ဒီနေ့တကောင်မုံလာဇန်တည့်ရဒီနေ့အနေသူနေမြကြီးပဲဘာကြောင့်လဲတဲ့ဒီနေ့အလှူရလဲဆုံးဇယရည်စက်ချရောဇယရည်စက်ချရောမိုးကောင်းကဓမ္မယောဂီတွေကလာပြီးတော့ဆရာသမားပူဇော်ကြတော့ချင်းဒီနေ့ဒီနေ့ဟာရှင်ပြုတရားကြီးဟိုတဲ့ဥပဒွေလာအဲရှင်ပြုဒီနေ့ဟာသုံးသုံးပလဲထုံလာပေါ့လေဒီနေ့ဟာရှင်ပြုတဲ့သာမဏေတို့တွဲတဲ့ပုဂ္ဂိုလ်တွေကလည်းဘုရားကြီးအမွေတော်ခံလိုက်ဘုရားကြီးအမွေတော်ခံယူလိုက်ဒီနေ့မိုးကောင်းကဓမ္မယောဂီတွေကလည်းနေ့စဉ်နေ့တိုင်းနေ့တိုင်းဟာဘုရားရှင်ကိုရောမြတ်ကြီးတပည့်တွေဟာသံဃာတော်အရှင်မြတ်များဟာဝါကျွတ်တဲ့အချိန်ခါမှာကျင့်ညာအားထုတ်လာတဲ့ကျင့်ညာအားထုတ်ပြီးပြန်လာတဲ့အချိန်ခါဘုရားရှင်စီရောက်ပြီးလည်းကတော့ရတဲ့အချိန်ဒီနေ့အပေါ်မှာဒီနေ့အပေါ်မှာသာသနာတွင်းထဲမှာဇယသာပြီးတော့ဓမ္မယောဂီတွေနေနိုင်မှုထိုင်နိုင်မှုကျင့်ညာအားထုတ်နိုင်မှုဆန်းရန်တာတာဆိုတဲ့သောက်ပြီးတော့တခါရည်စက်ချအလူဒီနေ့ဟာသုံးသုံးမလဲအထမြောက်သွားသုံးသုံးမလဲတော့အထမြောက်သွားပြီကံရရတော့ဘုရားကဟောထားတဲ့ကံအာကုသုကံကုသုကံအာကုသုစိတ်ကုသုစိတ်စိတ်အဲဒါပညာနဲ့ပရမနှခုစနေတဲ့ပညာပေါ်ကမှပရမယူပါဘူးအဲဒီတော့လောကီလက်လွတ်လို့လည်းမရသေးဘူးလောကီလက်လွတ်လောကီမှာသမုဒိသစ္စာလို့ဘုရားကတတ်ထားတယ်သမုဒိသစ္စာပရမသစ္စာနည်းနည်းရှိသမုဒိသစ္စာလက်ထုတ်လိုက်လို့ရှင်သုံးလုံးမြောက်ကံမပေါ်နိုင်တော့အဲ့တော့ကံပေါ်တဲ့ကံပေါ်တဲ့အလုတ်ကိုတက်ကသမုဒိသစ္စာနဲ့ကအလုတ်ကိုလောပါသေးဘုရားဒီတိုင်းလက်မလွှတ်ရဘူးတခါတည်းလက်နဲ့ဖက်ထားတယ်လက်လွတ်လို့ရတဲ့အချိန်ခါကျတော့လက်လွတ်လိုက်ဒါကိစ္စမကြီးတော့ဘာကြောင့်ဒီကနေ့ဖို့မှာဇယရည်စက်ချရဲ့ဒီကနေ့ဖို့မှာဓမ္မယောဂီတွေကိုသုံးပါကိစ္စဒီကျွေးမွေးသုံးသိပြီးတော့တခါတဲ့အလူရှင်များကလည်းပဲဇယရှင်များရောအဲသာသနာဘောင်တို့တွင်တော့မိရီသူရီသားရီဓာရီသာသနာဘောင်တို့တွင်တဲ့ပုဂ္ဂိုလ်တွေကလည်းဓမ္မယောဂီမိတ်ဆွေတွေအဖျော်ကြီးမကားတွေဖွမ်းမကိစ္စရီဓာရီသူမွေသုံးတဲ့လူသားတွေအဲမောကောင်ယောဂီကလည်းဒီကနေ့ဖို့မှာဆရာသမားထံလာတဲ့ပြီးတော့ကြောကြလူဝဝတ္ထုတွေနဲ့ကြောကြတယ်ဒီကနေ့ဘုရားဒါနာကုသကစေရနာသီလကုသကစေရနာဒီစေရနာတွေကအထမြောက်အထတော်မြောက်သွားပြီဘုရားကစိတ်ခေါ်တယ်အဲ့ဒါအာကုသစိတ်ကုသစိတ်အကုသကကုသနာအစေရနာကံလို့ဘုရားကတတ်ထားတယ်တချို့ကတော့ပရမတ္တနဲ့ပုဂ္ဂိုလ်တွေလည်းရှိ
ဘုရားကတော့ ਪਰ မတ်နဲ့ပညာနှစ်ခုစနေတယ်တဲ့သမုဒ္ဓိသစ္စာလဲသစ္စာတတ်ထားတယ် ਪਰ မတ်သစ္စာလဲသစ္စာတတ်ထားတယ်မမှန်ဘူးလားတဲ့သမုဒ္ဓိသစ္စာလဲမှန်နေတယ်အဲဒါသမုဒ္ဓိသစ္စာဆိုတာကတော့လောကီတရားပဲ ਪਰ မတ်သစ္စာကလောကုတ္တရာတရားပဲအဲဒါအကုသိုလ်ကံကုသိုလ်ကံအကုသိုလ်စိတ်ကုသိုလ်စိတ်ဒီနှစ်စိတ်ရတတ်တာပရမတ္တန်နေတဲ့ပုဂ္ဂိုလ်ကြတော့ဒါတို့ဒီလောက်တည်းအလောက်နေဖို့မလို့မဟုတ်ကံတော့ရင်ကုသိုလ်ကံပြတ်သွားလို့ရှိရင်တော့ဒါလက်လွတ်နိုင်ပါကုသိုလ်ကံမပြတ်ဖဲနဲ့တော့လက်မလွတ်နိုင်ဘာကြောင့်သုံးသုံးမြုပ်ပေါ်မှာဆိုလို့ဘာနဲ့ဥပမာတူလဲတချို့ပြောလို့ပြောတာရှိတယ်ဒါတရားဝါပြည့်ညတ်တယ်ဗျာဒီလိုပြောလို့ပြောတာရှိတယ်အဲ့တော့ဥပမာဘာနဲ့တူလဲပင်လေတဲ့မြတ်သင်္ဘောကြီးသွားတယ်လို့ပေါ့ပင်လေတဲ့သင်္ဘောကြီးသွားတော့သင်္ဘောကြီးနဲ့တဲ့အချိန်ခါကျတော့တွေ့စရာတားစရာလည်းမရှိဘူး၊ကြိုက်စရာလည်းမရှိဘူးကိုင်းစရာမရှိတော့ဥပမာပါပင်လေထဲမှာသင်္ဘောကြီးနဲ့တော့ကိုင်းစရာဘောလည်းမရှိဘူးတွဲစရာကိုင်းစရာမရှိတော့တဲ့ဒီသင်္ဘေသင်္ဘေသင်္ဘေကောင်ပုံကြည့်ဟာဒီနာမှာကတ်လာကတ်လာတဲ့အချိန်ခါမှာဘောသောနာလာပါလားလို့မိမိရရတက်စီပြီးတော့မဖက်ဖဲနဲ့မနေနဲ့ပုံစော်တော့နာတော့နာနာပဲနာမိတဲ့သူ့ဘုံမိမိရရဖက်ပြီးတော့ဒီသင်္သေးကောင်ပုံကြီးကိုတက်စီရပုံစော်နာမိတဲ့နာနယ်လို့မသမှန်မိမိရရဖက်စီပြီးတော့ရည်လည်းကောင်းကနေပြီးတော့စင်စေကောင်းပုတ်ကြီးနဲ့ပင်လေတဲ့ကိုလဲမနေခြင်းနဲ့လဲနေလို့ရှင်ကြာကြာပုတ်ပါများလာတဲ့အချိန်ခါကျတော့တပြေးချင်းတွေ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 းကြစင်စေကောင်းပုတ်ကြီးပုတ်ပြီးအရေးကြီးပြောကြတော့အယူကြီးပြင်သွားမြုပ်သွားမသေးရနာပဲအဲ့ဒီတော့ဒီစင်စေကောင်းပုတ်ကြီးမိမိရရဟာဖန်းတွေတွေပြီးတော့သီးစီပြီးတော့ပင်လေတဲ့ကိုလေးချင်းလေးခံမနေနဲ့မိမိရရတခါတဲ့တစ်ဖက်ကတခါတဲ့ကိုသေလီကောင်ပုတ်ကြည့်ကိုလက်တစ်ဖက်ကဖဲ့တစ်ဖက်ကကောင်းကမ်းပါရအောင်ဘူးရက်ကမ်းပါရအောင်ရက်ပုတ်စော်နန်လာတယ်တော့ငါတော့တွန်းပြိုင်မှာပဲလို့ဒီလိုမလုံးနဲ့တော်တော်ကြာကြာတော့ရင်းနဲ့သေးသုံးလုံးမြုပ်သွားအဲ့တော့ဒီသင်္သေးကောင်းပုတ်ကြီးဟာပုံစော်တော့နာတော့နာတာပဲတဲ့နာမိတဲ့မိမိရရဖက်ကျက်ပြီးတော့လက်တစ်ဖက်ကနေပြီးတော့ပင်လေတဲ့ကြာကြာမနေနဲ့လက်တစ်ဖက်ကနေပြီးတော့သင်္သေးကောင်းပုတ်ကြီးမိမိရရကင်ပြီးတော့လက်တစ်ဖက်ကနေရေတက်ကနေပြီးရက်ကမ်းပါရောက်ကမ်းပါရောက်ပြီဆိုတဲ့အချိန်ခါကျတော့ရှင်လီကောင်ပုတ်ကြီးရောလူရောကမ်းပါရောက်ပြီဆိုတော့အဲ့ဒီရှင်လီကောင်ပုတ်ကြီးကမ်းပါဟိုဘက်ရောက်ပြီရေနဲ့သေးဖို့မရှိတော့အဲ့ဒီအချိန်ခါမှာမရှိတဲ့အချိန်ခါကျတော့ရှင်လီကောင်ပုတ်ကြီးသွားရောပါဆိုပြီးရှင်နဲ့ကတော့ပြေးနေတယ်အဲဟိုဘက်ကမ်းရောက်သွားပြီဟိုဘက်ကမ်းမရောက်ဖဲနဲ့သုလသောတာပန်နဲ့မတီးပဲနဲ့မေတ္တိမဘောတာဝန်နဲ့မတီးပဲနဲ့မဟာဘောတာဝန်ကြီးနဲ့မတီးပဲနဲ့သရဂံနဲ့မတီးပဲနဲ့အနာဂံနဲ့မတီးပဲနဲ့အရဟတမေအရဟတဘုလည်းမတီးပဲနဲ့ပါဇာပြောလေးနဲ့အာဒါနကုသုကံစေရနာရီသီလကုသုကံစေရနာရီဒါရီကာဏီပဲလို့များတော့အဲဒီလိုစီကံလိုက်ပြီဆိုကိုယ်ကလည်းဘယ်မှမရောက်မရောက်ရင်တော့သုံးလုံးမြုပ်ပြီးသေးရအဲ့ဒါကြောင့်မို့တရားဓမ္မအများဒီနေ့ဖို့မှာသင်္သေးကောင်းမဟုတ်တော့သင်္သေးကောင်းမဟုတ်ပါပဲ။ဘာကြောင့်လဲတဲ့ရှင်င့်တရားပါဟုတ်
သူကအာပြုဟိုဘက်ကန်းကိုရအောင်သူကမသေးအောင်ရေနဲ့မသေးအောင်ရေနဲ့မသေးအောင်တခါတည်းမိမိရရဖက်ပြီးတော့တခါတည်းလက်တစ်ဖက်ကနေပြီးရရအဲ့တော့ဒါနကုသိုလ်ကစေတနာသီလကုသိုလ်ကစေတနာကသင်္သေးကောင်းပုံကြီးပဲမိမိရရသူ့ကိုဖက်ထားမိမိရရဖက်ထားပြီးတော့ကြာရမနေနဲ့လက်တစ်ဖက်ကရဲလက်တစ်ဖက်ကရဲရမယ်ဥသာဘယ်လိုရဲရမလဲတဲ့အခုဒကာဒကမများဝိပဿနာရောက်ပြီပုံကိုဟာပြည့်သင်္သေးကောင်းဘုတ်ကြီးရလက်တစ်ဖက်ကဖက်ထားလက်တစ်ဖက်ကရင်ရက်ထားဟောဘက်ကန့်ရအောင်လို့ဝိပဿနာရောက်ပြီပုံကဒါနလည်းမပေးပါဘူးမပေးတော့လက်တစ်ဖက်ကမိမိရရရဲရပါဘူးလက်တစ်ဖက်ရဲ့လို့ဟိုဘက်ကရောက်တဲ့ချိန်ခါမျိုးကြပြီဆိုလို့ရှိရင်အဲ့ဒီသင်္သေးကောင်းပုတ်တိဒါနကုသိုလ်ကဆိုတဲ့ဒါနကုသိုလ်ကသီလကုသိုလ်ကကံပေါ်ရမယ်တရားကိုအဲ့ဒီကခြိနဲ့ကံလိုက်တဲ့30ပုံမလဲတော့30ပုံလဲစီတတ်တဲ့ကံလွတ်သွားပြီလွမြောက်သွားပြီလူချမ်းသာလည်းငါမဖြစ်တော့ဘူး၊နတ်ချမ်းသာလည်းမဖြစ်တော့ဘူး။ညမချမ်းသာလည်းမဖြစ်တော့ဘူး။ငါအပေလေးပါသင်ပြီးတော့ခွေးရဲ၊ဝက်ရဲ၊နွားရဲ၊ကြက်ရဲ၊ဘဲရဲ၊ကျွဲရဲ၊စိတ်ရဲအာကာသကောင်းမင်ကိုပြန်သားနေတဲ့မြင့်ဒီရဲ။ဒီဟာတွေငါမဖြစ်တော့ဘူး။လူကြီးလည်းငါလူရဲလို့ငါမဖြစ်တော့ဘူး။နတ်ပြည်လည်းငါနတ်ခန္ဓာငါဖြစ်တော်ဘူးမြမာပြည်လည်းမြမာခန္ဓာငါမဖြစ်တော်ဘူးဘုံတော့ကငါကုံဆုံးပြီဆိုတော့အဲ့ဒီသင်္ခါကျတော့အဲ့ဒီသင်္လေကောင်ပုတ်ကြည့်ခြင်းနဲ့ကလွှဲတော်လွှဲပြီဘာကြောင့်လဲဘုံတော့ကကုသိုလ်ကံဆိုတာမရှိတော့ဘူးအကုသိုလ်ကံကုသိုလ်ကံဆွတ်လိုက်အဲ့ဒီတော့အကုသိုလ်ကံကုသိုလ်ကံဒီကနေ့ဖို့မှာတော့ကုသိုလ်ကံဆိုတဲ့တရားတွေကဒါနကုသိုလ်ကံစေရနာအထမြောက်သွားပါလေအဲဒါမိုးကောင်းကလည်းဘုရားသမားကိုလာကြောလိုက်တဲ့အဲပစ္စည်းဘောကအဟာရဒီဟာချင်းလာပြီးကြောကြဝါကျွတ်တဲ့ခြေကားကိုအခုရှင်ပြုတဲ့ပုဂ္ဂိုလ်ကလည်းသာမဏေကိုတွဲသာရဘောသို့တွဲနေဘုရားမူခံယူလိုက်ဘုရားဆောက်တဲ့ပုဂ္ဂိုလ်ကလည်းပဲဒီကနေ့ဘုမတ်သံဃာတော်အရှင်မြတ်များကိုအဲမောဟမတော်နေကလူဝဲဝတ္ထုတွေအဲသူချင်းရဗာဒိကပြီးလူဝဲဝတ္ထုတွေအပေါ်ရစုတွေနဲ့တခါတည်းကိုလှူလာလိုက်ဒီကနေ့ဘုမတ်သုံးဦးသုံးမလဲဟာဖြင့်ဒါနကုသိုလ်ကံစေရနာတွေအထမြောက်ကုန်ပါပြီ။ကံပေါ်ရမယ်တရားတွေ။ကံပေါ်ရမယ်တရားတွေဟာဖြင့်ဘုံသုံးပါးကိုလူချမ်းသာနတ်ချမ်းသာဆိုတဲ့ကံတွေကပြီးတော့မယ်။အဲ့ဒါဒီသူလူချမ်းသာနတ်ချမ်းသာတရားတော့ဘာနဲ့တူလဲလို့ဆိုလို့ရှိရင်ပြည့်ဒီကနေ့မန္တလေးသွား။နာမန္တလေးဘုရားကြီးမဟာမြတ်မူကြီးဘုရားကိုတော့ငါမသွားသေးဘူးဒီမှာဆင်းဆက်ပြီးနေပြီးမှငါပွားမယ်ဆိုလို့ရှိရင်ဖြစ်ဘာကြောင့်လက်မှတ်ကြည့်ရသလဲအဲ့ဒါကြောင့်မလို့တရားဓမ္မများလည်းပဲအခုလက်မှတ်ကြည့်ရဖို့ရည်ကြည့်ပါပြီလက်မှတ်ကဘယ်လက်မှတ်လဲတဲ့အရိယာလက်မှတ်အဲတမုဒ္ဓိသစ္စာနယ်ကလက်မှတ်ရပရမသစ္စာနယ်ကလက်မှတ်ရလောကီလက်မှတ်ရလောကုတ်ကလက်မှတ်ရအခုကလောကီလက်မှတ်ကိုဒါနကုသိုလ်ကစေရနာသီလကုသိုလ်ကစေရနာလောကီလက်မှတ်အဲဒါလောကီလက်မှတ်ကံလက်မှတ်တော့ရပါပြီဉာဏ်လက်မှတ်အရေးကြီးပါတယ်ဉာဏ်လက်မှတ်ကပါလေပရမသစ္စာနယ်ကလက်မှတ်ရမှာဘယ်လက်မှတ်ကြီးရမှာလဲတစ္ဆာ၄ပါးဘယ်တစ္ဆာ၄လဲဒုက္ခတစ္ဆာသမုဒယတစ္ဆာ
မေကသစ္စာနိရောဓသစ္စာဒီသစ္စာ၄ပါးတရားတော်မြတ်ကြီးကိုဖျားရရသွားတယ်ဒီသစ္စာ၄ပါးရှေ့ဖျားသည်ဖျားသည်ရှေ့ရှင်ပစ္စကဗုဒ္ဓါသည်ရှေ့ကတော့ကျွတ်တန်းဝင်သွားတဲ့ယဟန္တာတော်ကြီးယဟန္တော်ယဟန္တာကြီးသည်ယဟန္တာသည်ရှင်ပစ္စကဗုဒ္ဓါသည်မြတ်စွာဘုရားကိုရောမြတ်ကြီးသည်ဒီပုဂ္ဂိုလ်သုံးဦးဟာသစ္စာ၄ပါးတရားတော်မြတ်ကြီးရပြီးတော့နိဗ္ဗာန်ကိုကြဒါကြောင့်မို့လို့အခုနောက်ပိတ်ဆုံးမြတ်စွာဘုရားကြီးခေါ်မှမြတ်စွာဘုရားကြီးနောက်ပိတ်ဆုံးသာသနာဟာသစ္စာ၄ပါးတရားတော်မြတ်ကြီးရကြအောင်ပါဦးအဲကျူစာအထုတ်ကြပါလို့ဥပဇင်းကတိုက်တော်မှာဘာကြောင့်လဲတဲ့သစ္စာ၄ပါးတရားတော်မြတ်ကြီးရမှာလက်မှရမှာဟုတ်သစ္စာ၄ပါးတရားတော်မြတ်ကြီးမှာမရတဲ့ပုဂ္ဂိုလ်မှန်သမျှကတော့အပေ၄ပါးနဲ့ကိုယ်တာမကွယ်ဘာကြောင့်လဲတဲ့သစ္စာ၄ပါးမှမရပဲဘူးကိုလိုလိုဒီလိုလိုအဲလောကကြီးမှာကိုရောင်ရောင်ဒီရောင်ရောင်နဲ့ပဲပြောပါပြီးတော့ဒီလိုနေကြတာပဲဘယ်သွားလို့ဘယ်လာရမှန်းမသိအဲဒါကြောင့်မလို့အခုရောက်တုံးရောက်ခါကိုအတိပေးတာပါဥပဒေကလည်းပဲဒီကျဲမှာယောဂီစိတ်တွေလည်းပါမယ်ယောဂီဟောင်းတွေလည်းပါမယ်အတိပေးကြတော့ယောဂီဟောင်းတွေကလည်းသမောဓိတော့ပေါက်ကြပေါ်လေယောဂီသစ်တွေလည်းပါကြပါလိမ့်မယ်ယောဂီသစ်တွေဟာအခုနောက်ပိတ်ဆုံးသာသနာမိတဲ့အချိန်ခါမှာဒါနကုသကစေရနာတိလကုသကစေရနာနဲ့ဒါလေးတွေနဲ့တင်းတိမ်မနေကြပါနဲ့လို့ဒီဟာကတော့ဒါနကုသကစေရနာတိလကုသကစေရနာကတော့ဘာသာတိုင်းဘာသာတိုင်းမလုပ်ကြပါလေကလာရီလည်းလုပ်ကြတယ်။ကရင်လေးလည်းလုပ်ကြတယ်။ယေရှုလေးလည်းလုပ်ကြတယ်။ချင်းလေးလည်းလုပ်ကြတယ်။ကရင်လေးလည်းလုပ်ကြ။အကုန်လုံးဘာသာတိုင်းဘာသာတိုင်းဟာဒါနကုသကစေရနာ၊သီလကုသကစေရနာ။ဒီစေရနာတွေလုပ်ကြပါလေလို့ဒါကသာလာဘာကလုပ်တဲ့လုပ်ငန်းစီပါပဲ။ဒါတွေကတော့ကံပေါ်တဲ့အခါကျုပ်ပေးပါလေ။အကုသိုလ်ကကုသိုလ်ကဟုတ်။ကံပေါ်တဲ့အချိန်ကသူကအကျိုးပေးမလို့စောင့်။ဘယ်အကျိုးပေးမလို့စောင့်လဲတဲ့ဒီနေ့ပြုလိုက်တဲ့ဒါနကုသိုလ်ကစေရနာသီလကုသိုလ်ကစေရနာလောကီဘာဝနာပွားများတဲ့ဘာဝနာကံဤဒါရီကအကျိုးပေးမလို့ဒီအကျိုးပေးမှာပဲအကျိုးပေးမလဲဆိုတော့သမ်းလာလည်းအကျိုးပေးလိုက်။နတ်ချမ်းလာတာလည်းအကျိုးပေးလိုက်။ပမထကုသကစေရနာဆိုတာကတော့ဗာလေမြန်မာနဲ့အကျိုးပေး။အကျိုးပေးမလို့ကတော့စောင်းပါဘူး။ဒီအားဒီကဒီကနေ့အဖို့မှာပြုတ်လိုက်တဲ့ကံဒီကအကျိုးပေးမလို့စောင်းပါသည်။အဲ့တော့ဇယကြီးဆောက်တဲ့ပုဂ္ဂိုလ်ကြလည်းအကျိုးပေးမလို့ဘယ်မှာအကျိုးပေးတော့မလဲတဲ့ဖြစ်လျာဘဝနိဗ္ဗာန်မရမစကြမှာနောက်ဘဝကျလူဘဝပြန်ရင်းလို့ရှိလို့ရှင်လူဘဝမှာဖြစ်ဖို့ဟာကအချိန်တန်းနေပါပြီအကျိုးပေးမလို့သူကစောင့်ရတယ်နတ်ကြီးရောက်တဲ့အချိန်ခါကျကြတော့လေဇရာကြီးဆောက်ပြီးတော့ဇူလိုက်တဲ့အချိန်ခါမှာဟိုမှာနတ်ကြီး၆တမှာလဲဒီမှာဘုံပိတ်ပါကြီးကအဆင်းနဲ့ပေါက်ပါပြီဒီကနေ့ဘုံမှာအကျိုးပေးတော့မှာသူကစောင့်နေပါပြီအဲဒီကနေ့ဘုံမှာလဲဝိပဿနာယောဂီပုဂ္ဂိုလ်တားသံဃာတော်အရှင်မြတ်များအကုန်လုံးပေါ်ပြီကျွေးမွေးတုပ်တယ်ဟဲ့တာဖယားကိုစစ်တိုက်နဲ့တိုက်လာကြတော့တဲ့အချိန်ခါမှာလဲဝါကျွတ်လို့လာကြတော့တဲ့အချိန်ခါဖယားရှင်မှာကြတော့ရကြတော့ပြီးတဲ့အချိန်ခါအရိယာတွေဖြစ်ပြီးတော့သူ့နေရာသူပြန်ရတယ်အခုလည်းပဲသူ့ကိုနေရာကိုပြန်ရဒီကနေ့ဘုမာတော့သုံးသုံးမနဲ့သုံးကြပြီးတော့မိုးကောင်းကသုံးတယ်ပဇွန်တောင်ကြီးရေချောကသုံးတယ်နောက်ပြီးတော့ဩကလာပါကသုံးတယ်ဒီကနေ့အလှူတွေကလည်းသုံးပါဒီကနေ့တော့
ာဏကုသိုလ်ကစေရနာဘယ်လိုဟာအကျိုးပေးမလဲတဲ့လူချမ်းသာအကျိုးပေးပါလိမ့်မယ်နတ်ချမ်းသာအကျိုးပေးပါလိမ့်မယ်သီလကုသိုလ်ကစေရနာကတော့ပါလဲတဲ့အသက်ရှင်ပေးဖို့ဟာသူကတော့အကျိုးပေးပါလိမ့်မယ်အသင်းစားဖို့ဟာအကျိုးပေးပါလိမ့်မယ်အဲ့တော့သုံးဦးသုံးပလဲညီမြအောင်လက်မကြည့်လဲရအောင်ဟာကိုလောကီလက်မခရီးဒီနေတော့မနေနဲ့လောကုတ်ကြီးကလက်မရအောင်ဘယ်လက်မလဲလောကီမှာလည်းလက်မရှိလောကီမှာလက်မကဘယ်လက်မတည်လဲလောကီမှာလက်ရှိကြတယ်ဒါနကုသကံစေရနာသီလကုသကံစေရနာလူဘုံနာဘုံပွားမယ်ဆိုတဲ့စေရန်လက်မှတ်ကြည့်ရသခါစိတ်ကြီးခွဲလိုက်ပြန်တော့လောကီမှာလက်လက်မှတ်ကြည့်ရှိပရိယတပိပပတိဝေဒသာသနာသုံးလားရှိပရိယသာသနာပတိပသာသနာပတိဝေဒသာသနာသာသနာသုံးလားရှိပါလေသာသနာသုံးလားရှိတော့ပရိယသာသနာဆိုတော့လက်မှတ်ကြည့်တယ်လည်းမရဘူးလားရတာပရိယာမှာလည်းလက်မှတ်ကြည့်ရတယ်ဘယ်လေဘယ်လက်မှတ်ကြည့်ရဓမ္မာသရိယာဟောလက်မှတ်ကြည့်ရတိဘိဒကဒရဟောလက်မှတ်ကြည့်ရဧကမဟာပါဠိတာဟောလက်မှတ်ကြည့်ဒီဘိဒကဒရဗန္ဒာဂာရိကဆိုတာမဟာရှင်ပါရိပုတ်ရရာသူကြီးဉာဏ်တို့ရအဲဒီတော့အဲ့ဒီလက်မှတ်ကပါလဲသမုဒိသစ္စာနဲ့လက်မှတ်အဲ့ဒီလက်မှတ်ကအကျိုးပေးနိုင်ရင်ပါလဲတဲ့အကျိုးပေးနိုင်ရင်နိဗ္ဗာန်ရှိအောင်အကျိုးပေးနိုင်တာမဟုတ်မပေးပါဘူးဒီလက်မှတ်အဲ့ဒီတော့အကျိုးပေးနိုင်တဲ့လက်မှတ်ရအောင်အရေးကြီးလောကီလောကုတ်တရားနှစ်ဌာနရှိတယ်ဆိုလောကီလက်မှတ်ကိုရတာများကြတယ်လောကုတ်တရားလက်မှတ်ရှိတာပြညာသွားရတယ်တတ်တဲ့ပါတဲ့ရှိကပြညာထွက်ထားဖို့အရေးကြီးဘယ်လိုပြညာထွက်တော့ဒီဥပုပ်ကသောတာပန်ကြီးလေဒီလောကုတ်တရားလက်မှတ်ကြီးပြညာသွားရတတ်တဲ့ပါဆိုတာကိုရှိကပြညာကထွက်တယ်နောက်ကပရမတ်သစ္စာလိုက်ပြညာသွားရတတ်တဲ့ပါအဲ့တော့ပြညာတတ်လို့ရှိရင်လောကုတ်တရားနယ်ကနေပြီးတော့လက်မှတ်ကြီးဟာပြညာတတ်ထားရင်တော့ကောင်းတာပေါ့လေဘယ်လိုပြညာကြီးလဲအာသုလာသောတာပန်မေမေစီမာသောတာပန်မေမဟာသောတာပန်ကြီးပဲသရဂံကြီးပဲအနာဂံကြီးပဲယဟန္တာကြီးပဲအဲ့လိုပြညာထွက်ထားရင်ကောင်းလက်မှတ်ကြည့်ရတာအဲ့တော့ဒီလိုလက်မှတ်ကြည့်ရပါလေတဲ့လောကုတ်တရားလက်မှတ်အဲ့ဒီလက်မှတ်ရထားဖို့အရေးကြီးပါလေလောကီလက်မှတ်ရတာကများလောကုတ်တရားလက်မှတ်ကရတာပရိပအကျင့်တွေကပုဂ္ဂိုလ်မှတိုင်းလောကုတ်တရားလက်မှတ်ရပရိယသာသနာပฏิပသာသနာပฏิဝေဒသာသနာသာသနာ300ကိုသာသနာ300ဆိုတော့တချို့ကပြောတယ်ပြောတတ်ရှိပရိယတ္တမတရားစလုံးရမယ်ဓမ္မတရားရမယ်လို့ဒီလိုပြောတယ်ပြောတတ်ရှိပရိယကျွန်းကြည်မဒီလိုပြောတယ်ပြောတတ်ရှိမြတ်စွာဘုရားကိုယ်တော်မြတ်ကြီးဟာဩဇင်းကြားလာသိတာကတော့မြတ်စွာဘုရားကိုရောင်မြတ်ကြီးဟာသံဝေကမဖြစ်ခင်မှာအမတ်မောင်သာကိုဥယင်တော်ဆက်မြတ်ကိုထွက်ပြီးတော့တခါတည်းသိညာလျှောက်တာပေါ့ဗျာဥယျာဉ်တော်သံဃာကိုအမတ်မောင်သာခေါ်ပြီးတော့မြင်းလေးကြီးနဲ့သွားတာပဲ။ဟိုတုန်းကတော့မော်တော်ကားမရှိဘူး။မြင်းလေးကြီးနဲ့
အယုတ်ကြီးရေးထားတော့မြင်းနှစ်ကောင်တက်ပြီးတော့တခါတည်းခလေးကမြင်းတည်းကြီးတက်လာတာတွေ့ဟောတော့ကတော့မော်တော်ကားတွေပါလိမ့်ရှိသေးဘူးထင်ပါရဲ့ဒါကြောင့်မြင်းလေးကြီးနဲ့ဥယျင်တော်ဆက်နေရကိုပြညာလို့တော့ဥယျင်ပေါ့ဗျာစိုက်ကြိုးထားတဲ့ဒီရသီးတွေမင်္ဂလာတွေဩဇာတွေအဲ့ဒီခြံနဲ့ခတ်ချေတဲ့ဒီလမ်းလေးလောက်ထားပြီးတော့အဲ့တော့ဝင်တာပေါ့အဲ့ဒီမှာအဲ့တော့ဥယျင်တော်ဆက်နေရကိုထွက်ပြီးလဲတဲ့အချိန်ခါကျတော့အဲ့ဒီတော့မနမိတ်ကြီးမြင်တယ်နမိတ်ကြီးပဲလို့မြင်လဲတဲ့ကနဦးဟာလူအိုကြီးမြင်လိုက်တောင်မိုးကြီးနဲ့ထောက်ပြီးလူအိုကြီးမြင်အဲ့တော့သူကလဲကောင်းသားတွေကဟောထားတော့သုတ္တောကနာမင်းကြီးရလည်းပဲသားတော်ကိုတခါတည်းလူအိုလူနာကိုမတွေ့ရအောင်ကိုတခါတည်းကိုသူ့မှာလူယူသားတွေနဲ့အပြူတော်သားတွေနဲ့ဒီလိုထားသူ့မှာခေါင်းဆောင်တိုက်ထားမြင်မှာစလို့တခါတည်းပြောင်းထားတော့ဟောဘိရင်တွက်ချတော့ဖျားဖြစ်မယ်လို့တွက်ထားတော့တောထွက်သွားမှာသို့လို့သုံးသောနာမင်းကြီးကလည်းအဲ့ဒီလိုသားကိုကြက်မှပြီးတော့တခါလည်းကြားတယ်အဲ့ဒီအချိန်ကမှအချိန်ကကြာလာတော့အချိန်ခါကြတော့အမတ်မောင်သားကိုတခါတည်းကိုဥယျင်တော်ဆန်းနှရကိုမြင်းလေးကြီးနဲ့ပြင်ပြီးတော့မောင်းပြီးဖက်တော့မြင်းလေးကြီးနဲ့မြင်းလေးကြီးနဲ့မော်တော်ကားမရှိဘူးအဲ့ဒါမြင်းလေးကြီးနဲ့မောင်းဖက်သွားတော့ဥယျင်တော်ဆက်နေရကြတော့ဗကြားဒီမြမာတွေကအချိန်ကြပြီဖရာပေါင်းမှာငါတို့တော့နမိတ်ကြီးပြမှာပဲဆိုပြီးတော့လူရောင်ဖန်ဆင်းပြတောင်းတောင်းမွေးကြီးနဲ့ကိုယ်ပြီးတော့ခရော်ခနဲ့တခါတော့အိုးပြီးတော့အယိုးပြိုင်ပြိုင်နဲ့အဲ့ဒီလိုလူကြီးပြလိုက်တော့မြင်မှမမြင်ဘူးပဲကိုဖရာတော်ပါပဲမမြင်ဘူးတော့အမတ်မောင်သာကိုမေးအမတ်မောင်သာဟောပါတော့ဒီလိုမေးလိုက်တော့မှန်လားပါဖရာလူကြီးပါဖရာအဲ့လိုမေးတော့လူကြီးပါဖရာအဲ့ဒါတတိယလူကြီးမလည်းပဲဒီလိုအိုရအောင်မယ်ဓမ္မရဲ့ဒီလိုသိရဒီလိုသိတော့အမမောင်သာကိုထပ်ပြီးတော့မေးလိုက်အမမောင်သာငါလည်းပဲဒီလိုအိုရအောင်မလားအိုရပါလိမ့်ဦးမယ်ခရာအဲဆိုတော့တခါတည်းထိတ်လာတော့တခါပြန်သွားလာပြန်သွားပြီနောက်ကြတခါတလားလောက်ကြတော့ပေါ့လေလာပြန်များအမမောင်သာဦးရင်တော်ဆင်းနေရထွက်ကြအောင်ဆိုထွက်ကြအောင်ဆိုတခါတလားလောက်ကြတော့တခါလာပြန်တော့လူကြီးကနေပြီးတော့လူစိတ်ပြီးအော်ဟစ်ပြီးနေတာကိုတခြားဒီမြမာတွေကဖန်ဆင်းထားဖန်ဆင်းထားတော့အမမောင်သာကိုမေးအမမောင်သာကိုကဘာဖြစ်နေတာတော့ကွာမလာပါဗျာကိုတုံးကတွေ့သွားတဲ့လူအိုကြီးဟာအခုနားနေပါပြီခရဒီလိုဆောက်တော့အမမောင်သာငါလည်းဒီလိုနားရအောင်မလားမလာပါဗျာနာရအောင်မှာပါပဲဗျာဒီလိုတခါတည်းထိတ်လာတခါပြန်ပြေးတာမြင်းလေးကြီးမောင်းပြီးပြန်ပြေးတာဘနာလွန်ဝင်သွားနောက်တလားလောက်ကြာတော့တခါပြန်လာကြပြန်လာတော့ဘာတွေ့ပြန်လာတော့တခါတလားလောက်ကြာပြန်တော့တခါအမမောင်းတော်ကိုကဲဩရင်တော့ဆင်းရထွက်ကြအောင်သူရယ်သူပြီးထွက်တော့ကြားရည်မြမာတွေကလည်းဘယ်လိုသောက်တော့နားနေတဲ့ပုံကိုရအခုတော့သိလူတွေကြီးဖန်ဖန်ဆင်းတာဖန်ဆင်းထားတဲ့အချိန်ခါကျတော့တွေ့ပြန်တာ
အမတ်မောင်သာဟောပါတော့မာလာပါဗျာဟိုလာတော့ငါအိုးတဲ့အိုးတဲ့ပုဂ္ဂိုလ်ကြီးဟိုလာနောက်လာတော့ငါတွေ့လိုက်တဲ့နားတဲ့ပုဂ္ဂိုလ်ကြီးအခုနားနေတဲ့ပုဂ္ဂိုလ်ကြီးအခုသေးပါပြီဗျာငါလည်းပဲဒီလိုအိုခြင်းနားခြင်းသေခြင်းတရားဒီလိုပဲဖြစ်အောင်မလားမှန်လားပါဗျာဒီလိုပဲဖြစ်ရအောင်ပါပါပဲဆရာဆိုအဲ့တော့ရှင်နာမောင်ဆိုတော့ယဟန်နဲ့ဖန်တင်ထားတဲ့ယဟန်တစ်ပါးအတွေ့ယဟန်တစ်ပါးအတွေ့တော့အမတ်မောင်သာဟောပါတော့မှန်လားပါဗျာယဟန်ပါဗျာအဲ့လိုအမတ်မောင်သာကပြောယဟန်ပါဗျာယဟန်ကဘာဖြစ်နေလဲမလာပါဗျာ။ ఓ ခြင်းနာခြင်းသိခြင်းကဲအောင်လို့ဖြစ်ပြနေတဲ့သဘောတရားယုံနာနေတာဖြစ်ပြနေတဲ့ယုံနာတရားမဖြစ်မပြတဲ့သဘောကိုရောက်အောင်လို့အတ္တကတ္တဓာတ်ကိုရောက်အောင်လို့ပါဗျာ။မအိုမနာမသိတဲ့ဒီကိုသူကျင့်ရအားထုတ်နေတဲ့ယဟန်ပါဗျာသူလျှောက်လိုက်တော့အော်ငါလည်းဒီလိုဒီပုဂ္ဂိုလ်ဟာမအိုမနာမသိမသိတဲ့တရားပါသူကျင့်နေလုံနေတာလားဒီလိုမေးလိုက်တော့မလားပါဗျာငါလည်းဒီလိုမအိုမနာမသိတဲ့ရှင်သူ့လိုလုံရင်မဖြစ်ဘူးလားဖြစ်ပါတယ်ဗျာမအိုမနာမသိတဲ့ရှင်ဖြစ်ပါတယ်ဗျာဆိုတော့တိုင်းမောင်းဆိုပြီးတော့တခါမောင်းအမောင်းနဲ့ဆိုတဲ့ကညကြဒီမောင်းသွားတယ်ဆိုတဲ့ကမနဲ့ညကတော့ထွက်မယ်ဆိုပြီးတခါလဲတော့ထွက်ကြပါသေးတယ်အဲဒီမှာတော့ထွက်သွားတော့အမမောင်းသာရေမြင်လဲပေါ့ကွာသောက်တည်ကျင်လိုက်သောက်မအောင်กว่าวิจกะ3บုံอะปี้ดาติมากว่างาต้อได้จะมางาจิ๋นเยไอ้ตาวตี่จี้เหมือนโหอุปจินน่ะไม่จ้ามั้ยไม่จ้าหรอกว่าอย่างไม่จ้าล่ะบ่ฮู้หรอกนักสวดพระโกรธเนี่ยเจียทุกขานาละตูต้อตวาดได้เฉคาจ้ะတော့ကျင့်တဲ့အချိန်ခါမှာအတ္တကိလမထနိယောဂဆိုတဲ့အကျင့်လွန်နေလွန်နေတော့မရဘူးတရားမေသိမပฏิပဒအလေအလကလေးကျင့်လိုက်တဲ့အချိန်ခါကျတော့မှထိုးထွင်းပြီးတော့တခါတည်းကိုမိစ္ဆာဒိဋ္ဌိအမြင်ကနေပြီးသမာဓိဒိဋ္ဌိအမြင်နေမြင်သွားတယ်ဒီလိုမြင်သွားတော့မှအဲ့တော့မှသစ္စာလေးပါးတရားတော်များကြည့်ရတယ်ဘယ်သစ္စာတွေရကလေးဖရားရသွားတဲ့သစ္စာပောတာဝံသစ္စာ၄ပါးဒုက္ခသစ္စာသမုဒယသစ္စာမေဃသစ္စာနိရောဓသစ္စာပောတာဝံမြင်သွားတဲ့သစ္စာသရာဂံမြင်သွားတဲ့သစ္စာပောတာဝံသစ္စာသရာဂံသစ္စာအနာဂံသစ္စာသစ္စာ၄ပါးရှိတယ်သရဂံမြင်တာလည်းသစ္စာလေးပါပဲသရဂံမြင်တဲ့သစ္စာလေးပါကလည်းဒုက္ခသစ္စာသမုဒယသစ္စာမေဃသစ္စာနိရောဓသစ္စာသရဂံမြင်တဲ့သစ္စာအနာဂါမြင်တာကလည်းဒုက္ခသစ္စာသမုဒယသစ္စာမေဃသစ္စာနိရောဓသစ္စာယဟန္တာမြင်တဲ့သစ္စာကလည်းဒုက္ခသစ္စာသမုဒယသစ္စာမေဃသစ္စာနိရောဓသစ္စာအဲ့ဒီသစ္စာလေးပါဒီသစ္စာလေးပါဟာရတာပဲခင်ဗျာဒီသစ္စာလေးပါးရတော့အတုလားအတုမရှိသတိညွတ်တာကျွင်ညာတော်ရပြီသစ္စာလေးပါးရပြီတော့ဖရာဖြစ်ဖရာဖြစ်သွားသူကပါရမီရအာတိဘူးဖရာကိုထုတောင်းတာဟုတ်အတုလားအတုမရှိတယ်ဖရာသူရထားတဲ့တရားတွေဟာဘယ်ဟာရထားတယ်ခန္ဓာကရှာသွားတဲ့တရားတချို့ပြောနေပြောတာရှိလို့ပါဇာတမှာရမယ်ဆိုတော့ဓမ္မကြီးကြီးသာမတတ်ဘူးသာမတတ်တော့ဓမ္မကြီးကြီးတရားမရဘူးလေပါ
တရားကြီးတွေလည်းတရားမရဘူးတရားသာမတတ်တဲ့တရားကြီးတွေတရားမရဘူးလေကျင့်ရမကျင့်ရင်ဘယ်တော့မှမရဘူးတော့မသိတာချဒီလိုဟိုလိုလိုဒီလိုလိုနဲ့နေမယ်ဆိုလို့ရှိရင်ပြဘယ်သွားလို့ဘယ်လာရမှမသိဘူးလေးဘက်ထောက်အောင်ဘယ်ဘူးလေးဘက်ထောက်အောင်လဲမိုးကြောခိုင်းရအောင်မဘယ်ကြောခိုင်းရမလဲလဲမိုးကြောခိုင်းနေဆိုတော့တလိဆန်တို့ခွေးတို့ဝက်တို့နွားတို့ကြက်တို့ညီတဲ့ငါးတဲ့မိုးကြောခိုင်းနေဆိုတော့အဲ့ဒါပြောအဲဘာကြောင့်လဲတဲ့သစ္စာလေးပါးမရလို့လက်မှတ်ကြီးမရလို့အဲလက်မှတ်ကြီးရမှသာလဲမိုးကြောခိုင်းတော့သွားမယ်အနှောမော်လို့ရှိရဲ့လူတသိသိလူတယောက်မဖြစ်ဘူး။ဘာကြောင့်လဲတဲ့။ဖယားကဘယ်လိုဟောတာလဲ။ဘယ်လိုဥပမာနဲ့ပြီးပြီးဟောတာလဲဖယားက။ယဟန်တော်တွေကိုသူဤသားတော်တွေယဟန်တော်တွေပထဝီမြေမုံလေးလက်သက်တော်မော်မြေမုံလေးတင်လိုက်။မြေမုံလေးတင်လိုက်တော့ဘယ်လိုပြောခေါ်လဲ။နိုင်ခြေသားရာများတို့နိုင်လေသဲကွန်ဘော်ကမြင်မောက်ပါတဲ့မဟာပထဝီကြီးကမြေကြီးနဲ့ဘယ်ကများလဲ။အဲ့ဒီလိုမြတ်စွာဘုရားကိုလိုမြတ်ကြီးကယဟန်တော်တွေကိုမေးလိုက်တဲ့အချိန်ခါကြတော့ယဟန်တော်တွေကဘယ်လိုဖြေလဲဆိုတော့မာလာပါဘုရားအရှင်ဘုရားလက်သဲကွန်ဘော်ကမြင်မောက်ပါတဲ့မဟာပထဝီမြေကြီးနဲ့မနိုင်တော့ပါဗျာအဲ့ဒီလိုစီနဲ့ပြောလို့ကြီးလိုက်တာပေါ့လေအဲ့ဒီတော့မြတ်စွာဘုရားကိုတော်မြတ်ကြီးကလည်းပဲအေးငါ့ဤจิตာရာများတို့ပုဂ္ဂိုလ်သရဝါသိကုံသောသိကုံသောပုဂ္ဂိုလ်သရဝါပေါ့ပါဖြင့်ငါလက်သက်ကွန်ဘော်ကမြေမုတ်လောက်သာတဲ့လူပြေနတ်ပြေဇမပြေဒါပဲသွားတယ်ဒီလိုခေါ်တာဒါပဲသွားတယ်တဲ့ပုဂ္ဂိုလ်သရဝါတေကုံသောတေကုံသောပုဂ္ဂိုလ်သရဝါပေါ့ပါဖြင့်တဲ့မဟာပထဝီမြေကြီးတော့ငရဲသရိစ္ဆာပြိတ္တာအသွေးကျဲကြတာမဟာပထဝီမြေကြီးတော့များတယ်အဲ့ဒီတော့အဲ့တော့တရားဒဂမကြီးတရားဒဂမတွေလေပညာမျက်စိဉာဏ်မျက်စိသဘောမျက်စိရှုကြပေါ့ငါတို့သစ္စာလေးပါတရားတော်မျက်စိရပါလားအဲသစ္စာလေးပါတရားတော်မျက်စိရပါလားဆိုတာကိုကိုယ်စိတ်ကိုသိကြပေါ့အဲ့တော့သစ္စာလေးပါးတရားတော်များကြည်ရပြီဆိုလို့ရှိရင်ပြက်လက်မှတ်ကြည်ရပါပြီ။ဒါကြောင့်မလို့လောကီမှာသင်ခြင်းသုံးသပ်ပြီးတော့ကြည်ကြပေါ့။တရားဌာနတွေမှာအပေသံသရာဒီကိုဒီရုပ်နဲ့ဒီနာဖြစ်မှာဆိုလို့တနေ့လင်းသုံးချိန်မနေ့တကြိမ်နေ့တကြိမ်ညတကြိမ်လောကကြီးကရုပ်ဖွဲ့ခြင်းလုံးတို့ကိလေသာတဏှာရိတပတ်နေကိလေသာတဏှာသတ်နေတဲ့သံဃာတော်အရှင်မြတ်များယောဂီပုဂ္ဂိုလ်များသီလရှင်ပုဂ္ဂိုလ်များဘယ်လိုကိလေသာတဏှာရိတပတ်နေကြလဲဒီပုဂ္ဂိုလ်တွေကဘယ်ဟာတွေပတ်ကြလဲဗဟိတကအသင်းရဲ့ဘိဒါကအတန်းရဲ့ဘိဒါကအနာရဲ့ဘိဒါကယတာရဲ့ခန္ဓာကိုယ်တွေကအတွေ့ရဲ့ဘိဒါကဓမ္မရဲ့အဲ့ဒီဟာတွေစကား6ပေါ့အာယုံ6ပါးဟာပြည့်တနေ့နဲ့ပုံးချိန်ဟာပြည့်အသင်ကိုယ်လည်းကိလေသာသတ်တယ်အတန်းကိုယ်လည်းကိလေသာသတ်တယ်အနာကိုလည်းကိလေသာသတ်တယ်။ရတာကိုလည်းကိလေသာသတ်တယ်။အတွေ့ကိုလည်းကိလေသာသတ်လိုက်တယ်။ဓမ္မကိုလည်းကိလေသာသတ်လိုက်တယ်။ကိလေသာသိုက်။တနည်းကို၃ချိန်ကိလေသာအပြင်အာရဏ
อายุงาอายุช่องเนี่ยตึกเฉยติงตึกเฉยติงฮะตะนี้กู3จิ่งตะคาแก้กูอขึ้นบ่มาแลกิเลสตาตะนายากโลภะสิกูตัดเนี่ยเอสัตตะกะมหาพุทธเจตีนี่ว่าผ่องแจ่มลาได้อายุมาอมมาอสวยมาเจตีกูเลยตัดไปเอรี่กูตะนี้กู3จิ่ง3จิ่งตัดนี่แก้ปกูดีเนี่ยရန်ကုန်ထဲမှာလောဘဒေါသမောဟမာနဆိုတဲ့တရားတွေနဲ့ဘယ်စကုတ်ကိုတိတ်တိတ်တိုးပြီးတော့ခါတဲ့လုံနေတဲ့ပုံစံတွေဘယ်ကများမလဲဆိုတာအဲ့ဒါဘုရားဟောတာပါပဲမဟာပထဝီမြေကြီးနဲ့နိုင်တာအဲ့တော့ပညာမျက်စိဉာဏ်မျက်စိသဘောမျက်စိနဲ့သေးသေးချာချာရှုလိုက်ပြီးဆိုလို့ချင်းသဘောပေါက်ကြပါလိမ့်မယ်ဟိုပြုထားတဲ့ကံကိုရကြမယ်။ကိုပြုတ်တာကဘယ်ကံရတယ်လဲ။ကိုပြုတ်တဲ့ကံကိုရ။ကိုဆောက်လုပ်ထားတဲ့အိမ်ကိုနေရ။ကိုပြုတ်တာကဘယ်ကံပြုတ်လဲတဲ့။ကံနေပြုတ်တာအပေလေးပါသွားစီတတ်တဲ့ကံနေ။အပေလေးပါသွားစီတတ်တဲ့ကံနေကဘယ်ကံနေလဲ။ရာကကံရ။ဒေါသကံရ။မောဟကံရဒီကံဤပြုတ်တာမာနကံရတကား6ပေါက်ကအာယုံ6ပါးဟာဖြင့်လောဘကံဒေါသကံမောဟကံမာနကံဒီကံညာဘယ်အဘယ်ကိုသွားမလဲအဘယ်ဒီမှာသွားဘယ်လိုပြုတ်လဲတဲ့24နာရီရှိတဲ့အ낵ကအပယ်လေးပါးသွားစီတတ်တဲ့ကံဤစိတ်ဒီကိုပြောပြပါပဲအပေလေးပါးသွားမဲ့စိတ်တွေနော်လူသေးလို့လူမဖြစ်တဲ့စိတ်လူသေးလို့လူမဖြစ်တဲ့အာယုံတွေလူသေးလို့လူမဖြစ်တဲ့ခံစားတဲ့သဘောတွေအဲဒါဒါကြောင့်မလို့လူသသိမ့်စီလို့လူမဖြစ်ဘူးလို့ခရဟောဘယ်လိုကြောင့်မဖြစ်ပါလဲခရတပည့်တော်တို့လည်းဒါနတွေပြုထားတယ်သီလတွေပြုဒါနတို့သီလတို့ကကံပေါ်တဲ့တရားတွေကံပေါ်တဲ့တရားတွေပါဒါတွေကကံပေါ်လို့လူချမ်းသာနတ်ချမ်းသာကံပေါ်ရမယ်တရားအပေလေးပါပို့စီတတ်တဲ့ကံကရှိဘယ်ကံလဲတဲ့တရားဓမ္မများကိုယ်စိတ်ကိုသိရင်သိကြတယ်24နာရီရှိတဲ့အ낵ကအာယုံကအာယုံ6နဲ့တက်ခိုက်တိုင်းတက်ခိုက်တိုင်းအသိမရှိအသိမရှိတာဘာကြောင့်အသိမရှိလဲအသိကင်းလို့မျက်စိမှာတလဝါချမထားလို့အသိကမရှိဘူးဖယားကတော့ဟောထားတယ်ဘယ်လိုဟောထားလဲအသိတလုံးအမြဆုံးတယ်အသိတလုံးကဘယ်လာတယ်လဲမျက်စိတကနားတကနှာခေါင်းတကအကြောင်းအားလျော်စွာတိုက်ခိုက်တိုင်းတိုက်ခိုက်တိုင်းအသိလေးနဲ့နေရဒီလိုမှအသိမရှိတဲ့ပုဂ္ဂိုလ်မာနမယကတော့လေးဘက်ထောက်ပြီးရက်ကိုသင်ရမယ်တော့မှဘာကြောင့်လဲတဲ့ပုဂ္ဂိုလ်ကိုအထင်ကြီးရမှာသို့လို့ပြင်ရင်ဘယ်သွားလို့ဘယ်လာမှန်းလည်းမသိပါသို့လို့ဒါကြောင့်ဥပဇင်းစီရောက်ရင်တော့ဥပဇင်းကတော့သာမတတ်လို့ကိုယ်စိတ်ကိုစက်ထားတော့စိတ်တွေအကုန်ပြီးတော့စိတ်တွေကိုပြောမှာဘူးအဲဒီတော့စိတ်တွေကတော့အကုန်လုံးသိတာ။စာလို့သာဘာမှဘိတ်ဘိတ်တုံမသိတာ။စိတ်တွေကတော့ဒီမှာပရိယသာသနာ၊ပฏิပတ်သာသနာ၊ပฏิဝေဒသာသနာ။သာသနာ300ရှိတဲ့အ낵ကပရိယသာသနာဆိုဘူပိတ်ထားပါပဲ။ဘာမှမသိ။ပฏิပတ်သာသနာ၊ပฏิဝေဒသာသနာ။ဒီသာသနာ300ကတော့စိတ်တွေကတော့ခန္ဓာကိုယ်တွေကယုတ်နာဤလက္ခဏာသဘာဝနာဤလက္ခဏာယုတ်ဤလက္ခဏာအတုပိုင်းလက္ခဏာလက္ခဏာသုံးပါးလက္ခဏာနာဤလက္ခဏာလက်ကုန်းဆောင်သိယုတ်ဤလက္ခဏာလက်ကုန်းဆောင်သိအတုပိုင်းလက္ခဏာလက်ကုန်းဆင်အောင်တခါတည်းကတလုံးမကြောင်သိစိတ်အဲပฏิပတ်အကျင့်နဲ့ပฏิဝေဒနဲ့ပฏิပတ်သာသနာရဲ့ဒီသာသနာနှစ်နယ်ကတော့အကုန်ကြောင်သိရတယ်ပฏิ
တတိယသာသနာလို့ဘိဗိသုံးမသိအဲ့ဒါကြောင့်မလို့တရားတော်မှာများကိုယ်စိတ်ကိုကိုယ်စိတ်ကြပြီတော့အဲ့တော့ကိုပြုတဲ့ကံကိုရကြဒီကနေ့အဖို့မှာတော့ဒါနကုသိုလ်ကံစေတနာသီလကုသိုလ်ကံစေတနာဘာဝနာကုသိုလ်ကံစေတနာကတော့ရကြအဲ့တော့အကုသိုလ်စိတ်ကုသိုလ်စိတ်အကုသိုလ်စိတ်ကလေးကဘလောက်ကုသိုလ်စိတ်ကအကုသိုလ်စိတ်ကဘလောက်များတယ်ကုသိုလ်စိတ်ကဘလောက်များတယ်အဲ့ဒီတော့24နာရီရှိတဲ့အနက်ကကုသိုလ်စိတ်ကလေးကဘလောက်လဲဒီကနေ့အဖို့မှာကုသိုလ်စိတ်ကြီးကြရဒီနေ့ကဒီအင်းကြပြီအခုညနေကျရင်ကျန်တော့မယ်ဆိုအကုသိုလ်စိတ်ကြီးဖြစ်တော့မယ်အပေလေးပါသွားစီတတ်တဲ့ကာနေဖြစ်တော့မယ်အပေလေးပါသွားစီတတ်တဲ့ကာနေမကောင်းတဲ့အာသိဏကာနေပြုတော့မယ်မကောင်းတဲ့အာသိဏကာနေကအပေလေးပါသွားစီတတ်တဲ့မကောင်းတဲ့အာသိဏကံတွေကဘယ်ကံတွေလဲတရားဒဂမများမေးစရာအကြောင်းတရားရှိရဲ့အပေလေးပါခြင်းပြီးတော့လေးပဲ၆ပြည့်ရဲ့ခြင်းရမယ်မိုးကြောခိုင်းရမယ်ကံတွေကတကားအာယုံကအာယုံ၆နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းမျက်စိနဲ့မြင်လိုက်တဲ့ပစ္စုပ္ပါအကြောင်းအားဆိုသွားတိုက်ခိုက်လိုက်ပြီဆိုရင်ໃຈນິດເດອະຄິນເລບໍ່ມຽນໄລດໍປາຍາເດນິດເດຕະນາຍາກະຕິຈິດເດຄິນຍາມີອັນໃດມາໃຈມະນິດເດອະຄິນເລບໍ່ມຽນໄລດໍຍົກມານະມະຕິນາມານະມະຕິຈິດາລະມະຕິປຽດາລະມະຕິນາອິອາຍຸຍ້ອງພິເນເດອຸປາດານຂັນນາງ້າບາກໍລະມະຕິມະຕິດໍແມັດສີດາລະမကြိုက်မနစ်တဲ့တဲ့အခင်းကိုတွေ့လိုက်တော့မကြည့်တဲ့စိတ်တွေဖြစ်ကုန်မယ်အခင်းပေါ်မှာနော်အခင်းပေါ်မှာကြိုက်နေတဲ့တဲ့အခင်းလေးကိုတွေ့လိုက်တော့သာယာတဲ့နင်းတဲ့တဲ့တဏှာယာကတိတ်တဲ့မကြိုက်မနစ်တဲ့တဲ့အခင်းလေးကိုတွေ့လိုက်တော့မကြည့်တဲ့စိတ်တွေဖြစ်တဲ့ဒေါသဖြစ်သွားအခင်းပေါ်မှာယာကနဲ့ဒေါသဖြစ်အဲ့ဒါအပေသောမကအပေသောမစိတ်နာနဲ့အသာနဲ့ကြားလိုက်တဲ့အချိန်ခါကြိုက်နေတဲ့အသံလေးကိုကြားလိုက်တော့သာယာတယ်နေတဲ့တဏှာယာကသိဖြစ်တဲ့အပေသောပြန်မကြိုက်မနေတဲ့အသာလေးကိုကြားလိုက်တော့မကြားခြင်းနဲ့စိတ်ဖြစ်သွားတဲ့ဒေါသဖြစ်သွားတယ်ယာကနဲ့ဒေါသအသာပေါ်မှာလည်းယာကနဲ့ဒေါသဖြစ်သွားနှာခေါင်းနဲ့အနာနဲ့ထိမှန်လိုက်တဲ့အချိန်ခါကြိုက်နေတဲ့အနံလေးကိုနားလိုက်တော့သာယာတဲ့နေတဲ့တဏှာယာကဖြစ်တယ်မကြိုက်မနေတဲ့အနံလေးကိုနားမေးလိုက်တော့မနားမြင်တဲ့စိတ်ဖြစ်သွားတယ်ဒေါသစိတ်ဖြစ်ဟောနှာခေါင်းကလည်းယာကနဲ့ဒေါသဖြစ်သွားတယ်အပင်ရက်ထင်သွားလားစိတ်ကြီးစိတ်လျာနဲ့ယာသားနဲ့စားလိုက်တဲ့အချိန်ခါကြိုက်နေတဲ့အရာသားလေးစားလိုက်တော့သာယာခြင်းနဲ့တဲ့တဏှာရာကစိတ်လောဘစိတ်တွေဖြစ်ကုန်တယ်အပဲသိမ်းမယ်မကြိုက်မနစ်တဲ့အရာသားကိုစားပြီးတော့မစားခြင်းနဲ့စိတ်တွေဖြစ်သွားတယ်ဒေါသဖြစ်ဖြစ်ပါတယ်ဒေါသဖြစ်ဖြစ်အဲ့တော့ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ခါကြိုက်နေတဲ့အတွေ့လေးကိုတွေ့လိုက်တော့သာယာတဲ့နှစ်သက်တဲ့တဏှာယာကတိဖြစ်တဲ့ခဏခဏအတွေ့လေးတွေ့တယ်မကြိုက်မနှစ်သက်တဲ့အတွေ့လေးကိုတွေ့လိုက်ပြီဘယ်အတွေ့လဲဣစ္ဆတသာနာကနေပြီးတော့မဟာဗုဒ္ဓကြီးလေးပါဖောက်ပြန်လာတဲ့အချိန်ခါမဟာဗုဒ္ဓကြီးလေးပါဓာတ်ဤသဘောယုတ်ဤသဘောနာဤသဘောလည်းမသိမသိတော့ဘယ်ဟာကိုသွားသိလိုက်တလဲဣဇာတသဏ္ဍာန်ကမဟာဗုဒ္ဓကြီးလေးပါဖောက်ပြန်လာတဲ့အချိန်ကတင်းလာတယ်တောက်လာတယ်ထုံလာတယ်ကျင်လာတယ်အောင့်လာတယ်ကြိုက်လာတယ်ကြက်တဲ့လာတယ်ကျွေးစီယူကြလာတယ်ပူလာတယ်အေးလာတယ်လှုပ်လာတယ်တွန်းလာတယ်ကန်လာတယ်ဆိုတော့ရလာတယ်ဆိုတော့မခံစားဘူး
အဲ့ဒီဟာကြတော့မခံစားခြင်းမခံစားခြင်းတော့ဘယ်ဟာအာကိုလဲဆရာဝန်အာကိုဆရာဝန်အာကိုတဲ့ဗျအဲ့တော့မခံစားခြင်းတာပါလဲဒေါသဖြစ်ကြိုက်နှစ်သက်တဲ့အတွေ့အလေးကိုတွေ့လိုက်တော့ပါရတယ်နှစ်သက်တဲ့တဏှာရာဂသိဖြစ်တယ်ခဏခဏအတွေ့အလေးကိုတွေ့တယ်ပွားပြန်ပြီအပဲမကြိုက်မနှစ်သက်တဲ့အတွေ့အလေးကိုဒုက္ခဝေဒနာဖြစ်လာပြီတဲ့ဓာတ်ကြီးလေးပါပေါက်ပြန်လာတော့မခံစားခြင်းမူဆရာဝန်အားကိုတော့မခံစားခြင်းမူဒေါသဖြစ်ဒါကိုယ်နဲ့အတွေ့နဲ့ရှိမှန်းပွားပြန်ပြီ၄ဘိတ်၆ရက်ချင်းတယ်မနှောနဲ့ဓမ္မနဲ့ပေါက်ဆောင်လိုက်မနှောနဲ့ဓမ္မနဲ့ပေါင်းဆောင်လိုက်တဲ့အချိန်ခါကျတော့ကြိုက်နဲ့သက်တဲ့အသိလေးကိုသိလိုက်တော့ပါရတယ်နှစ်သက်တဲ့တဏှာရာဂဖြစ်မကြိုက်မနဲ့သက်တဲ့အသိလေးကိုသိလိုက်တော့မသိရင်လည်းသိဖြစ်သွားတယ်ဒေါသသိခဲ့တာတကား၆ပေါက်ကအာယုံ၆ပါအာယုံကအာယုံ၆တဲ့တက်ခိုက်တိုင်းတက်ခိုက်တိုင်းဟာမျက်စိကလည်းရာဂသိဒေါသသိအဖဲပေါ်မှာအသံပေါ်မှာရာဂသိဒေါသသိအနံပေါ်မှာရာဂသိဒေါသသိရတာပေါ်မှာຢາກະສိတ်ດໍລະສိတ်ອະດ້ວຍပေါ်မှာຢາກະສိတ်ດໍລະສိတ်ດໍມະပေါ်မှာຢາກະສိတ်ດໍລະສိတ်ຍ້ຽສີກະແລດຸກຂະວິນນາດຸກຂະວິນນາຂັນທາໄດ້ຈະວິນນາດຸກຂະດຸກຂະບໍ່ໄດ້ດຸກຂະວິນນາດຸກຂະວິນນາຂັນທາໄດ້ອະຕັນပေါ်မှာແລດຸກຂະວິນນາດຸກຂະວິນນາຂັນທາໄດ້ອະນະပေါ်မှာແລດຸກຂະວິນນາດຸກຂະວິນນາຂັນທາໄດ້ຍາຕາပေါ်မှာແລດຸກຂະວິນນາດຸກຂະວິນນາຂັນທາໄດ້ອະດ້ວຍပေါ်မှာແລດຸກຂະວິນນາດຸກຂະວິນນາຂັນທາໄດ້ဓမ္မပေါ်မှာလည်းဒုက္ခဝေဒနာဒုက္ခဝေဒနာခံစားတယ်ယုံမှလည်းမသိဘူးနာမှလည်းမသိဘူးဖြစ်တယ်လည်းမသိဘူးပြတ်တယ်လည်းမသိဘူးဝေဒနာခံစားရဝေဒနာဝေဒနာမှန်သိနိဗ္ဗာန်ရဒီလိုမသိဘူးမသိတော့ပါလေတဲ့ဘယ်လိုသိလိုက်တယ်တဲ့ຢາກဖြစ်မဲ့စိတ်ဒေါသဖြစ်မဲ့စိတ်တွေဘာကြောင့်ဒီຢາກဒေါသဖြစ်ရလဲတဲ့ယုံနာမမြင်လို့အကြောင်းတရားအကျိုးတရားမမြင်လို့သစ္စာလေးပါးမမြင်လို့ဒီအပေလေးပါးဆင်းရတဲ့စိတ်တွေကိုမသိတော့ဒီအစဉ်တစ်ခုပေါ်မှာငါရကစိတ်လို့ရှင်အပေလေးပါးသိပြီငါပိတ်တာဖြစ်တော့မယ်ဆိုတဲ့စိတ်တွေကိုမသိလို့ဒီအစဉ်ပေါ်မှာမကြည့်ခြင်းနဲ့စိတ်ကလေးဖြစ်သွားတယ်ဆိုတာဒေါသဖြစ်သွားတဲ့စိတ်ငရဲခံရမယ်ဆိုတဲ့စိတ်တွေမသိလို့ဒုက္ခသစ္စာကြီးကိုမမြင်လို့ဒါကြောင့်မကြောက်တာအဲ့တော့ဒီရာဂနဲ့ဒေါသဘာကြောင့်ဖြစ်တယ်လဲအကြောင်းတရားအကျိုးတရားအကြောင်းပမှုတရားအကျိုးယုံနာဒုက္ခသစ္စာလေးပါးမမြင်လို့မမြင်တော့ဘာဖြစ်လဲမောဟဖုံးလွှမ်းခြင်းကြောင့်မလို့ဒီအခြင်းပေါ်မှာရာဂဒေါသမောဟမာနဆိုတဲ့တရားလေးပါးဖြစ်ရတယ်အဲ့ဒါပါလေတရားလေးပါးဖြစ်အခြင်းပေါ်မှာဟောတလိခံစိတ်ကပိဋ္ဌာစိတ်ကငရဲစိတ်ကငရဲကြီးစိတ်ကဆင်းရမယ်ငရဲခံရမယ်ဟာရဲ့အရာငရဲခံရမယ်ဟာရဲ့ဟောဒီပါတွေ့ဟောအဲအခင်းပေါ်ကမျက်စိဘောက်ကဆင်းပြီးသလားမဟုတ်သေးဘူးဘာကြောင့်ဒီလိုຢາກဒေါသမောဟဒီစိတ်ကြီးဖြစ်တယ်လဲတဲ့မရှိတဲ့တရားတွေကိုတွားသိတယ်မရှိတဲ့တရားကိုသိတာကိုရှိတဲ့တရားကိုမသိဘူးရှိတဲ့တရားကဘယ်တရားလဲတဲ့ယုံနာယုံနာဤသဘောတရားကဘာလဲတဲ့ဘုရားကသေသေးချာချာဟောတာရှိတာကယုံနာနဲ့ယုံနာကယုံဤသဘောကဘာလဲနာဤသဘောကဘာလဲလက္ခဏာ၃ပါးတဲ့နာဤသဘောယုတ်ဤသဘောအတုပဤသဘောနာဤလက္ခဏာယုတ်ဤလက္ခဏာအတုပဤလက္ခဏာလက္ခဏာသဘာဝကဘာတော့တို့သိရဒီလိုမသိဘူးမသိတော့မျက်စိပေါက်ကနေပြီးတော့မရှိတဲ့တရားတွေကိုမြင်လိုက်တော့သိလိုက်တော့ဟောຢາກသိဒေါသသိမောဟသိတယ်ဒီစိတ်တွေဖြစ်ပြီးစိတ်တဏှာရဖြစ်ပြနေတဲ့ပရိစ္ဆေသမုပ္ပါဒခါတဲ့ဝိသိဝသိညွာသိဘေးသိကျက်သိမရေသိတွေဖြစ်ကုန်ဒီစိတ်တွေဖြစ်ဘယ်လိုဖြစ်တဲ့စိတ်တွေလဲတဲ့စိတ်တွေကမျက်စိဘောက်ကနေပြီးတော့ဖြစ်တဲ့စိတ်တွေတိဋ္ဌာန်စိတ်ပိဋ္ဌာန်စိတ်ငရေသိဖြစ်ကုန်မသိလိုက်ဘူးလောဘဆိုတာပိဋ္ဌာန်ဒေါသဆိုတာငရေမောဟဆိုတာတိဋ္ဌာန်အဲ့ဒီစိတ်ဖြစ်တာ
လဲဥတော့လူစိတ်ကလေးကြိုက်လိုက်ပါလူစိတ်ကလေးကစိတ်တခဏလေးနောက်တလိ္ဆာစိတ်ပိဿာစိတ်ငရဲစိတ်ကများအဲ့ဒါလူစိတ်ကလေးကခဏပဲဒါတော့မှဖြစ်လိုက်ဖြစ်လိုက်ဖြစ်လိုက်ပြစိတ်တွေဟာအပန်နဲ့နားနဲ့ဖြင်းမှန်လိုက်တဲ့အချိန်ခါလိုက်တယ်ရာဂစိတ်ဒေါသစိတ်ကဘာကြောင့်ဖြစ်ရလဲဆိုတော့ဒုက္ခဝေဒနာဒုက္ခဝေဒနာမသိလို့သစ္စာလေးပါအကြောင်းတရားအကျိုးတရားမသိလို့အတန်ပေါ်မှာမောဟဖုံးလွှမ်းခြင်းကြောင့်ဘုလို့ຢာကနဲ့ဒေါသဖြစ်ရတာမောဟဒီစိတ်ကြီးຢာကရဲ့ဒေါသရဲ့မောဟရဲ့ဒီစိတ်ကြီးအတန်ပေါ်မှာဒီစိတ်ကြီးရယုံနာမှမမြင်ပဲကိုအဲယုံနာမမြင်တော့ဒီຢာကဒေါသမောဟဖြစ်တာပေါ့နှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့ချိန်ခါလေးယုံနာငိုလည်းမသိယုံနာငိုလည်းမသိပြညာပရမတ်လည်းမကွဲဥပါဒံခန္ဓာကိုလည်းမသိနာယုတ်ကိုလည်းမသိယုံနာကိုလည်းမသိမသိတော့ပါလေတဲ့ຢာကနဲ့ဒေါသဖြစ်တာဘာကြောင့်လဲတဲ့သစ္စာ၄ပါးမမြင်လို့ခန္ဓာ၅ပါးကိုမသိလို့နာအကြောင်းယုံကျိုးယုံအကြောင်းနာကျိုးကိုမသိလို့မသိတော့ပါလေတဲ့အနတ်ပေါ်မှာຢာကသိဒေါသသိမောဟသိတယ်ဒီသိဖြစ်ကြယုံနာမှမသိဘူးမောဟပေါ်မှာတကား၆ပေါက်ကအာရုံ၆ပါးမျက်စိရလည်းပဲຢာကဒေါသမောဟဒါတွေဖြစ်နားနဲ့အာသနဲ့ကြားလိုက်တကအာသပေါ်မှာຢာကဒေါသမောဟဒါတွေဖြစ်24နာရီရှိတဲ့အနက်ဒီတိုက်ဖြစ်နှာခေါင်းကလည်းຢာကဒေါသမောဟလက်ຢာကလည်းຢာကဒေါသမောဟကိုယ်ပေါက်ကလည်းຢာကဒေါသမောဟမနှောကလည်းຢာကဒေါသမောဟဒီစိတ်ကြီးဖြစ်အဲ့ဒီစိတ်တွေကဘယ်လိုမြင်လို့ဒီလိုစိတ်တွေဖြစ်တယ်လဲမရှိတဲ့တရားကိုသွားသိလိုက်လို့မြင်လိုက်လို့ဒါကြောင့်မလို့မရှိတရားမြင်လိုက်လို့ຢာကတိတ်သောတာစိတ်မောဟစိတ်ဖြစ်တကယ်ရှိတဲ့တရားကိုမြင်လိုက်လို့ရှင်ဖြစ်ပါ့မဖြစ်ပါ့မသမာဓိရှိညာသမာဓိရှိမျက်စိဓမ္မစကုလီပွင့်ပြီးတော့အမှန်မြင်အမှန်သိလိုက်ယုံနာကိုသိနေလို့ရှင်ဖြစ်ပါ့ရစ်ပါ့အခုတော့မရှိတဲ့တရားတွေကိုမရှိပြညာကိုအာရုံပြုဒါကြောင့်မလို့အပေလေးပါလေးပဲထောက်ပြီးရက်ပြီးတော့မိုးကြောခိုင်းရမယ်လို့ပြောတာဘယ်လိုမြင်တယ်လဲတဲ့အပေလေးပါဆင်းပြီးသွားရမယ်တရားတွေဟာမရှိတဲ့တရားတွေမြင်တယ်မျက်စိနဲ့မြင်လိုက်တဲ့အချိန်ကဘယ်လိုမြင်တယ်လဲတဲ့အပေလေးပါဆင်းရမယ်စိတ်အပေလေးပါဆင်းရမယ်စိတ်နော်အပေကတော့မလွတ်နိုင်ဘူးဘာကြောင့်လဲတဲ့မြင်လိုက်တဲ့မျက်စိနဲ့အကြောင်းအားပြောဆိုတာတက်ခဲ့တယ်တကားမြင်လိုက်တဲ့တကားစိတ်ဖြစ်ပါအဲ့တကားစိတ်ကလေးကခဏတကားကိုက်မြင်လိုက်တဲ့တဏှာຢာကဖြစ်ပါလောဘဖြစ်ပါလောဘဖြစ်သွားတဲ့ကဒေါသဖြစ်ဒေါသပါပါတယ်မောဟဖုံးသွားတယ်ဟောຢာကနဲ့ဒေါသမောဟဖြစ်သွားတကားစိတ်ကလေးကစိတ်တကားရဲ့လို့သိပြီးဖြစ်ပါနောက်ကြတကားကိုက်မြင်လိုက်တဲ့စိတ်တဏှာຢာကနေပြီးတော့ဒေါသဖြစ်သွားဒေါသစိတ်ကနေပြီးတော့မောဟဖုံးသွားမှာလားຢာကနဲ့ဒေါသတကားစိတ်ကလေးကသိတာမျက်စိနဲ့မြင်လိုက်တဲ့ကဓမ္မမြင်လိုက်ဓမ္မမြင်လိုက်တဲ့ဓမ္မစိတ်ကလေးကခဏဖြစ်ဓမ္မစိတ်ကလေးကဓမ္မခန္ဓာခဏဖြစ်ဓမ္မခန္ဓာကနေပြီးတော့ပိဋ္ဌာခန္ဓာငရဲခန္ဓာဖြစ်တော့ပိဋ္ဌာစိတ်ငရဲစိတ်တိဋ္ဌာစိတ်ဖြစ်တော့စိတ်ကြီးပြောတာနော်မြင်လိုက်ခြင်းမြင်လိုက်ခြင်းဓမ္မစိတ်ဓမ္မကိုမြင်လိုက်တာဓမ္မသိလိုက်တဲ့စိတ်ကဓမ္မဖြစ်သွားတဲ့စိတ်ကလေးကခန္ဓာလေးသိပြီးပြတ်သွားတယ်နောက်ကြတော့ပိဋ္ဌာဖြစ်မဲ့စိတ်ဖြစ်ပါဓမ္မကိုကန့်ညစ်တယ်ຢာကစိတ်ဖြစ်တယ်ပိဋ္ဌာဖြစ်တယ်ပိဋ္ဌာဖြစ်ဘူးဒီຢာကဖြစ်တာပါလို့ဆိုမောဟဖုံးလွှမ်းခြင်းကြောင့်အဲຢာကဖြစ်တာမောဟဖုံးလွှမ်းခြင်းလို့မသိလို့ဝေဒနာမှမသိလို့ဒုက္ခသစ္စာမမြင်လို့စိတ်ကြီးပြောတာအပေမလွတ်တဲ့အကြောင်းတွေကိုပြောတာအဲ့တော့ဓမ္မမြင်လိုက်ຢာကတော့ဓမ္မဖြစ်သွားတဲ့စိတ်ကလေးဟာခဏပဲစိတ်တစ်ခဏလေးနဲ့ဓမ္မလေးစိတ်ကြီးပြတ်သွားတယ်နောက်ကြတဲ့ကဓမ္မကိုကန့်ညစ်တဲ့တဏှာຢာကဖြစ်တဲ့ပိဋ္ဌာဖြစ်ဒေါသဖြစ်နေကြတယ်မောဟပေါ်လာတော့ပြန်ပြီຢာကစိတ်ဒေါသစိတ်မောဟစိတ်ဟောတဲ့ပိဋ္ဌာစိတ်ကငရဲစိတ်ကတလိ္ဆာစိတ်တကမြင်လိုက်လက်ထုံနေပြီဆိုတော့တလိ္ဆာစိတ်ပိဋ္ဌာစိတ်ငရဲစိတ်ဒီစိတ်တွေဖြစ်ကုန်ပရိစ္ဆေသမုပ္ပါဒ်လေအဲဒါမျက်စိဘောက်ကနေပြီးစိတ်တွေဖြစ်တာနော်အဲဒါမသိကြတော့မကြောက်ကြဘူးကွာစိတ်တွေကိုမသိကြတော့မင်းမင်းမမော်ကြီးလောကကြီးမှာပျော်ချာပျော်နိုင်ရောအခုတော့ပျော်နိုင်သေးတာပေါ့အနာကကြတော့မပျော်နိုင်တော့
အခုတော့ပျော်နိုင်သေးတယ်။ဘာကြောင့်လဲတော့သိမှမသိပဲကိုသစ္စာလေးပါမှမြင်ပဲကိုအကြောင်းတရားအကျိုးတရားဒုက္ခသစ္စာမမြင်လို့ဖခါကဒုက္ခသစ္စာမြင်အောင်ကြည့်လို့ခိုင်းဒုက္ခသစ္စာမမြင်ဘူးဒုက္ခကြီးမြင်တယ်ဒုက္ခဝေဒနာကြီးခံရပါအဲ့တော့ဒုက္ခသစ္စာမမြင်တော့မကြောက်ဘူးပေါ့အဲပေးပြီးချာချာကြောက်လို့ရှိရင်တကား၆ပေါက်ကအောင်ဆောင်ပါပါဖြင့်အပယ်လေးပါသိရမယ်စိတ်တွေဟာပြည့်ဘယ်လိုမြင်လို့ဘယ်လိုသိလို့ဘယ်လိုသိတဲ့စိတ်တွေလဲဘုရားလို့ဆိုရင်အပယ်သွားမယ်စိတ်တွေဖြစ်တာတိရိစ္ဆာန်စိတ်ပိဋ္ဌာန်စိတ်ငရဲစိတ်ချဲ့ကြမြင်လိုက်တယ်တက္ကမမြင်တက္ကမသိတဲ့စိတ်တက္ကမမြင်တက္ကမသိတဲ့စိတ်ခွေးကိုမြင်လို့ခွေးကိုသိရင်ခွေးကိုယ်စစ်တဲ့စိတ်နွားကိုမြင်ရင်နွားကိုသိလိုက်တဲ့နွားစိတ်ကြက်ကိုမြင်ရင်ကြက်ကိုသိတဲ့စိတ်ဘဲကိုမြင်ရင်ဘဲကိုသိတဲ့စိတ်ရေကိုမြင်ရင်ရေကိုသိတဲ့စိတ်ငါးရီမြင်တော့ငါးရီသိတဲ့စိတ်ငါးသလောက်မြင်လို့ငါးသလောက်ကိုသိလိုက်တဲ့စိတ်ငခြင်းကိုမြင်တော့ငခြင်းကိုသိလိုက်တဲ့စိတ်စိတ်ပြောတာသာလို့တော့မသိပါဘူးအဲ့ဒီစိတ်တွေသိနေငခြင်းမြင်လို့ငခြင်းရယ်လို့သိလိုက်ရင်ငခြင်းခန္ဓာဖြစ်ပြီတော့မှာတော့ကြက်မြင်လို့ကြက်သိနေလို့ရှိရင်လေးဘက်ထောက်ရက်ဆင်းရမယ်တော့မှာလုံးနာမသိတော့ဘူးပဲကြက်မြင်ကြက်သိလीအဲဘာကနေလဲຢာကသိဖြစ်ပြီမောဟဖုံးလွှမ်းသွားပြီတိလိခံဖြစ်ပြန်အဲ့တော့တမျက်စီပေါက်ကနေပြီးတော့တိရစ္ဆာန်စိတ်ပိဋ္ဌာန်စိတ်ငရဲစိတ်ကြီးဖြစ်ပုံစိတ်တံခါရစိတ်ကြီးဗဟိတကနေပြီးသင်္ပရိစ္ဆသမုပ္ပါလဲရမဟုတ်ဘူးစိတ်ကြီးကလဲတာမျက်စီကလည်းခွေဖြစ်လိုက်ဝက်ဖြစ်လိုက်နွားဖြစ်လိုက်ကြက်ဖြစ်လိုက်ဓကမဖြစ်လိုက်ဘုံကြီးမြင်တော့ဘုံကြီးဖြစ်လိုက်ဘုံကြီးသိလိုက်ဘုံကြီးဖြစ်လိုက်ဘုံကြီးစိတ်ဘွားသီလမြင်တော့ဘွားသီလစိတ်သီလရှင်မြင်တော့သီလရှင်စိတ်ရသေးမြင်တော့ရသေးစိတ်ယုံနာသိလို့လားဒီလိုသိနေရင်စိတ်တတ်တယ်ခါကဖြစ်ပြနေတဲ့စိတ်ကြီးဒါကြောင့်မလို့လူသေးလို့လူမဖြစ်ဘူးလို့ပြောတာအဲဒီတော့ဒီစိတ်ကြီးဖြစ်နေဘဝကြီးအမျိုးမျိုးပြောက်ပြီးတော့စိတ်ကြီးဖြစ်နေတဲ့စိတ်ကြီးဟာဒါစိတ်တတ်တယ်ခါကပေါ့နာပြက်ပေါ့နာမှာဖြစ်ပြအဲဒီတော့မျက်စိဘောက်ကလည်းဒီစိတ်ကြီးဖြစ်တယ်အသံပေါ်မှာလည်းဒီစိတ်တွေပဲခွေးသံကြခွေးသံသိဝက်သံကြဝက်သံသိဓကမအသံကြဓကမအသံသိဒီအသားတွေကပါလဲသွားရမယ်ဒီအသည့်တွေကအပေလေးပါသိရမယ်လူသေးလို့လူမှပြတ်ပါဦးနှာခေါင်းနဲ့အနားနဲ့ထိမှလိုက်တဲ့ရှင်ကလည်းသွေးနည်းတူသွားတယ်မွေးလိုက်တာသင်းလိုက်တာကျင်လိုက်တာပေါ့ဆောင်နာလိုက်တာချင်းဆောင်နာလိုက်တာဟောင်းတော်လာလိုက်တာဒီအသည့်အဲ့ဒီလိုသိနေမယ်ဆိုလို့ရှိရင်တော့ငါတော့လေးပဲထောက်ပြီးတော့မိုးကြောခိုင်းရတော့မယ်လို့သာတစ်ထစ်ကြမှာဒီအနားနေဒီလိုသိနေအဲဒီလိုသိတာကများမှာဆိုလို့ပြောပါပြောပြတာပါဗျာဒါကြောင့်မို့အဲလျာနဲ့ရတာနဲ့စားလိုက်တဲ့အချိန်ကလည်းသိနေတဲ့အသိကဘယ်လိုသိလဲဆိုတာစားလို့ဆိုတာသိသလားဆိုတာစားဆိုတာသိတယ်နာနာသာတော့နာနာသိတယ်စိတ်နာသာတော့စိတ်နာသိတယ်ရှင်နာသာတော့ရှင်နာသိတယ်သတ္ထာသာတော့သတ္ထာသိတယ်ပူရာသာတော့ပူရာသိတယ်ဣဓာသာတော့ဣဓာသိတယ်စိတ်နာသာတော့စိတ်နာသိတယ်ဒီလိုသိရင်လေးပဲထောက်အောင်ဘာကြောင့်လဲယုံနာသိတာမဟုတ်ဘူးဒီလိုအသိမျိုးကတော့သွားလိုက်အဲမလွတ်ဘူးရတာသာရိတ္တအတွေ့ကြပြန်တော့ရောတယ်အစ္စတ္တသန္နာကဓာတ်ကြီးလေးပါဖောက်ပြန်လာတဲ့အချိန်ခါကြတော့ပထဝီဤသဘောအာဘောဤသဘောသေဇောဤသဘောဝါယောဤသဘောဓာတ်ကြီးလေးပါဤလက္ခဏာသဘောလည်းမသိဘူးမသိတော့ပါလေတဲ့အခုလောကကြီးမှာသိနေတဲ့သိเสียဝင်ရဲ့လောကဓာတ်ပညာရှင်တွေကပေါ်နေတယ်အခုလောကဓာတ်ပညာကျရုပ်ဝါဒရုပ်ဝါဒတွေပေါ်တော့ရုပ်ကိုကြည့်ဓမ္မကြီးနဲ့ရိုက်တလောလေးကဥပဇင်းဟောမှာဥတည်ညောင်းကခေါ်ရိုက်လို့အရိုက်ခံခဲ့ရတယ်ဗျာဓမ္မကြီးနဲ့
အသေးမှာအဆုံးမှာဘာဖြစ်တယ်ဆိုလားအရိုက်ခံရရတယ်ရုပ်ဝါဒတွေကအကြောင်းတရားအကျိုးတရားမသိမဟုတ်အကြောင်းနဲ့အကျိုးပဲဒီရုပ်နဲ့ဒီနာဖြစ်နေအကြောင်းနဲ့ဒီအကျိုးအဲ့တော့သိစရာဝင်ကြီးတွေကနေပြီးတော့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းအပေသန္တရာကိုမြင့်မြုပ်သွားအောင်ခွေးတို့ဝဲတို့နွားတို့ကြက်တို့ဖြစ်အောင်လောကဓာတ်ပညာရှင်ကြီးတွေကနေပြီးအပေသန္တရာကိုဆွဲချရအောင်ဘာကြောင့်လဲတဲ့သူတို့ရှိသွားလို့ချင်းဓာတ်မှန်ရိုက်တယ်ရုပ်မကြည့်ရရုပ်ကိုကျတော့အသေးကကွက်နေတယ်တဲ့အဆုတ်ကနားနေတယ်လို့ဒီလိုတခါတည်းဓာတ်မှန်ရိုက်ပြီးကြည့်အကြောင်းတရားအကျိုးတရားကိုမသိဘူးနာရုပ်ကိုမသိဘူးရုပ်ကိုဓာတ်မှန်ရိုက်ပြီးကြိုက်တော့အဆုံးနာအသေးနာကိသာသွေးတို့ယောဂအဲ့ဒါတတ်ပြီကြပါအဲ့ဒီတော့ပုံကိုယ်တွေကမသိဘူးယုံနာလည်းမသိဘူးဓာတ်ကြီးလေးပါလည်းမသိဘူးဘယ်ဓာတ်ကလွန်ကဲတယ်ပထဝီလွန်ကဲတယ်အာဘောလွန်ကဲတယ်တေဇောလွန်ကဲတယ်ဘယ်ဓာတ်ကလွန်ကဲနေခြင်းကြောင့်ဘယ်ဓာတ်ကိုသတ်ပြမှာအကြောင်းကိုသတ်မှာအကျိုးရမယ်ဆိုလေအကြောင်းတရားအကျိုးတရားကိုယုံနာကိုဒီလိုသိတာမဟုတ်သေးစရာဝင်ကြီးဒီအားကိုသေးစရာဝင်ကြီးတွေတော့ကြရင်ွဲလိုက်တယ်ပြောတာပဲသေယုံများတော့ကားနဲ့တိုက်ထုတ်နေတာဗျင်ွဲလိုက်တယ်သေအားကိုတော့ပဲအားကိုဆရာဝင်ဆရာဝင်ကြီးတွေတော့ကြသေးတာပဲအဲ့တော့မသိကြတော့သေစရာဝင်ကြီးတွေကကင်စာယောဂအဆုံယောဂအပေယောဂလို့ရုပ်ဝါဒရုပ်တတ်ပြီအကြောင်းတရားနာကိုမတတ်ဘူးအကြောင်းအကျိုးကိုသိဖို့ဟာကိုဘယ်အကြောင်းကြောင့်ဘယ်အကျိုးရလို့ကျေမဟုတ်မဟုတ်တော့ပါလေတဲ့ယုံဝါဒဒီယုတ်တတ်ပြီအဘယ်ယောဂအဆုံယောဂကင်စာယောဂအဲ့ဒါဆွဲတော့တာပဲငါအဆုံယောဂဆိုတော့ပြရမှာကြောက်အဆုံယောဂအဘယ်ယောဂကင်စာယောဂဆိုတော့ကြောက်ပြရမှာကြောက်တယ်ကံရောက်ဖြစ်တဲ့ယုတ်ပဲအသက်60နေရမယ်ပုဂ္ဂိုလ်အသက်60နေရမယ်80နေရမယ်ပုဂ္ဂိုလ်80နေရမယ်အတိတ်ကသီလကုသိုလ်ကစေတနာအားသာရင်အသက်ရှင်မယ်ရှင်းစေနေရမယ့်ပုဂ္ဂိုလ်ရှင်းစေနေမယ်ရေနစ်သေးရမယ့်ပုဂ္ဂိုလ်ဒီမှာသင်နေလို့မသိဘူးယထာစိတ်သေးလို့မသိဘူးမီးလောင်သေးရမယ့်ပုဂ္ဂိုလ်ရေနစ်မသိဘူးရေနစ်သေးရမယ့်ပုဂ္ဂိုလ်အပြောင်းကြီးနဲ့ပြည့်မသိဘူးသုကံနဲ့သုပါလာအတိတ်ကကံကြောင့်ဖြစ်တဲ့ရုပ်ကံကံအကျိုးဒီကံကြောင့်ဖြစ်တဲ့ရုပ်ဟာကိုကံကုန်ပြည့်ရမယ်ကံကုန်ပြရမှာမဟုတ်ဘူးကြောက်တယ်ပြရမှာကြောက်တယ်ပြရမှာကြောက်တော့ဘလို့အာကိုဆရာဝန်ကြီးအာကိုဆရာဝန်ကြီးတွေလည်းတော်ကြကြက်သေးတာမသေးဒီရုပ်နဲ့ဒီနာပြည့်ရဲ့မအိုပဲမနာပဲမသေးပဲလို့မရဘူးပြရမှာအဲ့ဒီတော့ကံကံအကျိုးကိုမသိဘူးအဲ့ဒီဆရာဝန်ကြီးကလောကဓာတ်ပညာရှင်ကြီးတွေကနေပြီးတော့အားပေးလိုက်ဘယ်ဟာအပယ်လေအပယ်လေးပါသွားစီတတ်တဲ့စွဲလာအောင်မိစ္ဆာဒိဋ္ဌိသက္ကာယဒိဋ္ဌိဖြစ်အောင်တခါတည်းပြေးရတာပဲတခါတည်းအဆုံယောဂါပါလို့ဆိုတော့အဆုံယောဂါကြီးငါတော့အဆုံယောဂါကြက်သေးရမှကြောက်လာအဲ့လိုစွဲလာတယ်အဲ့ဒါပါလေတဲ့အပယ်သွားမယ်မိစ္ဆာဒိဋ္ဌိရောက်လာအဲ့တော့ဒါကြောင့်မလို့ဓကမကြီးဒီဓကကြီးဒီအသိဟာတခါချောက်ပေါက်ကအာယုံ၆ပါးဟာဖြင့်ခန္ဓာရဲကနေပြီးတကြီးလေးပါဖောက်ပြန်လာတဲ့အချိန်ခါကျတော့လည်းယုံတာလည်းမသိပြညာပရမလည်းမကွဲအပေလေးပါကွာစီတတ်တဲ့ကံနေဟာပါဘယ်လိုသိထားလဲတဲ့ယုံတာကိုမသိယုံတာကိုမမြင်မမြင်တော့ဘယ်လိုသွားသိထားတာအမှားတွေသိအမှားတွေဘယ်လိုသိလိုက်လဲတဲ့ကဘာလာဇန်တဲ့တက်ကသိတယ်အသိရဘယ်အသိကြီးလဲခန္ဓာတွေကတင်လာတယ်တင်လာရင်တင်တယ်လို့သိတောင်းလာရင်တောင်းတယ်လို့သိထုံလာရင်ထုံတယ်လို့သိအောင့်လာရင်အောင့်တယ်လို့သိကြိုက်လာရင်ကြိုက်တယ်လို့သိကြက်လာရင်ကြက်တယ်လို့သိသွေးတွေယိုကြလာရင်သွေးတွေယိုကြလဲတယ်လို့သိပူလာရင်ပူတယ်လို့သိဖောလာရင်ဖောတယ်လို့သိအေးလာရင်အေးတယ်လို့သိရင်နဲ့တုံရင်ရင်နဲ့တုံတယ်လို့သိမိုးရင်မိုးတယ်လို့သိဒီအသိဒီအမြင်ကတော့အပေလေးပါရက်ခင်းရမယ်ဘာကြောင့်လဲတဲ့
မရှိတဲ့တရားတွေကိုသွားသိထားတော့မရှိပညာကိုအာရုံပြုနေလို့ဒါကြောင့်မို့ဒီအပေါ်မှာရာဂစိတ်ဒေါသစိတ်မောဟစိတ်ဖြစ်ရဒီစိတ်တွေကအပင်လေးပါပွားမဲ့စိတ်ဒီစိတ်တွေမှာမလေးပါမလေးပဲဟုတ်မသိတော့ဒါကြောင့်မို့လို့ဘုရားကလည်းဟောတာလေလူသသိမ့်စီတယ်လို့လူတယောက်ပြောဘူးလေတကား6ပေါက်ကအာယုံ6ပေါက်ဟာဖြင့်အပင်လေးပါပွားတဲ့ကံဒီဟာ24နာရီရှိလောက်တဲ့အနက်ကငါတို့ဘယ်ကံဒီပြပြုတ်ထားတယ်လေကိုပြုတ်တဲ့ကံကိုရမသူများမရအောင်ကိုဆောက်လုပ်ထားတဲ့အိမ်ကိုနေရမသူများမနေရအောင်ဘာကြောင့်လဲကိုပြုတ်တဲ့ကံကိုကိုဆောက်လုပ်ထားတဲ့အိမ်ကိုကိုဆောက်လုပ်ထားတဲ့အိမ်ကိုနေကြရမယ်ကိုပြုတ်တဲ့ကံကိုရမယ်ကံကြောင့်ဖြစ်တဲ့ယုံဒီယုံနဲ့ဒီနာအဲ့တော့ငါတို့ပြုတ်ထားတဲ့ကံဘယ်ကံနေလဲ24နာရီရှိတဲ့အနက်ကကောင်းတဲ့အာသိဏကံပြုသလားမကောင်းတဲ့အာသိဏကံပြုသလားဆိုတော့ကိုယ်စိတ်တာကိုယ်စိတ်သိရောဗျာ24နာရီရှိတဲ့အနက်ကမျက်စိကနေပြီးတော့သာယာနှစ်သက်တဲ့အခြင်းလေးကိုမြင်လိုက်တော့ဓကမာလေးမြင်လိုက်တော့သာယာသလားနှစ်သက်သလားတာတွဲသလားဓကမြင်တော့သာယာသလားနှစ်သက်သလားတာတွဲသလားဘုရားတော်ကကိုပြုတ်ထားတဲ့ကံကိုရမယ်24နိုင်ရှိတဲ့အနေကအပယ်လေးပါပွားစီတတ်တဲ့ကံကိုပြုတ်ထားတဲ့ကံတွေကမျက်စိကမြင်လိုက်တဲ့ချိန်ခါယာကစိတ်ဖြစ်သွားတကမာလေးမြင်တကာလေးမြင်ယာကစိတ်ဖြစ်အမရှိကျင်တာဖြင့်ဒေါသဖြစ်သွားတယ်အဲ့ဒီဟာတွေကပါလေတဲ့ကိုပြုတ်ထားတဲ့က24နိုင်ရှိတဲ့လက်ကဒီကံကြီးပြုတ်တာမျက်စိကလည်းတက္ကမမြင်တက္ကမသိတက္ကမြင်တက္ကသိချောတာမြင်ချောတာသိလှတာမြင်လှတာသိဝတာမြင်ဝတာသိဖြူတာမြင်ဖြူတာသိတိုတာမြင်တိုတာသိစီတာမြင်စီတာသိဒီသိဒါရီကအပေသွားမဲ့ကံကိုယ်ပြုတ်ထားတဲ့ကံนี่ကိုယ်သိထားတဲ့အသိဒီကိုယ်ပြုတ်ထားတဲ့အာသိဏကံนี่မျက်စိကနားတဲ့အသံနဲ့ကြားလိုက်တဲ့ထင်ခါလဲပြုတ်လိုက်ကြံတာခွေသံကြားလို့ခွေသံသိဒကမအသံကြားလို့ဒကမအသံသိဒကာအသံကြားလို့ဒကာအသံသိလေဒီဥသံလေးကြားတော့လေဒီဥသံသိဝက်သံကြားလို့ဝက်သံသိနွားသံကြားလို့နွားသံသိဘေသံကြားလို့ဘေသံသိဝက်သံကြားလို့ဝက်သံသိဒီသိတွေကပါလေကိုပြုတ်ထားတဲ့ကံนี่မရှိတဲ့တရားတွေသိတာအဲ့ဒီလိုသိလို့ရှိရင်ဖြင့်အပေသွားမှာဒီကံนี่ပဲတရားတွေကိုပြုတ်ထားတာကိုသိထားတဲ့အသိတွေကိုနှာခေါင်းနဲ့အနားနဲ့ပြီးမှန်လိုက်တဲ့ထုံလေးလိုသာလဲမွေးလိုက်တာတင်းလိုက်တာကြိုင်လိုက်တာဆိုတော့မကောင်းတဲ့အာသိဏကတိလောဘဒေါသမောဟဆိုတဲ့ဒီကံကြီးပြုတ်တာ။လျာနဲ့ရတာနဲ့စားလိုက်တဲ့ခါတော့လောဘကံဒေါသကံမောဟကံဒီကံကြီးပဲပြုတ်တာ။အဲကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကတော့လောဘကံဒေါသကံမောဟကံဒီကံကြီးပြုတ်တာ။မနှောနဲ့ဓမ္မနဲ့ပေါက်ဆုံးလိုက်တဲ့အချိန်ကတော့လောဘကံဒေါသကံမောဟကံဆိုတဲ့ဒီကံကြီးပြုတ်တာ။ဒီပြုတ်ထားတဲ့ကံကဘယ်လိုပြုတ်ကိုပြုတ်တာမဟုတ်လားတက္ကသပေါက်ကအာရုံ၆ပါးလောဘစိတ်ဒေါသစိတ်မောဟစိတ်ဒီစိတ်တွေကဘာလဲတဲ့မကောင်းတဲ့အာသိဏကံကိုပြုတ်တာသေလာနည်းစဲစဲကြတော့နတ်သမီးလေးနတ်သားလေးမမြင်ရဘူးသာမှစိတ်သာချဘာတွေမြင်ရမလဲခွေးတို့ဝက်တို့နွားတို့ရေတို့တောတို့တောင်တို့ဒါတွေမြင်ရမနာကြောက်ရုံကြုံရုံကြောင်းနာကြိုးတဲ့ကာလ၃ပါးရှိမြင်စရာရှိတော့မြင်လိုက်လိမ့်မယ်သိစရာရှိတော့သိလိုက်လိမ့်မယ်ညှို့စရာရှိတော့ညှို့လိုက်လိမ့်ခံစားစရာရှိတော့ခံစားလိမ့်မယ်ပညာပေးစရာရှိတော့ပေးလိုက်လိမ့်နာခနာခန္ဓာ၄ပါးယုတ်ပြခန္ဓာ၅ပါးဖြစ်ပေါ်တယ်အဲ့တော့မသိကြတော့မကြောက်ကြဘူးဘာကြောင့်မသိလွယ်ရတာလောဘဒီအာကြီးဒေါသဒီအာကြီးမောဟဒီဖုံလွှမ်းမာနဒီကြီးနှုန်းတော့ဒါကြောင့်မလို့လေးဘက်ထောက်ပြီးရက်ဆင်းတာပဲအကုန်လုံးအဲ့တော့ဒါကြောင့်မလို့ဒကာရမများဒီလိုပြုတ်ထားတဲ့ကံမှန်လည်းမြပုံကူကတော့
စကား6ပေါက်ကအာယုံ6ပါးမြင်တဲ့အမြင်အသိတွေသွားလိုက်တဲ့ခြင်းကချိုးလိုက်တာရှင်းလိုက်တာနားလိုက်တာသတ်လိုက်တာကိုယ်နဲ့အတွေ့နဲ့ချင်းမှန်းလိုက်တဲ့အချိန်ကပူလိုက်တာကဲလိုက်တာထုံလိုက်တာရှင်းလိုက်တာအောင်းလိုက်တာဖော်လိုက်တာလက်ဖဲကိုယ်ပဲခေါင်းပဲငါမိမငါယောက်ျားဒီလိုသိနေတဲ့အာသိဏကဒီအာသိဏကဒီလိုသိတဲ့ပုဂ္ဂိုလ်မန္တမရကတော့၄ပဲထောက်ပါထောက်ပေါ့ကျင်းစီနော်ဘာမှသိတာမဟုတ်ဘူးကွယ်မောဟဖုံလွန်ကိုယ့်ကိုယ်ကိုအထင်ကြီးနေလူရဲလို့ဖြစ်တာအတိတ်ကဒါနကုသိုလ်ကံသီလကုသိုလ်ကံကြောင့်တော့လူဖြစ်တာပါရဲ့လူဖြစ်ပေတဲ့လူဖြစ်ကြိုးမနာဘူး။ဘာကြောင့်မနာတယ်လဲရုံတာမသိဘူး။ပြဉ္ညာပရမမကွဲလို့စိတ်ကြီးကိုမသိလို့အကြောင်းတရားအကျိုးတရားမသိလို့သစ္စာလေးပါးတရားကိုမမြင်လို့မမြင်လို့ဒါကြောင့်မလို့ပေတော့မယ်ဆိုတော့အသက်ကြီးရှည်ပေတဲ့ရှည်ကြိုးမနာဘူးပေကြိုးမနာဘူးအသေးမမြတ်ဘူးဘာကြောင့်လဲသက်ဆိုးစီကြီးဖြစ်တယ်အပေလေးပါးသိရမှာပေါ့အဲ့ဒါကြောင့်မို့အခုလာရောက်တဲ့တရားဓမ္မတွေကိုပြုတ်တဲ့ကံကိုရကိုပြုတ်တဲ့ကံကိုရတာပေါ့ဘာကံนี่ပြုတ်ထားလဲ24နာရီရှိတဲ့အနက်ကဒီကံนี่မြပြုတ်ထားသလားအဲယုံနာဖြစ်တဲ့သဘာဝကို24နာရီရှိတဲ့အနက်ကတဏှာကြီးလောက်များရှင်းရှင်းသုံးသပ်ပြီးတော့မပိုင်တဲ့တရားအစိုးမရတဲ့တရားအနတ္တတရားမမြင်ခြင်းမင်းတို့မနေရမသိခြင်းမင်းတို့မနေရမကြားခြင်းမင်းတို့မနေရမခံစားခြင်းမင်းတို့မနေရမသားခြင်းမင်းတို့မနေရမထင့်ခြင်းမင်းတို့မနေရမသိခြင်းမင်းတို့မနေရဘုံဒီုံနဲ့ဒီနာယုတ်ဒီလက္ခဏာသဘာဝတော့ဖောက်ပြန်နေသဘောနာဤလက္ခဏာကဒုက္ခဒုက္ခခံစားတယ်သဘောမြင်တဲ့သဘောကအတူပါကြီးတွေပါလားအယူစုကြီးတွေပါလားဒီအကြီးတွေကမိမလည်းမဟုတ်ယောက်ျားလည်းမဟုတ်ဘုန်းကြီးလည်းမဟုတ်ယသိလည်းမဟုတ်သီလရှင်လည်းမဟုတ်အတူပါမြင်လည်းမြအတူပါတရားအယူစုတွေပါလားဒီအပေါ်ဦးစင်းနေတာကမဟာဘုန်းတကြီးလေးပါတင်းတဲ့သဘောတွေတောင်းတဲ့သဘောတွေထုံတဲ့သဘောတွေအောင့်တဲ့သဘောတွေကြိုက်တဲ့သဘောတွေပူမှုသဘောတွေတတ်ဤသဘောတွေပါလားဒီသဘောတည်းတစ်ခုပြီးတစ်ခုပြက်နေတဲ့သဘောတည်းကယုတ်ဤသဘောဖောက်ပြန်နေတဲ့သဘောတည်းပါလားအဲနာဤသဘောကလည်းခံစားတဲ့သဘောပါလား24နိုင်ကြည့်တဲ့နေ့ကဒီစိတ်ကြီးယုံနံပေါ်မှာလောဘစိတ်ဒေါသစိတ်ကင်းပြီးယုံနံပေါ်ကိုဒီလိုသိမှသိရင်သုံးသပ်တဲ့စိတ်ကဘလောက်ရှိသလဲဆိုတော့ကိုယ်စိတ်ကကိုယ်စိတ်ကြတော့ဒီစိတ်ကြီးမရှိဘဲနဲ့ကုဏစိတ်မျိုးတွေဖြစ်နေပြီဆိုရင်စိတ်သာချစိတ်သာချငါမိုးကြောခိုင်းရတော့မယ်လို့တစ်ထစ်ချသာမှတ်တော့အဲဒီတော့ဒါကြောင့်မလို့ဥပစင်ကတော့ဒီမှာသာမတလို့ကိုယ်စိတ်ကိုစက်ထားတော့ဒီစိတ်တွေကတော့ဖြစ်မဲ့စိတ်တွေကိုအကုန်သိဒါကြောင့်မလို့ဘုရားရှင်ကုလိုမြတ်ကြီးကလည်းဟောထားတာဒါကြောင့်မလို့ပဲအဲအဘိဓမ္မာတရားဆိုတာအမတန်ခက်ခဲနဲ့နေတဲ့တရားတော်မြတ်ကြီးဘာကြောင့်လဲတဲ့ဖခင်တော်မဟောနေတဲ့စိတ်မရှိဘူးဘာကြောင့်လဲအခုကနောက်ပိတ်ဆုံးသာသနာမှုလို့အသိမှန်လေးတွေရကြပါစီဆိုပြီးတော့ဥပဇင်းကအတိတ်ကလာတော့မှလည်းသူများဖို့မပါခဲ့ပါဘူးကိုဘကိုလုံးကိုဘကိုလုံးလာတဲ့အချိန်ခါကျသာသနာတော်ကြီးကနေပြီးတော့အတိတ်ကသူတောင်းတဲ့အရာနဲ့အတိတ်ကတောင်းလာတဲ့အရာနဲ့အခုအပေမှန်ခံပြီးတော့အမျိုးမျိုးအနေနဲ့မပဲဆောင်တဲ့အချိန်ခါမှလိုက်ပြီးတော့ဒီအပင်ပန်းခံပြီးတော့ခေါ်ကြဆုံးမအော်တာပြီးတော့အဲအသိဉာဏ်ကြီးဖွင့်ပြီးတော့ပေးနေရပါလေလို့လုံတုံးကဥပဇင်ဟာသူများဖို့မလုပ်ခဲ့ပါဘူးလို့ကိုဖို့ကိုလုံလာတဲ့တရားပါအဲဒါကြောင့်မို့လို့အခုပြစ်စုံပံကာလမှာတရားရကမများဟာမနုဿတ္တဒုံလဘရာခဲသောတရားလူရဲလို့ဖြစ်လာတဲ့အချိန်ခါမှာညစွာဖရာသာသနာတော်ကြီးနဲ့မိတယ်ဓမ္မယတနာတွေလည်းပွင့်လင်းတယ်သုံးသုံးပလဲမိပါသေးအသားနဲ့လောကအာယုန်တွေနဲ့ကာမဂုဏ်တွေနဲ့မြပြောမနေကြအသက်ကြီးတွေလည်းကြီးလာနေဓာရီနဲ့ပြောနေမယ်ဆိုလို့ရှိရင်
လောဘနဲ့ပြောမယ်ဒေါသနဲ့ပြောမယ်မောဟနဲ့ပြောမယ်မာနနဲ့ပြောမယ်အဲဒီစိတ်ကြီးနဲ့ပြောကြမယ်ဆိုလို့ရှိရင်ပြည့်ရေစုံပြောကြရတော့မယ်ဘာကြောင့်လဲတဲ့ပြောရတော့မယ်ဘာကြောင့်ပြောရမလဲလောဘစိတ်ဒေါသစိတ်မောဟစိတ်ဆိုတဲ့တရားတွေဟာလောဘစိတ်ဆိုတာပိတ်တာပြည့်ရမယ်စိတ်ကြီးဒေါသစိတ်ဆိုတာငရဲခါရမယ်စိတ်ကြီးမောဟဖုံးလွှမ်းတဲ့စိတ်တရားပါလေတိဋ္ဌံပြင်းတဲ့စိတ်ကြီးအဲ့ဒီစိတ်ကြီးကိုသိထားတော့အမတကြောက်เสียကောင်းဘာကြောင့်လဲမသိတော့မကြောက်ကြဘူးပေါ့လေသိရင်မလှုပ်နိုင်ဘူးအနံကြောက်ကြကောင်းစိတ်ကလေးကြီးဖြစ်နေတဲ့စိတ်ကလေးကြီးဟာအဲ့တော့မဒါကြောင့်ဖရာရှင်ကုတော်မြတ်ကြီးကလည်းသိရင်ပယ်တယ်တဲ့မသိရင်မပယ်နိုင်ဘူးတဲ့သိပယ်ဆိုင်ပွားထူလေးလားဖရာဟောတာမသိတော့မပယ်နိုင်ဘူးသိရင်ပယ်နိုင်မှာပေါ့အဲ့တော့တရားဓမ္မများလည်းအခုဘုံသုံးမလဲမိရာမိတဲ့အချိန်ခါမှာလောကကြီးမှာမပြောကြနဲ့ဒီမှာလောကကြီးမှာလူရဲလို့ဖြစ်လာတဲ့ဥစ္စာခဏလေးအမတန်သီလကောင်းတဲ့ပုဂ္ဂိုလ်မှ90ကျော်80သီလကောင်းတဲ့ပုဂ္ဂိုလ်မှနေရအဲဒီကြားထဲမှာဒါလေးနဲ့ပဲပြောနေကြမယ်ဆိုလို့ရှိရင်ဖြင့်ဘာအခုပြောနေလိုက်ကြတာဘာလေးနဲ့ပြောလဲလောကကြီးပြောနေလိုက်တာသမီးလေးနဲ့ပြောတယ်သားလေးနဲ့ပြောတယ်ခင်မွန်သမားလေးလေးနဲ့ပြောတယ်ခင်မွန်တဲ့ယောက်ျားလေးနဲ့ပြောတယ်စိန်ကြီးကျွေးလေးနဲ့ပြောတယ်တိုက်ကြီးလေးနဲ့ပြောတယ်ကားကြီးလေးနဲ့ပြောတယ်သာပွဲဒီနဲ့ပြောတယ်ရန်ကုန်မြို့ထဲမှာဘိုင်းစကုံးကြီးဒီနဲ့ပြောတယ်ဓာရီနဲ့ပြောမနေကြနဲ့ကုသိုလ်ကအချိန်ကုန်သွားပြီဆိုရင်ဘယ်ကိုသွားမယ်များခင်ရလေကုသိုလ်ကအချိန်ကုန်သွားပြီဆိုလို့ချင်းနတ်ပြည်ကိုသွားနိုင်ရဲ့အတိဝိဒ္ဓဉာဏ်နဲ့မရဇမာနစေကိုသွားနိုင်ရဲ့ဇာန်နဲ့မရလုတ်ပြေကိုပြနိုင်တဲ့အသိဝိဇ္ဇာဉာဏ်နဲ့မရဒီလိုမှမရလို့ရှိရင်ဘယ်သွားလို့ဘယ်လာရမှမမသိတဲ့ပုဂ္ဂိုလ်မှလည်းမရလူဆယ်သိမ့်ပေးတယ်လို့လူတယောက်မဖြစ်ဘူးဘာကြောင့်လဲသိအောင်သိပဲသွားမှာပဲလေးပါအဲ့ဒါကြောင့်မလို့တရားဓမ္မနဲ့မနှုတ်တတ်တာဒုံလဘရခဲ့တော့တရားရလာတဲ့အချိန်ကမှအတိတ်ကလာတုန်းကဒါနကုသိုလ်ကံသီလကုသိုလ်ကံပမထကုသိုလ်ကံလေးတွေနဲ့ဒီကံလေးတွေနဲ့တော့မနေကြနဲ့လက်မှတ်ကြည့်ရအောင်လုပ်ကြပါလက်မှတ်ကြည့်ရမှသာလင်အပေးသံဃာကြောက်ကြည့်လွတ်ကြအောင်အဲ့ဒါကြောင့်မလို့ကျိုးစားရင်လည်းရကြမယ်မကျိုးစားရင်တော့ရမှာမဟုတ်ဘူးအဲဒီတော့ကျိုးစားဥပဒင်းကလုံးကြပါလို့ဥပဒင်းကအပြောသမားမဟုတ်ပါဘူးအလုံးသမားလားဘာကြောင့်လဲအပြောသမားတွေကတော့အပြောသမားပဲဖြစ်ဒါကြောင့်မလို့ဖခင်ကလည်းအသိဟောထားတော့အသိဟာရှိရခုနတုန်းကဟောတဲ့တရားတွေဟာသမုဒိသစ္စာနဲ့နဲ့နေအနေကအမြင်တွေအသိတွေလောဘဒေါသမောဟဆိုတဲ့စိတ်တွေကိုအပယ်လေးပါးကိုစုံစုံမြုပ်ပြီးတော့လေးဘက်ထောက်ပြီးရက်ခြင်းပြီးမိုးကြောက်ခိုင်းရမယ်တရားကိုဟောတာမြုပ်တရားကိုဟောတာဒီလိုသိကြသလားဆိုတော့ကိုယ်စိတ်သာကိုယ်စိတ်သိကြလိမ့်ငါတို့မြင်တာလည်းပဲမြင်လိုက်တဲ့အချိန်ခါမှာဘယ်လိုမြင်နေလဲဓမ္မလေးမြင်လို့ဓမ္မလေးသိလိုက်သလားချောတာလေးမြင်တော့ချောတာလေးသိလိုက်သလားဝါနေတော့ဝါတယ်လို့သိလိုက်သလားဒကာမြင်တော့ဒကာကိုသိလိုက်သလားချောတာလေးမြင်တော့ချောတာလို့သိလိုက်သလားခွေးမြင်တော့ခွေးသိလိုက်သလားဝက်မြင်တော့ဝက်သိသလားနွားမြင်နွားသိသလားရေမြင်ရေသိသလားငါးမြင်ငါးသိသလားခွေးသာဝက်သာဘဲသာဒီလိုသိသလားအဲ့ဒါဒီလိုသိလို့ရှိရဲ့ခလေးလေးတယောက်ကိုခေါ်မေးဓမ္မကြီးတယောက်ခချောချောပေါ့ဗျာဥပမာခချောချောนี่ပေါ့ဝါဝါဖိုက်မိတ်သမုဒ္ဓိသစ္စာနယ်ကအသင်းလေးကလည်းလှတယ်ပေါ့အဲ
လာတဲ့အချိန်ခါကျဓကမတယောက်လာတယ်ဓကာတယောက်လာတယ်လာတဲ့အချိန်ခါကျတော့ဓကမနဲ့ဓကာလာတဲ့အခါကျတော့ခလေးချနေငယ်လေးကိုခေါ်မင်းကိုကလည်းဓကမမြင်ရောဓကမချောတာမြင်တာဝါဒါလေးလည်းမြင်တာဓကာမြင်တော့ဓကာလည်းချောတာမြင်တာပဲလှတာလေးမြင်တာကိုကလည်းဓကမမြင်တော့ဓကမသိတာဝါဒါမြင်တော့ဝါဒါသိတယ်ဓကာကိုလည်းဝါတာမြင်တော့ဝါတာသိတယ်ချောတာမြင်တော့ချောတာပဲသိတယ်ခလေးလေးခေါ်မေးခလေးလေးခေါ်မေးလိုက်လို့ရှိရင်ဟေ့ခလေးလေးဟောမလမ်းလျှောက်လာတော့ဘလူနဲ့ဘလူလဲกว่าလို့အဲ့လိုမေးခလေးလေးကပြောလိုက်မယ်အာကာရှေ့ကလျှောက်သွားတော့မင်းမကြီးပါဗျာယူပြောလိုက်နောက်ကရောกว่าအဲ့လိုတကထမေးအောင်အာယောက်ျားကြီးပါဗျာဒီလိုပြောလိုက်အဲ့တော့ကိုကလည်းရှင်းကဓကမဟာဟိကြောက်သွားတဲ့ဥစ္စာဖြူသလားမဲသလားရှည်သလားဝသလားကွာအာဝတယ်ဗျအသားတယ်ကျူတယ်ဗျလို့ပြောလေခလေးလေးကဓကကြီးကရောနောက်ကဓကကရောကွာမဲသလားဖြူလားအာဖြူတယ်ဓကကြီးကချောလဲချောတယ်လို့သူပြောလေအဲ့ဒီတော့ဓကမဒီကိုစိတ်သာကိုစိတ်ကိုယ်စိတ်သာကိုစိတ်တော့သံဃာတော်အရှင်မြတ်များလည်းကိုစိတ်တယ်ကိုစိတ်ကိုမြင်တဲ့အမြင်ပြစ်ဆုံးပါအကြောင်းအားဖြင့်တော့တက်ခဲလိုက်တဲ့အချိန်ခါဓကမမြင်ဓကမသိလိုက်ခလေးလေးရတယ်ဒီလိုမြင်ဒီလိုသိရင်ကိုအသိကဘာထူးသိလဲငါမြင်တာကလည်းခလေးအသိငါသိတာကလည်းငါဝတာမြင်တော့ခလေးလေးရလည်းဝတယ်လို့မြင်ငါမြင်တာကခလေးလေးကလည်းဖြူတယ်ငါကမြင်တာကလည်းဖြူတယ်မြင်ခလေးလေးကလည်းဖြူတယ်မြင်တယ်ဘာထူးသေးလဲခလေးအစ်စ်ဖြစ်နေတယ်သူများတဲ့ထူးကဲပြီးတော့သမာဓိရှိဉာဏ်သဘာဝရှိမျက်စိဓမ္မစကုံကြီးပွင့်ပြီးတော့အမှန်မြင်အမှန်သိတဲ့တရားလားတဲ့ဒီလိုသိနေအဲ့ဒီလိုတော့သိရောဒီလိုစိတ်စင်နေသိရပါဘူးဩငါသူများတဲ့ထူးကဲမြင်တဲ့အမြင်မျိုးဟုတ်ဘူးငါလည်းခလေးသိပဲရှိသေးတယ်ငါလည်းခလေးသိဆိုခလေးလာငါသွားရအောင်ခလေးဆိုတော့ဘာသိတဲ့တရားရှိဘာသိဘာမှသိတတ်တဲ့တရားမရှိမောဟပုံသွားနေတယ်တရားခလေးဆိုတော့သာမှန်လည်းမသိဘူးသာချင်းအိတ်ချင်းအဲသက္ကတာချင်းဒါပဲသိတယ်ခလေးရလဲဖယားမှန်လည်းမသိတရားမှန်လည်းမသိသံဃာမှန်လည်းမသိဩခလေးသိရှိပါသေးလားငါဒီလိုသိချက်သိရအဲ့တော့ဒီလိုမြင်ဒီလိုသိလို့ရှိရင်ခလေးသိကလေးကြီးကနေပြီးတော့လူကြီးကြီးကြောင်းရပါလူကြီးကြီးဆိုတော့ဘယ်လိုလဲတဲ့ပညာသိဝိညာသိပညာသိအသိဆုံးမျိုးရှိပညာသိကနေပြီးတော့ဝိညာသိကြောင်းဝိညာသိကနေပြီးပညာသိကြောင်းအဲ့တော့ပညာသိဆိုတာကလေးကြီးဝိညာသိဆိုတာလူကြီးကြီးပညာသိဆိုတာပရိသေသိအသိဆုံးမျိုးရှိအသည့်သုံးမျိုးသိရတဲ့အ낵ကအဲ့ဒီတော့အသည့်သုံးမျိုးပြောအောင်ပါဗျာခလေးလေးဆိုတာကမှတ်သိထားတဲ့အသည့်မှတ်သိထားတဲ့အသည့်ကဘယ်သိလဲတဲ့ခုနကမြင်လိုက်တဲ့အချိန်ကလူကြီးသူကြီးကနေပြီးတော့ခလေးလေးကမှတ်ထားခလေးလေးဆိုတာမိဘများမနဲ့မိုးလင်းလာတော်ရရတော့ဒီလိုမဟုတ်ပါဘူးတော်ရရတော့ပါလေခမင်းကြံခဲ့ပြီခမင်းကြံခဲ့ရဲ့ပေးရဘွားငလဲသမားတွေကိုရန်ကုန်မြို့ကတော့ဒီလိုမဟုတ်ဘူးမနေ့ပေါ်နေ့ကလဖက်ရဲ့အချိုးနဲ့နံပြားလေးနဲ့ကိတ်မုံလေးနဲ့ဝတ်တော့ပတ်ဆံရှိတဲ့ပုံပုံလေးကြောင့်သူ့သားလေးကိုသူတခါတဲ့အချိုးနဲ့ကိတ်မုံနဲ့ဒီလိုကျွေးတယ်ခလေးလေးရတယ်မှတ်ထားတော်ကခလေးရတယ်မှတ်ထားဘယ်လိုမှသားလဲမနဲ့မိုးလင်းလာပြီဆိုလို့ကျန်မျက်နှာမသိရတဲ့အမေထမင်းကဲပေးထမင်းကဲပေးနဲ့တော့ထမင်းကဲမှသားတော့မှသားအဲပညာသိဆိုတာခလေးသိမှတ်ထားတဲ့အသိကအဲ့ဒါခလေးသိပဲခဲ့ကြည့်သေးတော်ကလေးကတော့ထမင်းကဲတောင်းမြို့ခလေးကတော့မနဲ့မိုးလင်းလာတဲ့ဆိုတဲ့ကောကအမေတဖေးတောက်ချင်တယ်ခါတိုင်းဆိုလို့ရှိရင်ကိတ်မုံလေးနဲ့ကျွေးတာဟုတ်တဖေးဒီကကိတ်မုံမပါဘူးကိတ်မုံမပါတော့ဘယ်လဲ
အမေကိမ့်မုံပေဟောတော့တမှတ်တာခါတိုင်းကိမ့်မုံနဲ့တွေးတော့ဘူးနံပြားနဲ့တွေးတဲ့ပုံကိုကြပြန်တော့လေခွန်လေးတူသွားအမေနံပြားပေအောင်ဒီလိုတော့ပေါင်းမုံနဲ့တွေးတဲ့ပုံကအမေပေါင်းမုံပေအောင်ဒီလိုတော့အဲ့ဒါပါလေတဲ့ကလေးအသည့်ဆိုတဲ့ဥစ္စာမှတ်တာမှတ်ထားတဲ့အသည့်ကနေပြီးတော့လူကြီးသည့်ကြောင့်ပညာသည့်ကကလေးအသည့်ဝိညာဉ်သည်ကလူကြီးသည်ပညာသည်ကပရိလေသည်အသည့်၃မျိုးရှိပညာသည်ကနေပြီးတော့လူကြီးသည်လူကြီးသည့်ကြောင့်ဘယ်လိုလဲတဲ့ဥပမာကလေးလေးတယောက်လမ်းလျှောက်သွားတဲ့အချိန်ခါရွှေတုံးလေးကောက်ရရွှေတုံးလေးကောက်ရတဲ့အချိန်ခါကြတော့ဒီကလေးလေးကရွှေမှန်းလည်းမသိရွှေမှန်းမသိလှတာလေးပဲသူတခုသိတယ်ကစားဖို့ပဲသိရွှေမှန်းပါမှန်းသိတာဖို့တာမှမသိအဖို့တာမှမသိတဲ့ကလေးကစားဖို့သူကောက်ရွှေတုံးလေးကစားဖို့ပဲသူသိတယ်ဝင်းဝင်းလေးလှတာတာတည်းပြီးတော့အဲ့ဒါပါလေတဲ့ကလေးကကောက်ယူလာတဲ့အချိန်ခါကျတော့လူကြီးအိမ်ရောက်တဲ့အချိန်ကကစားနေတော့လူကြီးကသွားပြီးတော့မိဘတွေကမြင်တယ်ကလေးလေးကစားနေတာသူသားလေးကစားနေတာသူသမီးလေးကစားနေတဲ့ကျွေတုံးကိုပွားမြင်လိုက်တော့ဝင်းဝင်းတဲ့ဟဲ့လူလေးသမီးလေးပြေးလာဟဲ့ဆိုတော့ပြေးကြောက်ကြတယ်ကျွေမှန်းသိကလေးကတော့ကစားဖို့ပဲသိဝင်းလာလေးလှတာလေးပဲသိတယ်ရွှေမှန်းပါမှမသိဘူးအဖို့တာမှမသိဘူးအဲပညာသည်ဆိုတော့မှတ်သိထားတဲ့ပညာသည်ကကလေးသည်လူကြီးသည်ဝိညာဉ်သည်ဆိုတာကဘာလဲတဲ့ရွှေမှန်းသိအဖို့တာမှသိအဲ့ဒါဘာလဲတော့ဝိညာဉ်သည်ပညာသည်ကနေပြီးတော့ဝိညာဉ်သည်ကြောင်းပါဝိညာဉ်လေးကလူကြီးတွေကနေပြီးတော့ပဋိသင်္ဍေအသိကြောင်းအောင်လူကြီးကရွှေမှန်းတော့သိပြီလေဘယ်နှကြပါဘယ်နှယူ14ရေမူ16ရေမူ12ရေမူမသိဘူးပရပိုက်ခေါက်မှာသဘူရေရွှေမှန်းတိုက်တဲ့သိမြင်တဲ့သိကျွေအရေးဘယ်လိုဘယ်နှမှုရေလို့မသိကျွေမှန်းတော့သိအဖို့တာမှန်းတော့သိလူကြီးဝိညာဉ်လေးကအဲ့ဒီအသိကနေပြီးတော့လူကြီးသိကနေပြီးတော့ဝိညာဉ်သိကနေပြီးတော့ဒီကျွေတုံးဟာပညာသိဖြစ်အောင်ပရိသေပုတ်ပရိသေပုတ်လိုက်ပြီဆိုလို့ချင်းပရိသေကနေပြီးတော့တခါမှတ်ချက်တိုက်လိုက်မကြောက်တိုက်ပြီဆိုငရဲမိတို့လိုက်ငရဲမိတို့လိုက်ပြီဆိုလို့ရှိရင်ဆုံးဖြတ်ချလိုက်ဘယ်လိုဆုံးဖြတ်ချမလဲလို့ဒီချွေဟာ14ရေမှုရှိရဲ့16ရေမှုရှိရဲ့ဒါတိုက်တသိပဲဒါကမြင်းတသိပဲဒီချွေတံမိုးကအခုတံပိုးနဲ့ဆိုလို့ရှိရဲ့400ကျော်400ရှိတယ်ဆုံးဖြတ်ချနိုင်ရဲ့ပညာသည်ဆိုတာအဲ့ဒါပရိသေသည်ခေါ်တယ်ဆုံးဖြတ်နိုင်တယ်အလေးချိန်ဘယ်လောက်ရှိလဲနှစ်ချက်နဲ့နှစ်ရွေးသာရှိတယ်နှစ်ချက်နဲ့နှစ်ရွေးရှိတယ်နှစ်ချက်နဲ့တစ်ပဲသာရှိတယ်နှစ်ချက်နဲ့လေးရွေးရှိတယ်ဆိုတာအဲ့ဒီလိုသေသေးချာချာကျွေအလေးကကျွေချိန်ဘယ်လောက်သာရှိတယ်လို့လဲဒီလိုဆုံးဖြတ်နိုင်ရဲ့ညာဘယ်နှရေမှုရှိရှိတယ်ဆိုတော့ဆုံးဖြတ်နိုင်ရဲ့ညာတံပိုးကဘယ်လောက်ရှိတယ်ဆိုတော့ဆုံးဖြတ်နိုင်ရဲ့ညာအဲ့ဒီလိုညာရပြီဆိုလို့ရှိရင်အဲ့ဒါပညာသည်ပရိသေအသိခေါ်တယ်ပညာသည်ဝိညာဉ်သည်ပညာသည်အသိ၃မျိုးရှိတဲ့အနက်ကအဲ့ဒီလိုသိလို့ရှိရပြဒါကြောင့်မလို့ဒဂါရမတွေက
ခလေးအသိကလေးနဲ့တော့မနေကြနဲ့ဝင်းနာလေးနဲ့တော့မနေကြဆွေမြင်အောင်ဆွေပြီးအောင်အဲ့တော့အာနာပါနာဖို့ထိုးကြအာနာပါနာဖို့ထိုးလိုက်လို့ရှိရဲ့ပြက်တရားဒဂမများလောကီမှာလည်းဖို့ရီထိုးတယ်လောကုတ်တရားမှာလည်းဖို့ထိုးတယ်လောကီဖို့လောကုတ်တရားဖို့လောကီဖို့ကြပြန်တော့လဲတဲ့ဘယ်ဟာထိုးလဲတဲ့ကြီးတို့ခဲတို့ဗရာတို့ထိုးကြအဲ့တော့ကြီးထိုးရင်ရှင်းပြအောင်ထိုးရတယ်ဟောလည်းဦးတော့သေးသေးတော့တခါလည်းထိုးကြတာပဲအဲ့ဒီကြီးကိုတိုက်မိကြီးခဏခဏထိုးနေတာပဲထိုးတော့တော်တော်ကြာကြာတော့ထိုးပါများလာတဲ့အချိန်ကရှင်းပြသွားရှင်းပြသွားတော့နိဗ္ဗာန်တဝဲသွားအဲ့ဒီတော့တရားဓမ္မကြားလဲအခုအာနာပါနာဖို့နဲ့ထိုးရလိမ့်မယ်ဘယ်ဟာကိုထိုးတတ်ရမလဲတဲ့တရားဓမ္မကြားကပ္ပလာသံတည့်ရက်ကစိတ်တသင်္ခါရဖြစ်ပြနေတဲ့စိတ်ကြီးဟာအာနာပါနာဖို့နဲ့ထိုးသလိုက်တော့မှရွှေဖြစ်ကြနေတယ်အနော့မို့လို့ရှင်စိတ်ကြီးဖြစ်နေလိုက်တဲ့စိတ်ကြီးဟာဘယ်စိတ်ကြီးဖြစ်လဲတဲ့စိတ်တသင်္ခါရစိတ်ကြီးနာဖြစ်ပြနေကြနာဖြစ်ပြနေတဲ့စိတ်အဲ့ဒီနာဖြစ်ပြနေတဲ့စိတ်ကြီးဟာဖြစ်ပြဘုရားကဟောထားတဲ့ဖြစ်ပြဆုံးရမယ်ဖြစ်ပြတဲ့သဘောကဘယ်ဟာမဖြစ်မပြတဲ့သဘောကဘယ်ဟာဖြစ်ပြတဲ့သဘောကစေတသိက်မဖြစ်မပြတဲ့သဘောကဘာလဲဆိုတာအဲ့ဒီကျတော့သဘောပေါက်လာတယ်အဲ့ဒီတော့ဖြစ်ပြတဲ့သဘောကဘယ်ဟာတွေလဲတဲ့ဒကာဒကမများတယ်ကပ္ပလာသံပြတဲ့ကဖြစ်ပြလာတဲ့စိတ်တွေဟာစိတ်တာသင်္ခါရစေတသိက်တွေဖြစ်နေလိုက်တဲ့စိတ်တွေဟာပေါက်ပြန်နေလိုက်တဲ့စိတ်တွေဟာမျက်စိပေါက်ကနေပြီးတော့ဖြစ်ပြနေတဲ့စိတ်တွေเนาะစေတသိက်တွေဘာကြောင့်ဒီလိုစေတသိက်တွေပြည့်လဲတဲ့အာနာပါနဖို့မထိုးသလိုအာနာပါနဖို့နဲ့ထိုးသလိုက်ပြီဆိုရင်ပေါက်ပြန်နေတဲ့စိတ်တွေဟာမဖြစ်မပြတ်တော့ရွှေပြည့်သွားတယ်ဘာကြောင့်လဲတဲ့ဘုရားကဟောထားရွှေပြည့်အောင်ထိုးရမှာကိုရွှေဆိုတာမဖောက်ဝင်ပြအောင်ကြီးဆိုတာဖောက်ပြန်အဲ့တော့ကြီးနဲ့ရွှေဟာဥပမာဘာနဲ့တူလဲကြီးဆိုတာကတော့ဖောက်ပြန်နေတဲ့သဘောဟာဘာလဲသိမ့်လိုက်ဝါလိုက်ညီလိုက်ကြားလိုက်သိမ့်လိုက်တယ်ဒီလိုဖြစ်ဖောက်ပြန်တယ်ရွှေဆိုတာကမဖောက်ဝင်ပြအောင်ရွှေဆိုတာကနိဗ္ဗာန်တ္တကြီးဆိုတာကသင်္ခါရဖြစ်ပြနေတဲ့ဓာတ်ဖြစ်ပြနေတဲ့ဓာတ်ကသင်္ခါရပရိစ္ဆသမုပ္ပါမဖြစ်မပြတဲ့သဘောကရွှေနိဗ္ဗာန်ကအတင်္ကတကသဘောဤသဘောသဘောသိကြည့်ကြအဲ့တော့မဖောက်မပြန်အောင်ဘယ်လိုလုပ်ကြမလဲတဲ့လောကုတ္တရာနယ်ကအာနာပါနဖို့ထိုးကြအာနာပါနဖို့ထိုးမှသာလင်ဓာတ်တည်ပြီးကြအဲ့တော့ဒီဓာတ်တွေသိအောင်ဘယ်ဖို့နဲ့ထိုးမှဓာတ်တွေမလဲတဲ့ဒကာဒကမများအခုဘုရားကဟောတဲ့ဓာတ်ကြီးလေးပါရှိပထဝီဓာတ်အာဘောဓာတ်ဒီသောဓာတ်ဝါယောဓာတ်လောကီမှာလည်းဓာတ်ရှိလောကုတ္တရာနယ်ကခန္ဓာကိုယ်ကြီးရဲ့လည်းဓာတ်ပဲဗဟိတမှာလည်းဓာတ်ပဲအဲ့တော့ပထဝီအာဘောဒီသောဝါယောဗဟိတမှာလည်းဒီခန္ဓာမှာလည်းပထဝီအာဘောဒီသောဝါယောဓာတ်ပဲပထဝီဤသဘောပါလက်ခက်မှာပထဝီနိုးညပထဝီမာပထဝီတဲ့အာဘောကလည်းပွဲစီအာဘောယုံစီအာဘောတဲ့တေဇောကလည်းပူဤတေဇောတဲ့ဝါယောကလည်းထောက်ခံဝါယောလှုပ်ရှားဝါယောတွန့်ခံဝါယောတဲ့ဓာတ်ကြီးလေးပါပဲအဲ့ဒီဓာတ်ကြီးလေးပါသိအောင်ထိုးရမယ်ပေါ့ဘဲသိနေတောင်းနေထုံနေကျင်နေအောင်းနေကြိုက်တယ်မဖြစ်အောင်ကြက်တယ်ကြက်တဲ့ပွက်ကြီးတဲ့ယိုစီအဲမဖြစ်အောင်ပူတဲ့အေးတဲ့မဖြစ်အောင်လှုပ်တဲ့သွုံးတဲ့ကံနဲ့ရင်းရိုင်တဲ့ညီဝိပီပြထောက်ခံတဲ့ဒီလိုမဖြစ်အောင်အခုကြီးတဲ့ဖြစ်သွားအောင်ဖို့ထိုးရဘယ်လိုဖို့ထိုးမှလဲတဲ့အာနာပါနဖို့ထိုးပါအာနာပါနဖို့ထိုးလိုက်ပထဝီဓာတ်ကိုတခါတည်းမူတီအောင်သိအောင်ဓာတ်ကပ္ပသိရင်ဓာတ်ကြီးလေးပါပါလေ
ပထဝီဓာတ်တစ်ပါးကဘယ်လိုဖောက်ပြန်နေလဲတဲ့ပထဝီဓာတ်တစ်ပါးကဖောက်ပြန်နေတဲ့ဓာတ်ကိုနာကြည့်လို့ပေါ့လေသဘောကိုနာကြစိတ်ကိုပြောဒီပထဝီဓာတ်ဘယ်လိုဖောက်ပြန်နေလဲတဲ့တင်းလာတယ်တောင်းလာတယ်ထုံလာတယ်ကျင်းလာတယ်အောင်လာတယ်ကြိုက်လာတယ်အဲ့ဒါပါလေဖောက်ပြန်နေတဲ့ဓာတ်ဒီတစ်ခုတည်းဖြစ်ပေါ်အောင်မဖောက်မပြန်တဲ့ဓာတ်ဖြစ်အောင်ဘယ်လိုထုံးမလဲအာနာပါနဖုံနဲ့ထိုးလိုက်တော့ဓာတ်ကြီး၄ပါးရှိတဲ့အ낵ကပထဝီဓာတ်ဖောက်ပြန်ကတော့သတိပဋ္ဌာန်တရား၄ပါးနဲ့အာနာပါနသတိကိုယူไว้ကာယသတိ၊ဓမ္မဝိသနာသတိ၊သိတ္တာသတိ၊ဓမ္မသတိ၊သတိပဋ္ဌာန်တရား၄ပါးရှိဖယားကနိဗ္ဗာန်ရောက်ကြောင်းတရားသတိပဋ္ဌာန်တရား၄ပါးကတွေ့လို့နိဗ္ဗာန်ရောက်ကြောင်းတရားမရှိရဖယားဟောတာဥစဉ်ဟောတာဟုတ်ပါအဲဒီတော့သတိပဋ္ဌာန်တရား၄ပါးနဲ့လိုက်ရိုက်တဲ့သင်္ခါကြတော့ကနုစိတ်ကလေးကဘယ်ထားလဲကာယသတိပဋ္ဌာန်ဆိုတာအစ္စတတဏ္ဏကတောင်းလိုက်တဲ့ဝါရောဘိဒါကာလိုက်တဲ့ဝါရောဝါရောတ္တိလက္ခဏာသဘောဟာကိုတောနာကာနာကိုသိုံလေးသိတာသိရတောနာလေးသိလိုက်တဲ့ကာနာလေးသိလိုက်တဲ့တောနာလေးသိလိုက်တဲ့ကာနာလေးသိရသိုံလေးသိတော်တော်ကြာကြတော့အောက်ကအမှန်နဲ့ကိုယ်နဲ့တွေ့တဲ့ကာဖတာဝေဒနာဖြစ်လာတော့ပထဝီဓာတ်ဥဆောင်တဲ့လာပထဝီဓာတ်ဥဆောင်တဲ့လာတဲ့အချိန်ကတင်းလာတယ်တင်းလာတယ်ဆိုတော့တင်းတယ်လို့နာသွားပြီးတော့နာတိပြကတ်နေတဲ့နံပြမနေနိုင်တော့ဘူးဝေဒနာသွားပြီးတော့ခံစားရတင်းတာကိုသွားသိတင်းတယ်လို့သိလိုက်လို့ရှင်းလို့ချင်းတင်းတယ်လို့သွားသိလိုက်ရဖောက်ပြန်သွားတင်းတယ်လို့သိလိုက်ရဖြစ်ပြသွားတင်းတယ်လို့မသိပဲနဲ့ဝေဒနာသည်ဘုရားဟောတာနာနဲ့ဝေဒနာဒီနာကိုရှုလိုက်လို့ရှိရဲ့ပြန်ဖို့ထိုးတာကိုအဲ့ဒီတော့တင်းတယ်ပထဝီဣလက္ခဏာသဘောပေါ်လာတဲ့ကျင်တင်လာတဲ့တောင်းလာတဲ့ထုံလာတဲ့ကျင်လာတဲ့အောင်းလာတဲ့ကြိုက်လာတဲ့ဒါပထဝီရုပ်လက္ခဏာအဲ့ဒီတင်လာတဲ့တောင်းလာတဲ့ထုံလာတဲ့ကျင်လာတဲ့အောင်းလာတဲ့ကြိုက်လာတဲ့ဆိုတဲ့ပထဝီဣဖောက်ပြန်နေတဲ့လက္ခဏာသဘာဝရုပ်ကိုဘယ်လိုရှုလိုက်မလဲဖယားကဟောထားတဲ့ဝေရဏာတိနာနဲ့နာလို့ဟောထားတဲ့ဝေရဏာတိတင်လာတဲ့အချိန်ကမှတင်းတာမရှိဘဲနဲ့ဝေဒနာသည်ဉာဏ်ဤသဘောတရားခံစားတဲ့သဘောလေးကိုယူဘယ်လိုခံစားရလဲဆိုတော့နာဟာတင်းတာလည်းခံစားလိုက်တယ်တောင်းတာလည်းခံစားလိုက်တယ်ထုံတာလည်းခံစားလိုက်တယ်အောင့်တာလည်းခံစားလိုက်တယ်ကြက်တာလည်းခံစားလိုက်တယ်ပူတာလည်းခံစားလိုက်တယ်ဤတာလည်းခံစားလိုက်တယ်လှုပ်တာလည်းခံစားဉာဏ်ခံစားတဲ့သဘောပဲလက္ခဏာပဲရှိဝေဒနာသည်ဉာဏ်ဤသဘောပါလည်းခံစားတယ်ခံစားတဲ့သဘောလေးကိုရှုလိုက်တော့သမာဓိအကောင်းလာတဲ့အချိန်ခါကျတော့ဝေဒနာတစ်ခုပေါ်လာတော့ဝိဇ္ဇာပညာပြတ်သွားတော့ဝေဒနာပေါ်မှာပညာလွတ်ပြီးပညာပြတ်ဘယ်လိုပညာလွတ်သွားလဲတင်းနေတောင်းနေထုံနေကျင်းနေအောင့်နေလို့မရှုတော့မရှုတော့ဘယ်ဟာရှုလိုက်ကြဝေဒနာသည်နာမ်ကိုရှုနာမ်ကိုရှုလိုက်တော့မှအဲ့ဒီမှာဒိဋ္ဌိပြတ်ဘယ်လိုနာကိုရှုပ်လိုက်တော့ဝေဒနာတစ်ခုပေါ်လာတယ်တင်းနာပေါ်လို့တင်းတယ်လို့ရှုရင်ဒိဋ္ဌိဒုက္ခသမုဒယဖြစ်ဝေဒနာပညာဖြစ်အဲဝေဒနာပညာလို့အောင်ဘယ်လိုရှုပ်လိုက်တော့ဝေဒနာသည်နာဤလက္ခဏာသဘာဝခံစားတဲ့သဘောတရားလေးကိုရှုမှဘယ်လိုခံစားတယ်လဲသူသဘောလေးကိုလိုက်ကြည့်လက်ကျင်းတော့တင်းနာသည်ခံစားလိုက်တောင်းနာသည်ခံစားလိုက်ထုံလာလေးလည်းခံစားလိုက်ကြအောင့်လာလေးလည်းခံစားလိုက်ကြက်ထာလေးလည်းခံစားလိုက်ကြပူလာလေးလည်းခံစားလိုက်လှုပ်ထာလေးတွန်းလာလေးရားလာလေးဒါလေးခံစားနေလားခံစားတဲ့သဘောဟာအဲ့ဒီခံစားတဲ့သဘောလေးကိုအစအလေအဆုံးကိုအတိဆုံးလိုက်ဆုံးသွားတယ်ဆုံးသွားတော့ပဲရောက်လာတယ်ကာယသတိပ္ပံကနေပြီးတော့ဝေဒနာသတိပ္ပံကိုယ်ကမို့ဝေဒနာသတိပ္ပံကနေပြီးတော့ခံစားတဲ့သဘောလေးဆုံးသွားတော့စိတ်ဓာတ်သတိပ္ပံရောက်နောက်တခါစိတ်တရိပ္ပာနေပြီနဟာဒုက္ခဒုက္ခခံစားတဲ့သဘောတရားဒုက္ခကုံဆုံးသွားတော့ဒုက္ခခံစားဒုက္ခခံစားပြီးတခါနောက်တခါပြန်ပြီးတော့အတ္တဘံဖတ်ဖြစ်လာပြန်ဒုက္ခပြန်ခံစားကြအဲ့ဒါမှဩမပိုင်တဲ့တရားပဲအစိုးမရတဲ့တရားသူသောနဲ့သူဖြစ်လိုက်ကျက်လိုက်ဖြစ်လိုက်ကျက်လိုက်ဖြစ်လိုက်ကျက်လိုက်နဲ့နေပါလားယောက်ကလည်းသူသောနာငါလည်းသူသောမြင်နာရရတဲ့အတုပါသဘောသူသဘောသူဆောင်တဲ့
ဓမ္မတော့သဘောတည်းပဲမြင်တာကလည်းအတုပါကြီးလေဒါကြီးဒီရုပ်ကြီးကဘာမှသိတယ်သိရမရှိဘူးဖောက်ပြန်နေတဲ့ရုပ်တွေကလည်းခိုင်တွဲလို့မရဘူးသဘောတရားတည်းရှိဝေဒနာဒီဝေဒနာကလည်းနာခံစားခံစားတဲ့သဘောတရားဝေဒနာပါလားဝေဒနာဆိုတာနာပါလားနာဤသဘောပါလေခံစားတယ်လက္ခဏာကပါလေနာဤသဘောကညှက်တတ်တဲ့သဘောရုပ်ကိုညှက်တတ်တဲ့သဘောကနာဤသဘောလက္ခဏာသဘာဝကပါလေခံစားတဲ့သဘောတရားလေးလက္ခဏာကခံစားတဲ့သဘောလေးပါလေလားကျူသိအဲ့ဒီလိုသိလိုက်တော့မှဝေဒနာတစ်ခုပေါ်လာတဲ့အချိန်ခါကျတော့ဒီဝိဇ္ဇာပညာဖြစ်ပြီးဝိဇ္ဇာအဲဝေဒနာပညာလွတ်ပြီးတော့ဝေဒနာပညာဖြစ်ဘယ်လိုဖြစ်လဲတဲ့ဩဝေဒနာဒီနာမလားနာတယ်ဆိုတာကြိုက်တယ်ဆိုတာမရှိတဲ့တရားပညာကြီးလေပညာကလေလို့နာရာကြီးကိုပညာပဲလို့နာရာကြီးကိုမခံစားရင်ဒေါသစီငါအပေလေးပါဝေဒနာဘောကနေပြီးငါလေးဘက်ထောက်ပြီးငါမို့ကြောခိုင်းရပါပါလားဆိုတော့သိတယ်ဒီမှာဒုက္ခနဲ့ဆိုင်နေပြီဝေဒနာဘောကငါအပေဆင်းပါဦးသိဝေဒနာကိုမခံစားခြင်းနဲ့ဒေါသဖြစ်သွားတော့ဒီဒေါသပါတော့ဖြစ်လို့မောဟဖုံးသွားခြင်းကြောင့်ကပ်မိလိုက်တဲ့တဏှာယာကဖြစ်ယာကစိတ်ဒေါသစိတ်မောဟစိတ်ဆိုတဲ့ဒီစိတ်သာဖြင့်ကအပေလေးပါဒီဝေဒနာဘောကနေပြီးတော့သေရငါဒီဝေဒနာဘောကနေပြီးတော့ငါလေးဘက်ထောက်ပြီးငါရက်ဆင်းရပါမဒီလေးဘက်ထောက်ပြီးရက်ဆင်းရမယ်တရားပဲလို့ဒုက္ခသစ္စာကြီးကိုဝေဒနာဘောကနေအမှမြင်တယ်ငါသစ္စာလေးပါမြင်တယ်ဒါကြောင့်မလို့ဩဝေဒနာကိုဘယ်လိုရှုမှဒီတဏှာလွတ်မလဲဩသဘာဝရှိတာပဲသဘာဝဖြစ်နေတဲ့သဘောတရားသဘာဝရှိနေတဲ့ဥစ္စာသဘာဝမသိဘူးမရှိတာငါသွားသည်လို့ရှိတာကဝေဒနာဒီနာနာဤလက္ခဏာပါလေခါသာတာတစ်ခုတည်းရှိတစ်ခုတည်းရှိတာနဲ့ဥစ္စာတင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့မရှိတရားတွေငါကြောက်ပြီးရှိတဲ့တရားကပါလေဝေဒနာဒီနာပဲရှိတယ်နာဤလက္ခဏာခါသာတဲ့သဘောတရားလေးပဲရှိတယ်ဆိုတော့ခါသာတဲ့သဘောတရားလေးကြည့်ပါဖိုးနဲ့ထိုးရတာအာနာပါနာဖိုးနဲ့ထိုးရတာတတ်တည်ပထဝီဓာတ်သေးသွားပထဝီဓာတ်သေးသွားတော့ဘယ်လိုဖြစ်သွားလဲတော့ဘာပဲပေါ်ပေါ်ဒင်းနာပေါ်လဲခံစားတာပဲပြီးတော့တောင်းနာပေါ်လဲခံစားတယ်ထုံနာပေါ်လဲခံစားတယ်အောင်းနာပေါ်လဲခံစားတယ်ကြက်တာပေါ်လဲခံစားတယ်ပူတာပေါ်လဲခံစားသွေးတွေယိုကျလာတာပေါ်လဲခံစားလှုပ်တာပေါ်လဲခံစားတယ်ခံစားတဲ့သဘောတရားလက္ခဏာသဘာဝတစ်ခုတည်းဖြစ်နေတော့သေးသိမ့်နာဖြစ်ပြဆိုတဲ့တင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင်းနဲ့ပူတဲ့အည်ကျဆုံးတဲ့ရွာတဲ့ဟိုတဲ့သေသိမ့်ဒီနာဖြစ်ပြဆုံးသွားနာဖြစ်ပြဆုံးသွားတော့ဘာဖြစ်လဲသေသိမ့်ဆုံးသွားဝေရဏတင်ညာလော့သွားတယ်ဘယ်တင်ညာလဲတဲ့တင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင်းနဲ့ဆိုတဲ့တင်ညာလော့သွားတော့ဝေရဏတင်ညာလော့ပြီးပေါ့ဝေရဏပညာဖြစ်ဘယ်လိုပြည့်ကြဝေရဏခံစားတဲ့သဘောနာဤလက္ခဏာသဘာဝတစ်ခုတည်းဖြစ်နေသောသောတာပန်ကြီးတည်းတော်ဒိဋ္ဌိတော့ပေါ့အဲအဲ့ဒါပါလေတဲ့ဝေဒနာကနေပြီးပညာလွတ်သွားတော့ဝေဒနာပညာဝေဒနာပညာဖြစ်သွားအဲ့ဒါအဲ့ဒါရှုဖို့ရှုလို့ရှုဖို့ရှုနေတယ်အဲ့ဒီလိုဒီလိုဖြစ်လို့ရှင်လက်မှတ်ကြည့်ရအောင်အစ္စတတ္တနာကမဟာဗုဒ္ဓကြီးလေးပါဟောတာဝေရဏပညာလည်းလွတ်သွားရည်ဒီမှာတတ်ပြီသွားတယ်တဲ့ဓာတိလေးပါဟာဖြင့်အာနာပါနဖိုးထိုးလိုက်တော့စိတ်တသင်္ခါရဖြစ်ပြနေတဲ့စိတ်ကြီးဟာတင်းနေဆိုတဲ့စိတ်တောင်းနေဆိုတဲ့စိတ်ပူနေဆိုတဲ့စိတ်ထုံနေဆိုတဲ့စိတ်ကြိုက်နေဆိုတဲ့စိတ်ကြက်နေဆိုတဲ့စိတ်ချွေးရီယိုကြတယ်ဆိုတဲ့စိတ်ပူတယ်အေးတယ်ဆိုတဲ့စိတ်လုတ်တယ်ရွတယ်ရားတယ်ဆိုတဲ့စိတ်ကြီးမရှိတော့ဘူးသုံးဘူးဘယ်စိတ်ရှိလဲတဲ့ပြစ်စုံပါအကြောင်းအားလျော်စွာဓာတ်ကြီးလေးပါဖောက်ပြန်တိုင်းဖောက်ပြန်တိုင်းဘာပဲဖောက်ပြန်ဖောက်ပြန်နာဣလက္ခဏာသဘာဝခံစားတဲ့သဘောတမှုလည်းပြည့်နေတော့ပြီးသွားပြီမဖောက်ပြန်တော့တခုလည်းပြည့်နေခံစားပြည့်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 ခံစားသဘောပဲပြည့်တော့အဲ့ဒီဘောရှိသွားဆိုတော့တော်တော်ပြည့်သွားဝေရဏတင်ညာဝေဒနာပညာဖြစ်သွားတယ်။အ
အဲ့ဒီပေါ်မှာအယူမအမမဆိုတဲ့အစွဲမစတဲ့တိတ်ကြီးပြုံးပေါ့ပစ္စုပန်ပေါ်လာတိုင်းပေါ်လာတိုင်းခံစားတာပဲဒီတော့ပစ္စုပန်တဲ့တယ်လေအဲ့ဒီလိုတဲ့တယ်လေနေလိုက်တော့ပဟိဒါကြပြန်တော့လေဘာမြင်လဲဒီမာနာဣလက္ခဏာနာဖြစ်ပြက်ကိုမြင်နေတဲ့ပုံကိုကြတော့နာဖြစ်ပြက်ဆုံးနေတဲ့ပုံကိုကြတော့ပစ္စုပ္ပါအကြောင်းအားပြောဆိုတက်ခဲ့ကြအာယုံကအာယုံဆုံးနဲ့တက်ခဲ့တိုင်းတက်ခဲ့တိုင်းအသင်းရဲ့အတန်ရဲ့အနရဲ့ရတာရဲ့ဓမ္မရဲ့အာယုံကအာယုံဆုံးနဲ့တက်ခဲ့တိုင်းတက်ခဲ့တိုင်းဘယ်လိုမြင်တယ်အသင်းတစ်ခုမြင်လိုက်ကြအကြောင်းညာဣလက္ခဏာသဘောတရားသိမှုသဘောဟာပါလဲဝေဒနာပါလားခန္ဓာနေပါလားဆိုတာဒါသိတယ်အခင်မောကိုသတ်ပလိုက်။ຢာကသိမဖြစ်ဘူး။အခင်မော။ဘယ်ဘူဘယ်ဘူရှုလိုက်လို့ຢာကသိဖြစ်မဖြစ်တယ်လေ။နာဣလက္ခဏာခံစားတဲ့သဘောလေးကိုရှုလိုက်လို့အခင်ပေါ်မှာຢာကသိဒေါသသိပညာလည်းအခင်ပေါ်မှာမရှိဘူး။ဖြူတယ်ဝတယ်မိမပဲယောက်ျားပဲလို့မရှိဘူး။မြင်လိုက်တာပါလေနာဣသဘောတရားခံစားတဲ့သဘောလေးပဲသိ။အခင်ပေါ်မှာအတန်ပေါ်မှာလည်းပြစ်ဆုံးပါအကြောင်းအားပြောသတ်တက်ခဲ့လိုက်တဲ့ခြင်းကအတန်တစ်ခုပေါ်လာခံစားတဲ့သဘောလေးပဲသိရတယ်အနတ်တစ်ခုပေါ်လာတဲ့ခံစားတဲ့သဘောလေးပဲသိရတယ်ရတာတစ်ခုပေါ်လာတဲ့ခံစားတာပဲသိရတယ်အတွေ့တစ်ခုပေါ်လာတဲ့ခံစားတာပဲသိလိုက်ဓမ္မတစ်ခုပေါ်လဲခံစားတာပဲသိလိုက်အဲ့ဒီခံစားတာပဲတစ်ခုလေးဖြစ်နေတော့ဖြစ်ပြန်ပြီတော့နာပြစ်ပြန်ဆုံးပေါ့အဲ့ဒါပါလေတဲ့ခုနတုန်းကကြီးဆိုတဲ့ဓာတ်တွေသေးသွားဖို့ဆိုကြဘူးကြီးဆိုတဲ့ဓာတ်တွေတက္ကသိုလ်ပေါက်ကအာယုံ၆ပါးမှလည်းမြင်စိတ်ကြားစိတ်နာစိတ်စားစိတ်ကြီးစိတ်ကြီးစိတ်တစ်ခုတည်းဖြစ်ဘယ်လိုတစ်ခုတည်းနာဣလက္ခဏာခံစားတဲ့သဘောတရားတစ်ခုလည်းဖြစ်မျက်စိပေါက်ကလည်းမြင်လိုက်တဲ့အချိန်ကဓမ္မမမြင်ဘူးဒကာမမြင်ဘူးခွေးမမြင်ဘူးဖွာသီလမမြင်ဘူးဖုံးကြီးမမြင်ဘူးရေးမမြင်ဘူးတောမမြင်ဘူးကြဲမမြင်ဘူးဘဲမမြင်ဘူးစိတ်မမြင်ဘူးမြင်လည်းကြားလည်းနားလည်းသားလည်းအသာမာတဲ့ထိုနည်းသူတော်ပဲခွေးတော်ဝက်တော်ဘဲတော်မရှိမွေးတဲ့သင်းနဲ့မရှိဆိုတဲ့ရှင်နဲ့အရသာရှိတယ်မရှိပူတယ်အေးတယ်လှုပ်တယ်ရွတယ်မရှိသိတာသင်္ခါရဖြစ်ဖြစ်ဒီနာပြတ်ဆုံးပါဆုံးသွားတော့ဘယ်လိုကြမ်းနေလဲတက္ကသိုလ်ပေါက်အာယုံ၆ပါးဟာဖြစ်ဖြစ်ပြက်နေတဲ့သိတာသင်္ခါရဖြစ်ပြက်နေတဲ့စိတ်ဒီဟာမဖြစ်မပြက်တဲ့သဘောတရားတစ်ခုတည်းပဲမဖောက်မပြန်တဲ့သဘောနဲ့တစ်ခုတည်းပြက်စုပ်ပေါက်အကြောင်းပြက်စုပ်ပါအကြောင်းအားဆိုတော့တက်ခိုက်တယ်မြင်လာတဲ့ခံစားတယ်ကြားလိုက်တဲ့သံနဲ့ခံစားတယ်နာနာလည်းခံစားတယ်စားလိုက်တာလည်းခံစားတယ်ထိလိုက်တာလည်းခံစားတယ်ပြီးလိုက်တဲ့စိတ်ကလေးကခံစားလိုက်တယ်ယူတာလည်းခံစားတယ်ပောက်တာလည်းခံစားတယ်အိတ်လိုက်တာလည်းခံစားတယ်ထိုင်တာလည်းခံစားတယ်လာနာလည်းခံစားတယ်ခံစားတယ်မြင်လိုက်တာလည်းအဲမြင်တာလည်းခံစားလိုက်တယ်နားထောင်မြင်တဲ့စိတ်ကလေးလည်းခံစားလိုက်တယ်ခံစားတာအကြည့်ပဲတခုကြီးလည်းဖြစ်တယ်အဲ့ဒါရှေ့ဖြစ်သွားအဲ့ဒါပါလေတဲ့အာနာပါနာဖို့လည်းတိုးရတယ်အဲ့ဒီလိုမြင်တော့ဗာကဲ့လည်းတဲ့မျက်စိပေါက်ကလည်းအပေလီပါသွားစီတတ်တဲ့ညာကသိဒေါသသိမောဟသိဆိုတာမရှိတော့ဆုံးဒါကြောင့်မလို့အရိယသူတော်ကောင်းများငါမျက်စိပေါက်ကနေပြီးအသင်းပေါ်ကနေပြီးငါအပေလီပါ၄ပဲထောက်ပြီးတော့ငါရဲ့မသိတော့ဘူးငါကြောမိုးကြောမခိုင်းရတော့ဘူးဆိုတော့သိတယ်အရိယသူတော်ကောင်းများသိတယ်။ငါယာကသိဒေါသသိအသိပေါ်မှာမရှိတော့ဘူး။ဘာကြောင့်လဲ?ပညာဖြစ်သွားတယ်။ဝိဇ္ဇာပညာဖြစ်သွားပြီ။ဘာကြောင့်လဲ?အတုပတရားမရဏတရားနာယုတ်ယုတ်နာပွဲသွားကုန်။ဝိဇ္ဇာဉာဏ်တွေရကုန်။ဘာမှမရှိဘူးဆိုတော့သိသွားပြီ။မြင်တာမိမမဟုတ်ယောက်ျားမဟုတ်အတုပအယုစုကြီးကိုစိတ်ထဲကမနှောအမြင်သဘောအမြင်ပညာအမြင်ဖြစ်သွားပြီ။ဒဂမမမြင်ဘူးဒဂမမမြင်ဘူးခွေးမမြင်ဘူးဝက်မမြင်ဘူးရေမမြင်ဘူးတောမမြင်ဘူးတောင်မမြင်ဘူးအရိယသူတော်ကောင်းများဒါမှအပေဒဂါပိတ်ဒီနိမ့်မှန်ဒဂါဝင်အနုမောလို့ချင်းအပေကိုဒီမဲ့ဦးစားမကွယ်ဦးစားမကွယ်ဘိဒကသုံးပုံအဲနှုံးကိုထောင်းထားရေတဲ့ယုံနာကိုမြင်ရင်မြင်
ယုံနာကိုသိရင်သိသစ္စာလေးပါးတရားတော်များကြည်ရရင်ရာမရလို့ရှိရင်သေးကနည်းသေးသေးအာကိုးစရာမရှိဘူးသွားတာပဲလက်ကြပါတာပဲအဲ့ဒါကြောင့်မို့လို့အခုပြောလိုက်တဲ့ဥစ္စာကခုနတော့ကနောက်အတိတ်ကဟောခဲ့လိုက်တဲ့ဥစ္စာကဖောက်ပြန်တဲ့သဘောတရားအပေလေးပါးသွားစီတတ်တဲ့ကံနေအခုဟောလိုက်တဲ့ဥစ္စာကဘာလဲတဲ့အပေအောက်တန္တရာအပေတန္တရာလွတ်တဲ့ကံနေဘယ်လိုသိလို့ကံတော့တလဲနာဣလက္ခဏာခံစားတဲ့သဘောတရားလေးတစ်ခုလေးဖြစ်နေလို့အဲအာယုံကအာယုံချောင်းနဲ့တိုက်ဆိုင်တိုင်းတိုက်ဆိုင်တိုင်းအဲခံစားတဲ့သဘောတရားလေးသိသွားလို့အဲ့ဒါကြောင့်မလို့မျက်စိကလည်းဘယ်လိုဖြစ်လဲသီလသမာဓိပညာပြည့်စုံသွားအစဲပေါ်ပါလေအတန်တစ်ခုပေါ်လာလဲသီလသမာဓိပညာပြည့်စုံသွားအနတခုပေါ်လာလဲသီလသမာဓိပညာပြည့်စုံသွားရတာတခုပေါ်လာလဲသီလသမာဓိပညာပြည့်စုံသွားအတွေ့တခုပေါ်လာလဲသီလသမာဓိပညာပြည့်စုံသွားဓမ္မတခုပေါ်လာလဲသီလသမာဓိပညာပြည့်စုံသွားဘာကြောင့်လဲတဲ့ပြည့်စုံပါအကြောင်းအားဖြင့်ဆိုတာတက်ခိုက်တိုင်းတက်ခိုက်တိုင်းဓမ္မမြင်မှသီလသို့ပေါ်ကြပိဋ္ဌာပိဋ္ဌာဖြစ်မှာဟုတ်ပိဋ္ဌာဖြစ်တော့သီလဖြစ်သီလတုံနေသမာဓိတည်နေပညာဖြစ်ပြီအဲ့တော့မျက်စိဘောက်ကနေပြီးတော့ဓမ္မမြင်တကားမြင်တကားခွေးပြီးဝဲပြီးမှအဲ့ဒါမှသီလမလုံဘူးထုတ်ပေါက်လိုက်ပြီအပေအသိမ်းအဲ့ဒါဘွားပြီဒါသီလလုံးတဲ့တရားမြင်မို့အဲ့ဒါမှမျက်စိဘောက်ကနာဣလက္ခဏာသဘောတရားကိုမြင်နေတော့ပစ္စုပန်တဲ့တယ်လေအကြောင်းအားဖြင့်ဆိုတာတက်ခဲ့တိုင်းတက်ခဲ့တိုင်းဟာနာဣလက္ခဏာသဘောတရားခံစားတဲ့သဘောတရားလေးတစ်ခုတည်းပဲစိတ်ကလေးဒီစိတ်ကလေးတစ်ခုတည်းဖြစ်ဖြစ်ပြနေတဲ့စိတ်ကစိတ်တာသင်္ခါရတွေရှိတဲ့စိတ်ကိုဖြစ်တာရှိတဲ့စိတ်ကိုရှိပြီလားမရှိတဲ့စိတ်တွေမရှိတော့ဘူးမိမပဲယောက်ျားပဲခွေးပဲကြောင်ပဲဆိုတော့မရှိတဲ့စိတ်အဲ့ဒီမရှိတဲ့စိတ်တွေဆုံးသွားတယ်အဲနာပြက်ဆုံးသွားတယ်ရှိတဲ့စိတ်ကလေးကဘာလဲပြစ်ဆုံးပါအကြောင်းအရာတွေတော့ပေါက်ပြန်လဲတော့ဝေရဏာတိခံစားတဲ့သဘောလေးခံစားပြီးပြက်ဒီသဘောလေးတခုတည်းရှိတော့အဲ့ဒါဘာလဲတဲ့မပေါက်မပြန်တဲ့သဘောတရားဖောက်ပြန်တဲ့သဘောတရားကခုနကမိမယုံကြဖို့သူတော်ယသိအဲ့ဒါခွေးကြောင်းကျွဲ့အဲ့ဒါဖောက်ပြန်နေတဲ့တရားအဲ့တော့မဖောက်မပြန်တဲ့တရားဟာအာနာပါနဖုံနဲ့ထိုးတိုက်တော့ဓာတ်တဘသေးသွားဓာတ်တဘသေးတာပါလေနန္ဒသေးသွားနန္ဒကပဲဟာလေတဲ့အပေလေးပါသွားစီတတ်တဲ့စိတ်သေးသွားတာပြောတာမျက်စိဘောက်ကလည်းအသင်းဘောက်ကအပေလေးပါသွားစီတတ်တဲ့ကံဒီဆုံးပါအသာပေါ်မှာလဲအပေလေးပါခွေးဝဲတို့နွားတို့ငရဲတို့အဲရေတဲ့ငါတို့ပြစ်မဲ့ကံကြီးချုပ်နှာခေါင်းနဲ့အနားနဲ့ဒီမှန်လိုက်တဲ့ဒီနာမှုလိုက်တာသင်းလိုက်တာအဲပုတ်စောနာလိုက်တာဆိုတဲ့အပေလေးပါပွားသေးတတ်တဲ့ကံကြီးချုပ်တကားလျှောက်ပေါက်တာအောင်လျှောက်ပါအကုသို့ကအပေလေးပါပွားသေးတတ်တဲ့ယာကသောတာမောဟဆိုတဲ့အဲ့ဒီစိတ်ချုပ်ပေါ့မသိတော့ပါရှိတယ်လေမဖြစ်မပြတ်တဲ့သဘောတရားပြစ်ထုတ်ပါအကြောင်းအားဖြင့်သာတိုက်ခိုက်တဲ့အာယုံကအာယုံဆောင်တဲ့တိုက်ခိုက်တဲ့ခံစားတဲ့သဘောတရားတစ်ခုတည်းဖြစ်အဲ့ဒါကြောင့်လို့မျက်စိကလည်းသီလသမာဓိပညာနားတဲ့အသားနဲ့ကြားလိုက်တဲ့ကလည်းသီလသမာဓိပညာနှာခေါင်းနဲ့အနားနဲ့ကြည့်မှလည်းသီလသမာဓိပညာလျှာနဲ့ရလာနဲ့စားလိုက်တဲ့ခါလည်းသီလသမာဓိပညာကိုယ်နဲ့အတွေ့နဲ့ကြည့်မှလည်းအချိန်ကလည်းသီလသမာဓိပညာမနောနဲ့ဓမ္မနဲ့ပေါ့ထွန်လိုက်တဲ့အခါလဲသီလသမာဓိပညာအဲ့ဒီလိုသီလသမာဓိပညာပြည့်စုံသွားတယ်မျက်စိပေါက်ကလဲသီလမဲ့ခြင်းသမာဓိမဲ့ခြင်းပညာမဲ့ခြင်းလောဘုတ်တရားမဲ့ခြင်းဖြစ်ပါကုန်မျက်မှောက်ပြုရအစဲမော်ပါအသံမော်ပါလဲလောဘုတ်တရားမဲ့ခြင်းဖြစ်ပါကုန်မျက်မှောက်ပြုသီလမဲ့ခြင်းသုံးပါသမာဓိမဲ့ခြင်းသုံးပါပညာမဲ့ခြင်းနှစ်ပါးမဲ့ခြင်းဖြစ်ပါကုန်မျက်မှောက်ပြုရအနမော်ပါလဲမဲ့ခြင်းဖြစ်ပါမျက်မှောက်ပြုရင်းစုပ်ပါအကြောင်းအားဖြင့်သွားတိုက်ခိုက်တိုင်းတိုက်ခိုက်တိုင်းဟာကိုသီလသမာဓိပညာပြည့်စုံသွားအဲဒါသီလသမာဓိပညာပြည့်စုံသွားတော့မဲ့ခင်ကျပါမျက်မှောက်ပြုရတယ်သီလပါလေတဲ့အိန္ဒြိယသမရသီလအိန္ဒြေလုံသွားပြီအမှန်မြင်အမှန်သိလိုက်ပြီမျက်စိပေါက်ကနေပြီးတော့ဒီမှာဓမ္မမမြင်တော့ဘူးအမှန်မြင်သွားပြီအဲဒါကြောင့်မို့သီလလုံတယ်လို့ပြောတာအိန္ဒြိယသမရသီလအနမောမှာလည်းလုံတဲ့
အဆင်းပေါ်မှာလည်းလုံတယ်အသာပေါ်မှာလည်းလုံတယ်ရတာပေါ်မှာလည်းလုံတယ်အတွေ့ပေါ်မှာလည်းလုံတယ်ဓမ္မပေါ်မှာလည်းလုံတယ်အဲ့ဒါကြောင့်မလို့ဣန္ဒြိယသံဝရတေသာຢາກໄດ້ດໍລະໄດ້ບໍ່ວ່າໄດ້ບໍ່ຜິດດອກສະການ6ບໍ່ວ່າອັນນັ້ນເດີ້ເອີ້ດາຈັ່ງບໍ່ລູອິນດຣິຍະບັນວະສີລະຕະມາວາຍມະຕະມາຕະຕິຕະມາຕະມາທີ່ຕະມາວາຍມະສໍດາອະລິຍະສູດໍກ້ອງຍາຜິດຂွင့်ບໍ່ຢາຜິດຂွင့်ບໍ່ຢາວ່າຈັ່ງອຈ້ວມແມ່ຕັດຖ້າອຈ້ວມແມ່ຕັດຖ້າດໍເບີ້ລູຍິນໄດ້ແລ້ວຕະມາວາຍມະຕະມາຕະຕິຕະມາຕະມາທີ່ສູດະຕົ້ມມາຢາအကြောင်းအားဖြင့်သွားတက်ခိုက်တိုက်တက်ခိုက်တဲ့အာယုံလေးပြုတ်နေတော့တယ်လူဆိုးတွေဝင်မှာသို့လို့လောဘဒေါသမောဟဆိုတဲ့တရားတွေဝင်မှာသို့လို့အဲ့ဒါလူဆိုးတွေအပေလေးပါးကိုကြမဲ့လူဆိုးတွေအဲလောဘစိတ်အခြင်းပေါ်မှာလောဘစိတ်ဖြစ်မယ်ဒေါသစိတ်ဖြစ်မယ်မောဟစိတ်ဖြစ်မယ်ဆိုတော့အပေကြရတယ်အဲ့ဒီကြမှာသို့လို့သမာဝါယမသမာသတိသမာဓမာတိသုံးပါးဥဆောင်ပြီးတော့အကျွမ်းမဲ့မဲ့ကသတ်ထားပလိုက်ဘယ်လိုသတ်ပလိုက်တဲ့အကြောင်းအားဆိုတော့အသိမကင်းတော့ဘူးမျက်စိပေါက်ကလည်းအသိမကင်းဘူးနားကလည်းအသိမကင်းဘူးဇလဝံချတိုင်းဘိလတကာပေါ်ကြီးပိတ်တိုင်းဘိလတကာစော့ပိတ်ပြီးတော့တခါတည်းဘေးကနေပြီးကလထိုင်နဲ့တခါတည်းကိုတခါတည်းစောင့်နေတော့တာဘိလတကာလည်းပိတ်လိုက်ပြီးဇလဝံလည်းချလိုက်ဘယ်လိုချတာလဲလူဆိုးတွေလာမှသို့လို့လူဆိုးတွေဝင်လာလို့ချင်းရဲ့ခဲ့တယ်ဗျလူဆိုးတွေဝင်လာလို့ချင်းရဲ့ဘိလာတကားပွင့်နေသေးလို့ချင်းဝင်သွားလိမ့်မယ်ရှိတဲ့ပစ္စည်းလေးစိန်လေးရွှေလေးငွေလေးကုန်သွားမှတို့အဲ့ဒါအဲ့ဒါတကားရကမာကြားတယ်ဗျတကား၆ပောက်ကအာယုံ၆ပောက်ကိုအတိမရှိလို့ရှိလို့ချင်းရှိတဲ့ဒါနကုသကံစေတနာသီလကုသကံစေတနာလေးတွေကုန်သွားလိမ့်မယ်ဘာကြောင့်လဲတဲ့အပေလေးပါးကအရင်ဆွဲချသွားလိမ့်မယ်။အဲ့တော့အခုဟာဇလဝံချထားလိုက်တဲ့အချိန်ကသမာဝိုင်းမှသမာသတိသမာသမာဓိဆိုတဲ့သုံးဇလဝံချတာဘယ်လိုသုံးသူဇလဝံချတာလဲသမာဝိုင်းမှဆိုတဲ့ဥစ္စာပါတဲ့အာယုံကအာယုံဆုံးတဲ့တက်ခဲတိုင်းတက်ခဲတိုင်းအာယုံလေးပြုတ်လိုက်တာသမာဝိုင်းမှသမာတတိဘယ်ဟာဝတ်ဖွားသိလိုက်တယ်မျက်စိနဲ့မြင်လိုက်တဲ့အချိန်ကဝေရဏဝတ်ဖွားသိဝေရဏသိကြပါလေသမာတတိသမာသမာဓိဝေရဏသွားသိလိုက်တယ်နောက်စိတ်ကလေးကဘာသွားသိလိုက်တယ်စိတ်ကြီးပြောတာတော့ဒါတွေကစိတ်ကြီးတော့ဟုတ်ပါဘူးဗျာဦးဇင်းတို့ကြာထားတဲ့စိတ်ကြီးကြောတော့ကနဦးအာယုံပြောရတာကသမာဝါယမကအကြောင်းအားဆိုတော့မျက်စိအာယုံနားအာယုံနှာခေါင်းအာယုံတစ်ခုအတန်တစ်ခုပေါ်လာမယ်အစင်းတစ်ခုပေါ်လာမယ်အနတ်တစ်ခုပေါ်လာမယ်ရတာတစ်ခုပေါ်လာမယ်အတွေ့တစ်ခုပေါ်လာမယ်ဓမ္မတစ်ခုပေါ်လာမယ်အကြောင်းအားဆိုတော့တက်ခိတ်တိုင်းတက်ခိတ်တဲ့အာယုံလေးဟာတခါတည်းတလစပြုတ်တာအာယုံပြုတ်ရပါလေသမာဝါယမသမာဝါယမသမာတတိသမာဓိတိဆိုတာပါလေတဲ့အကြောင်းအားဆိုတာတက်ခဲတိုင်းတက်ခဲတိုင်းဒုက္ခဝေဒနာသုခဝေဒနာဒါသိဗဟိတမြင်ပြီးတော့အခင်းပေါ်လာမယ်အသံပေါ်လာမယ်အနံ့ပေါ်လာမယ်ဆိုသုခဝေဒနာကိုသိရဲ့အဲဒုက္ခဝေဒနာကိုသိရဲ့ဝေဒနာသိကြသမာဓိတိသမာသမာဓိသမာသမာဓိဆိုတာပါလေတဲ့ရှင်းစိတ်ကလေးကဒုက္ခဝေဒနာကိုသိလိုက်တာသမာတိသမာသမာတိကပါလေတဲ့ဒုက္ခဝေဒနာကိုနာဣလက္ခဏာသဘောဝေဒနာခံစားလိုက်တဲ့သဘောပါလားလို့သိရင်ကသမာသမာတိအာယုံလေးပြုတ်လိုက်တာသမာဝါယမဒုက္ခဝေဒနာဒုက္ခဝေဒနာရဲ့လို့သိလိုက်တဲ့စိတ်ကလေးဟာသမာတိနောက်သိကလေးခံစားတဲ့သဘောလေးကိုသိရကြကခံစားပြီးခံစားနေတဲ့သဘောလေးကိုသိရကြသမာသမာတိအဲ့ဒါမျက်စိပေါက်ကနေပြီးတော့သံဃာ၆ပောက်ကအောင်၆ပါးသမာဝိုင်းမှသမာတိသမာသမာတိအဲ့ဒီ၃ပါးရဘယ်ကလာပြီးတော့အပေကြအောင်ပါလဲမျက်စိပေါက်ကအပေမကျင်းတော့ဘူးဆိုသိတယ်ကျင်းတယ်ဒါကြောင့်လက်မှတ်ကြည့်ရတယ်လို့ပြောတော့အဲ့ဒီတော့ဒကာဒကာမများလက်မှတ်ကြည့်ရအောင်လုပ်ကြပါဦးလေ
你都慢慢压着心谁在下谁在下谁在下别装了怎么就着哎呦大家不如怎么玩嘛怎么的地怎么怎么地怎么压好怕哦就算阿中人的压压麻烦大家不如你说这些古董压力压阿弟的路阿弟压松和啥的别弟来的阿弟的路阿弟压松啊阿弟的路阿松那边的阿弟的路那边的阿弟的路阿没下来的阿弟的路阿松那边的这边松那边呀阿弟的路那边这边松那边下来的大家小宝阿有小宝谁的累的松呢谁的被谁的送来的没事的谁的没事的谁的送我的谁的累的啊谁的等他的说的没嘛要叫佛祖多一些说的哎谁的送我送我的被谁家里来的看啥的什么哪一个看哪个娃娃这苦的这哎你路这苦的这什么哎这个路啊送你的哎他送你为了那的那么古老为了那的压力为了为了那压力的这首歌叫我的手段再开灯再开灯哈看他的什么的压力的蝴蝶的哎呀为了那的压力为了那的那么古老哎你的那么古老他压了好他的啊为啥的哪的乌巴达的不哇的咋地呀阿威咋来没事乎阿威咋没事乎咋那没事乎咋那没事乎乌巴咋没事乎乌巴咋没事乎不哇没呀不哇没呀的咋地就为了哪里呀为了哪看哪里去为了哪里呀哎呀哇来了没办法我就在哪里去哎呀地路地喇嘛地路没地路咋不记得个地路啊都哎谁在家谁在家我要让地要问你有没别抓路了别拉妈那么地哎呦他压了火车的了阿弟这路阿冲那边的别阿弟来的阿弟啊这路呢哎地拉他妈的金牙的地拉他妈的金牙的别地拉来的阿弟地拉阿弟地拉阿弟金牙的အရိသီလပဲဟာလေအရိစိတ်တာပဲဟာလေအရိပညာပဲလားသီလရဲ့သမာဓိပညာရဲ့သီလပဲဒီကအိန္ဒြိယသမာဓိသီလသမာဓိကဘာလဲတဲ့နာဣလက္ခဏာသဘာဝခံစားတဲ့သဘောလေးတစ်ခုလေးတည်ကြည်တာစိတ်ကလေးမပြောင်းမလွှဲပဲနဲ့တည်ကြည်ပြီးတော့နေတာပါလေတဲ့သမာဓိဆိုတာတည်ကြည်တာမပြောင်းမလွှဲပဲနဲ့တစ်ခုသေးသေးဖြစ်အဲ့ဒါပါလေတဲ့သမာဓိသီလပါလေအိန္ဒြိယသမာဓိသီလလုံးတယ်သမารိဖြစ်တော့သီလလုံပြီးသားဖြစ်တည်ကြည်တာကိုတခုတည်းလဲဝိဇ္ဇာညာပညာကပါလေနာဣလက္ခဏာသဘာဝသဘောတရားခံစားတဲ့သဘောတရားလေးပဲရှိတော့ခံစားပြီးပြည့်တဲ့သဘောတရားလေးကိုဒါပဲဒီပညာအဲ့တော့တက္ကသိုလ်ဘောက်ကအာရုံ၆ပါးဟာချင်းမျက်စိကလည်းသီလသမာရိပညာသုံးသုံးပဲပညာပါဒါကြောင့်မလို့ဘောတာဝါကြီးများဟာဖြင့်ဒိဋ္ဌိတဲ့ပြုတ်တယ်တုံမာမှုကိလေသာပယ်တယ်တဲ့ဒီလိုပြောလို့ပြောတာရှိလားယုံမာမှုကဘယ်ဟာပယ်တယ်လဲတဲ့ဒိဋ္ဌိကဘယ်လိုမြင်လို့ပြုတ်တာတုံးမိမမြင်လို့ဒိဋ္ဌိပြုတ်မလားခွေးမြင်လို့ဒိဋ္ဌိပြုတ်မလားဝဲမြင်လို့ဒိဋ္ဌိပြုတ်မလားရေမြင်လို့ဒိဋ္ဌိပြုတ်မလားငါးမြင်လို့ဒိဋ္ဌိပြုတ်မလားသဘောကိုမြင်နေရမလားလက္ခဏာကိုမြင်နေရပရမတ်ဆိုတာသဘောတရားလေးအဲ့ဒီသဘောတရားမမြင်မဲနဲ့တချို့ကတောင်ကြီးတွေကမြင်ပြီးလက္ခဏာတွေပြောပြီးတော့တခါတည်းကိုမြင်တော့မိမမြင်ယောက်ျားမြင်နေနေလို့မလွတ်ဘူးအဲလွတ်အောင်လုပ်ရင်လုပ်ပါသဘောကိုသိသိချာချာပရမတ်ကိုပေါက်ပါအဲ့ဒီလိုပေါက်ပါမြင်မယ်အဲ့ဒီတော့တခါတည်းကမှပြအခုဘောတာဘာဟာဒိဋ္ဌိယုံမှမှုကိလေသာနှစ်ပါးပဲတယ်ဆိုတာဒိဋ္ဌိကဘာဖြစ်လို့ပြုတ်တယ်လဲနာဣလက္ခဏာသဘောတရားကိုနာကိုမြင်လို့နာနဲ့ယုံနဲ့မြင်နေလို့အပြုတ်သွားအမှန်မြင်လို့အမှန်သိလို့
မိစ္ဆာဒိဋ္ဌိပြုတ်ပေါ့သမာဓိဋ္ဌိညာသမာဓိဋ္ဌိညေစီအမှန်လေးချာအမှန်လေးချာတော့ယုံမှမဟုတ်ကြည်လေသာဆိုတော့ဘယ်ဟာလဲတဲ့အတိတ်ယုံမှခြင်းပြစ္ဆုတ်ပံယုံမှခြင်းအနာဂတ်ယုံမှခြင်းအတိတ်ကာလရဲ့ပြစ္ဆုတ်ပံကာလရဲ့အနာဂတ်ကာလရဲ့သာသာ၃ပါးရှိအတိတ်ကိုလည်းမတွေးတော့ဘူးမရောက်သေးတော့အနာဂတ်စိတ်လည်းမမြော်ဘူးပြစ္ဆုတ်ပံကိုလည်းအမှန်မြင်အမှန်သိတာဒါကြောင့်မလို့အတိတ်တန်ရောစဉ်ပြစ္ဆုတ်ပံတန်ရောစဉ်အနာဂတ်တန်ရောစဉ်တန်ရောစဉ်၃ပါးဆိုတာမဟာသောတာပန်ကြီးတန်ရောစဉ်ပဲဘူးမိစ္ဆာဒိဋ္ဌိပြုတ်ပုံမိစ္ဆာဒိဋ္ဌိကအတိတ်ကတော့မိမယောက်ျားမြင်နေတာမဟုတ်ဘူးနာဣလက္ခဏသဘာဝတခုတည်းကိုမြင်နေလို့ပြစ္ဆုတ်ပံတဲ့တယ်လေအကြောင်းအားဖြင့်ဆိုတာတိုက်ခိုက်တိုင်းပြစ္ဆုတ်ပံတဲ့တယ်လေဟာအတိတ်လည်းမရှိဘူးမရောက်သေးတော့အနာဂတ်စိတ်လည်းမရှိဘူးပြစ္ဆုတ်ပံအမှန်မြင်အမှန်သိတာအမှန်မြင်အမှန်သိတော့နာဣလက္ခဏသဘာဝဝေရဏာဒီနာမလားဝေရဏာကယုတ်ခံစားတဲ့သဘောကနာနာယုတ်ကိုသိတာအဲ့ဒီနာယုတ်ကိုသိတာချင်းကြောင့်မလို့အမှန်မြင်အမှန်သိတာလို့ဝေဒနာတွေရတယ်။နာဣလက္ခဏသဘာဝခံစားတဲ့သဘောတရားလေးကိုသိတာတော့ဆုံးနေတယ်ဖြစ်ပြက်နာဖြစ်ပြက်ဆုံး။အဲ့ဒီဆုံးနေတော့မဲ့တို့ဖို့တို့ဆိုတာမေ့နေတာမဟုတ်ဘူး။မေ့နေရမောဟ။မေ့တဲ့တရားတွေကအခုများတော့လို့မေ့တဲ့တရားဆိုရင်မဟုတ်ဘူး။သမထာကြီးကျင့်တယ်သမထာကျုပ်အဲ့တော့မက်ဆိုတာကအမှန်လေးနေရပညာဖြစ်နေရအဲ့ဒီလိုပညာဖြစ်မှာဒါကြောင့်မလို့မဟာသောတာပန်ညာမိစ္ဆာဒိဋ္ဌိကျုပ်သွားတဲ့ဆိုတဲ့ဟိုကပြစ္ဆုတ်ပန်တဲ့တဲ့လေးနေတော့အတိတ်တန်ရောစဉ်ပြစ္ဆုတ်ပန်တန်ရောစဉ်အနာဂတ်တန်ရောစဉ်တန်ရောစဉ်၃ပါးအထူးတလဲလုတ်ပြီးပဲနေရတဲ့တရားမျိုးမဟုတ်ဘူးမိစ္ဆာဒိဋ္ဌိကျုပ်လဲသွားရောတဲ့အဲစာထဲမှာတော့62ပါးသောဒိဋ္ဌိဆိုတာမိစ္ဆာဒိဋ္ဌိရဲ့ပြုတ်လဲပြုတ်ရောဟိုဒိဋ္ဌိတွေကရေတွေအလကားဘာမှမရှိတော့ဘူးပြုတ်သွားပြီတစ်လုံးနဲ့ပဲလားအမှန်မြင်အမှန်သိတာ62ပါးဒိဋ္ဌိဟာစာထဲကပြောတာအဲ့ဒါကြီးရေဖြစ်ကုန်တာပဲဟိုကတော့ဖျားသိဖျားသိဘူးဖျားအသိကိုမသိနိုင်ဘူးမိစ္ဆာဒိဋ္ဌိပြုတ်သွားပြီဆိုလို့ရှိရင်ပြက်သမာဓိဒိဋ္ဌိဖြစ်သွားပြီဆိုလို့ရှိရင်အကုန်ပြုတ်သွားပြီသမာဓိဒိဋ္ဌိမိစ္ဆာဒိဋ္ဌိသမာဓိဒိဋ္ဌိညာသမာဓိဒိဋ္ဌိမျက်စိမိစ္ဆာဒိဋ္ဌိပြက်ဒီလိုဆိုတာကသမုဒိသစ္စာပရမသစ္စာနည်းနည်းကိုအဲ့တော့တန်ရောစဉ်၃ပါးဆိုတာအတိတ်ကာလပြစ္ဆုတ်ပံကာလအနာဂတ်ကာလကာလ၃ပါးအတိတ်တန်ရောစဉ်ပြစ္ဆုတ်ပံတန်ရောစဉ်အနာဂတ်တန်ရောစဉ်ပြစ္ဆုတ်ပါအမှန်မြင်အမှန်သိသောလက္ခဏာဤသဘာဝခံစားတဲ့သဘောတရားလေးကိုတခုတည်းမြင်ပြီးသိနေတော့အတိတ်ကိုလည်းမတွေးဘူးမရောက်သေးသောအနာဂတ်စိတ်ကိုလည်းမမျှော်ဘူးပြစ္ဆုတ်ပါအမှန်မြင်အမှန်သိသောသံယောဇဉ်၃ပါးအတိတ်သံယောဇဉ်ပြစ္ဆုတ်ပါသံယောဇဉ်အနာဂတ်သံယောဇဉ်ပယ်ပြီးသားဖြစ်အတိတ်ယုံမှခြင်းပြစ္ဆုတ်ပါယုံမှခြင်းအနာဂတ်ယုံမှခြင်းယုံမှခြင်းနဲ့တင်းသွားအတိတ်ယုံမှခြင်းပြစ္ဆုတ်ပါယုံမှခြင်းအနာဂတ်ဘယ်လိုယုံမှခြင်းလဲအတိတ်လည်းတွေးလိုက်တဲ့အတိတ်ကတော့အခုကပြစ္ဆုတ်ပံတဲ့တဲ့လေးနေတာအတိတ်ကိုလည်းပြန်တွေးလိုက်တယ်မရှိတာကိုပြန်တွေးလိုက်တယ်မရောက်သေးသောအနာဂတ်စိတ်ကိုလည်းလှမ်းမြင်ဟိုးလိုက်အဲမရှိတရားတွေကိုရှိတဲ့ပြစ္ဆုတ်ပံကြပြန်တော့လဲအဲဘာလို့မြင်လိုက်တယ်လဲအမားတွေမြင်တယ်ဘယ်လိုမြင်လဲဒကမမြင်ဒကမတိတယ်ခွေးမြင်ခွေးတိတယ်ဝက်မြင်ဝက်တိတယ်အဲ့ဒီပြစ္ဆုတ်ပံတဲ့တဲ့လေးလည်းအယုံမှမှုပယ်လိုက်တယ်မိစ္ဆာဒိဋ္ဌိကိုပယ်လိုက်ဘယ်ဟာမြင်လို့လဲတဲ့နာဣလက္ခဏာသဘာဝခံစားတဲ့သဘောတရားလေးတစ်ခုလေးဖြစ်အဲ့ဒီတစ်ခုလေးဖြစ်တော့ပြစ္ဆုတ်ပံတန်ရောစဉ်လည်းပယ်လိုက်အမှန်မြင်လို့အထူးတည်းလို့ပယ်နေရတဲ့တရားမျိုးမဟုတ်ဘူးဝိပဿနာတရားအဲအမှန်မြင်အမှန်သိပြီဒါကြောင့်မလို့ပဋ္ဌာဘာများဟာမိစ္ဆာဒိဋ္ဌိပြုတ်သွားရင်ပြစ္ဆုတ်ပံပေါ်လာတဲ့ယုံနံကိုအဲနာဣလက္ခဏာသဘာဝခံစားတဲ့သဘောတရားလေးတစ်ခုကြီးရဲ့တည်ကြီးနေပြီဆိုလို့ရှိရင်ဖြင့်တရားဓမ္မများသာဓုသမီးတို့ရေငါသိရင်သဘိမတော့နဲ့ဟိငါသိရင်လေဘယ်သွားမလဲ၆ရွာသွားတော့မဟိသုတ်တီသာသွားတော့မဟိပရနိမိသဝိသဝတီသွားတော့မဟိဒီလိုပြောနိုင်ပြီ
ဒီလိုမှမရပဲနဲ့စိတ်ဒီမှမသိပဲနဲ့ကတော့စိတ်မချကြနဲ့လုံးကြည့်ရင်လုံးချမလုံးလို့ရှင်ဒီသာသနာရေစုံပြောတော့အဲ့ဒီတော့တရားဓမ္မများအခုဟာကဘောတာပါဤယုံမှမှုအတိတ်ယုံမှခြင်းပစ္စုပန်ယုံမှခြင်းအနာဂတ်ယုံမှခြင်းမိစ္ဆာဒိဋ္ဌိပြုတ်ခြင်းမျက်စိကနေပြီးတော့သီလမဲ့ခြင်းသမာဓိမဲ့ခြင်းပညာမဲ့ခြင်းမဲ့ခြင်း7ပါးကိုမျက်မှောက်ပြုတ်ခြင်းဒါအသိဉာဏ်ပြောအဲဒီတော့သမာဝါယမသမာတတိသမာသမာဓိဆိုတဲ့3ပါးရခြင်းကာယသတိပ္ပံကာယနုပသနာသမထဝိပသနာသမာဓိပညာပညာပြည့်စုံခြင်းအဲဒီတော့သောတာပန်ပြည့်စုံနိုင်တဲ့အရာဝတ္ထုတွေသဘောတွေပြောပြသောတာပန်များပြည့်စုံတဲ့အရာဝတ္ထုကကာယသတိပ္ပံကာယနုပသနာသမထဝိပသနာသမာဓိပညာသောတာပဟာအရှင်ဘုရားကာယသတိပ္ပံကာယနုပသနာဆိုတာဘယ်ဟာလဲသမထဘယ်ဟာလဲဝိပသနာဘယ်ဟာလဲသမာဓိပညာဆိုတာဘယ်ဟာတော့မရတော့မင်းစရာအကြောင်းတရားရှိတယ်တချို့ပြောနေပြောတာရှိတယ်ဥပဇင်းတို့ကူမှာဟုတ်တရားကျင့်တဲ့ပုံကိုယ်တွေသိကွာကွာသမထကိုယ်သမထဟိုတကူကိုယ်သမထဖြစ်နေတာလည်းမသိဘူးသိကွာသမထကြီးလားကွာဒီလိုပြောနေပြောတာရှိတယ်ပညာပထမလည်းမသိဘူးအဲစာရက်ကတော့စာရက်ကဆိုပြီးတော့ပြောနေပြောတာရှိကြတယ်အဲပဲကွာသမထကြီးပါကွာလို့ဒီလိုပြောလို့ပြောတာသမထလည်းမသိဘူးဝိပဿနာလည်းမသိဘူးအဲသမာဓိပညာမှလည်းဘာမှမသိဘူးမသိတာဘာကြောင့်မသိသလဲတဲ့သမထဆိုတဲ့ဥစ္စာတော်တော်ကမြင်တာသမထကြီးပြောနေတာဟုတ်ဖယားကဟောထားတာကဘယ်လိုဟောထားလဲတရားမြင်တာလည်းတရားကြားတာလည်းတရားနာနာလည်းတရားစားတာလည်းတရားထိတာလည်းတရားသိတာလည်းတရားအကုန်တရားကြီးပဲမြင်တာလည်းအသင်ပရမကြားတာလည်းအတ္တပရမနာနာလည်းအနံပရမစားတာလည်းရတာပရမထိတာလည်းအတွေ့ပရမသိတာလည်းဓမ္မပရမပရမကြီးပဲအခုတော့မြင်တဲ့အပေါ်မှာပြညာကြီးထင်ရလို့ပရမမမြင်တော့ပြညာကြီးတင်တော့မြင်တာပြညာပါกว่าပယ်လိုက်ပါกว่าလို့ဆိုတော့ဖခင်မပယ်ရဘူးတဲ့ပြစ်တော့ပါဟောတာပြညာကြီးပါလို့ဒီလိုအပယ်ထားလိုက်တော့ပြညာပရမမကွဲတဲ့ပုံကိုယ်တွေကပြောလို့ပြောတာရှိကြတယ်သဲကူဟာကြီးတမတော်မထအကြီးပါလို့ဒီလိုပြောလက်ဥပဇင်းတို့ကြီးသဲကူကဝိပဿနာယာနိကအမှန်သခါတဲ့ယုံနာကိုတင်ပေးတယ်အဲ့တော့သမထဝိပဿနာသမာဓိပညာတဲ့ကာယသတိပ္ပံကာယနုပသနာဟောကာယသတိပ္ပံကာယနုပသနာဝေရဏသတိပ္ပံဝေရဏနုပသနာစိတ်တာသတိပ္ပံစိတ်တာနုပသနာဓမ္မာသတိပ္ပံဓမ္မာနုပသနာတဲ့ကာယသတိပ္ပံကာယနုပသနာဆိုတာသောတာပန်ဝေဒနာသတိပ္ပံဝေဒနာနုပသနာဆိုတာသရဂါစိတ်တာသတိပ္ပံစိတ်တာနုပသနာဆိုတာအနာဂတ်ဓမ္မာသတိပ္ပံဓမ္မာနုပသနာဆိုတာယဟန္တာအဲ့ဒါဒီကပြညတ်တယ်ပြောတာသောတာပန်သရဂံအနာဂံယဟန္တာဆိုတာပြညတ်ပြောတော့ပါအဲသောတာပန်ပြညတ်ခေါ်သမုတ်အဲစိတ်ကြီးစိတ်ကြီးပြောရင်ဟုတ်အဲ့တော့သတိပ္ပံတရားလေးပါအခုကာယသတိပ္ပံကာယနုပသနာသမထဝိပါဒနာသမာဓိပညာတဲ့အဲ့တော့စိတ်ကြီးကိုပြောခြင်းတော့ကာယသတိပ္ပံကာယနုပသနာဆိုတာသံဃာ၆ပောက်ကအာယု၆ပါးရုပ်ကိုမြင်ပြီးတော့နာငါသိတာအဲ့တော့ဘယ်ရုပ်ကိုမြင်လိုက်တယ်လဲကာယကိုအရင်မြင်တာမြင်ပြီးသိရတာပါလေတဲ့ကာယသတိပ္ပံဘယ်လိုသိလိုက်ကြလဲဆိုမဟာသောတာပန်ကြီးများရှင်းစိတ်ကလေးကဘယ်လိုမြင်လိုက်မြင်လိုက်တဲ့ရုပ်ရုပ်ချင်းတိုက်ခိုက်လိုက်တဲ့အချိန်ကဝေဒနာကိုသွားမြင်သိဝေဒနာသိခံစားတဲ့သဘောလေးကိုခ
ခံစားတဲ့သဘောလေးသိတာနာငိုသွားသိခံစားတဲ့သဘောလေးခံစားတဲ့သဘောလေးကိုသိတာခံစားနေပါလားလို့သိတာကာယသတိတာခံစားတဲ့သဘောလေးကိုပြတ်သွားတယ်ကာယ ानु ပါဒတကား6ပေါက်ကအာယုံ6ပါးဟာခံစားတဲ့သဘောလေးကိုပြတ်တယ်ခံစားတဲ့သဘောလေးသိတာကာယသတိတာခံစားတဲ့သဘောလေးပြတ်သွားတာသိလိုက်တာကာယ ानु ပါဒနာခံစားတဲ့သဘောလေးကိုသိရတာသမထခံစားတဲ့သဘောလေးအပြက်လေးသိရတာဝိပဿနာခံစားတဲ့သဘောလေးကိုသိရတာနာအိတ်တစ်ခုတည်းတည်ကြည်တာသမာဓိခံစားတဲ့သဘောလေးကိုအပြက်ကလေးဆုံးသွားတာသိလိုက်တာဝိစ္စပညာအဲ့ဒါသမထဝိပဿနာသမာဓိပညာတရားဦးမသိဘူးအဲ့တော့သမထကြီးလို့ပြောတယ်အဲ့ဆိုလဲဆိုတော့ဘာကြည့်နေလဲဆုံးအဲ့တော့တရားတော်မှာပြအခုသမထဝိပဿနာတရားအဘိဓမ္မာတရားတော်များဒီဘောကြဆုံးမဩဝါဒပေးရတဲ့အကျိုးအာနိသင်ကြောင့်အခုလာရောက်တဲ့တရားဓမ္မတွေမနုဿတ္တဒုံလဘရာခဲသောတရားလူရဲလို့ဖြစ်တဲ့အချိန်ခါမြတ်စွာဘုရားသာသနာတော်ကြီးနဲ့မိတဲ့အချိန်ခါဓမ္မယရဏာတွေပွင့်လင်းတဲ့အချိန်ခါသုံးသုံးမလဲမိကြပါပြီလို့သုံးသုံးမလဲမိတဲ့အချိန်ခါမှာသမထဝိပဿနာတရားကျင့်ကြအားထုတ်နိုင်ရပြီအတိတ်ကအမြင်မှအမှတ်မှအယူမှဒီပြောက်ကြပြီးတော့အခုသမာဓိဋ္ဌိညာသမာဓိဋ္ဌိမျက်စိပွင့်ပြီးတော့ဉာဏ်ဖြစ်ပြဆုံးနိုင်ရပါသည်သတိ